Tara Pia the Tamia Kamui, Yunaro Simeti Rachel, Tara Pia Namaro, General Shields or Chimamare. Upper Saint Jazavini, Tamajaza Tinjan, who ya would have Campiale, Sapu Nangu and Dredge, and Nokatomia, the Bible, Shields or Pacha Pichamare. Tigri Pacha, Pitch and Etama, Jazar Yakaro, Kabauja, Kanji Sali, Apaine, Sali, Uchama, Papiacha Mare, Kabau, Sali, Apaine, Sali. Abjandi, Mimi Akuzago, Pandua Jangu Charling, Mimi in that quiet, Tunden Lodu, Toya the says she of Dugu, seeing you, damn you time out, lightly eat. Today I change your Papia Pitcher Mare. Abjandi, Mimi Akuzago, Pandua Jangu Charling, Mimi in that quiet, Tunden Lodu, Toya the says she of Dugu, seeing you, damn you time out, lightly eat. Pajador and Nukadoha, kisses a Piashan Conji Pilla, and looked at the Yazagana Kitty Chow, Jana and Nukado, Akita people, Mark, Piata King, Tilkan, Conji Pivasito, Nukado, the Canastam, and Nanjao. Jesus Shampa, Kurabu Jesu Dine, Terabango Chimamare. The ABD at the Chimity chain, Nukabato, Tanabilu and Mataro, Conji Baby Question Piapu, Sam Pevare. Dini Chinai Male, Namarona to Wasu, Vidomataro, the Nukado, Lila Chin. Nokato can you chain up here at the Kora Ugo and Pisella Shiva. The ABD at the Chimity chain. Nokato up here, Sagajo Repia, Ditina Male, Nokato up here, Tontin Chin, Maza Chin, Tisoutin Jisumiago, Saladi Puma Kilo, Gon Jisu Pongo Chimamare, Kisses Matamariago, Yen Biloma, Tamadene Patate, Wimia Chin, can you chain and Andarigo, Dilan Bonson, Tom Biloma, and now she Sita Peter de Saramane, upon Naso when you zoom out, Yeshupia Yatona Mana, Sita Lake Shapia. Pia Bonadua, Nama Rata Tinsha Sibu, let her Machina with Saka and Nekama. Pia can do the Jesus Chimajan Wikale, she Shupia Yatona Mana Chimana China with little night. Mare, a part of Prime Minister of Yashin. Amen. Do you need to know Abraham E. Sita Subidoma? Tabaujan Kani Sali Apaini Sali Gani Jano Allah achieve you Bidoma Jano Winga Beach and Apia. You need to know Winga me the Ajaya never the outline you Rojano CRGWYSB Allah South Hianichano Nit the day to Jano Tusianichano Kukata Pia. So a Chinese Chow Chinese Gini. Silidoma Pite, now Jetimia, the Galopia King at Rugu, Allah Sabidoma, the Ajawa never the Bisapio, a little Shimes in Chano, Dawe sit that do, Nabrama, Kidang sit as so National Celebroma, Lila Babuchano, Disentava. So the Abraham sit that John Wuchano, Mopia came out, and Nene now can live on any Piachin. Kabauja Kanji Salima, Jano Along Tibu time, Minji Levane, Minji Nava, Sipchapa. The Pagani Chimes will know. Patama Gaba sit on Hogu. Pulocomle, Gaba Patamazo Sipwelu, Janopioamo. Gabama Patamazo Sipchitago. Kabauja Kanji Salima, Matantin Hale. Gaba Patamazo Lutamugaro, Kabauja Kanji Lima. Kainaga Uni Pite, Ni Pay to May to Ni Pite, Kaina, Tata, Takaba, Patamazo Lutambu. Kabaujan Kanji, Salima, Tuyare, Minji Livane, Minji Nava, Sipte, Amuya Jaro, Gaba, Patamazo, Sipwe Piapa. Sipwelo Biobi me, Jano Hutaniga, Yoshima Satene Kama, Yuriko Johnson of Yodore Kama. Adi Kitunga, Bayini Sura, Blue Bayin Uriso, City State. Newton you Tanang Sure, Senate. Being the by La Oma Lunga, Leption and Luton Leption and Lutonia Leption and Luton Town Leption and the Chanagaro, being the Bada by Alma, Eddie Gala, Gabalu, and the Tana Chimesoye. Benji Canano, Machine and Musuratano, for Pia Pitching. Palosoye, Yeshuka of Yata or Tinsha Shini, 80 tons of winter Lama, Gabalu Uye, the Gabaloma she and Lu Uye ha. Let's see American beat on soup love where she did. Tantonia to your way. Around Gavan, we know. So, General Jimmy Abra, let's tell you tomorrow, do the dolly never be there. Go dine, go wine or she may be. Go dita lily net, dog go she may be.
ဒါပေမဲ့ကျွန်တော်မြန်မာအဲ့ခေတ်တုန်းကတိုင်းပြည်တစ်ပြည်ဆိုတာမြို့တစ်မြို့အနေထားဖြစ်တယ်တိုင်းပြည်တစ်ပြည်မှာအုပ်ချုပ်တဲ့သူကဘယင်ဖြစ်ပြီးတော့မှမြို့တစ်မြို့မှာအုပ်ချုပ်တဲ့သူကဘယင်ဖြစ်ပြီးတော့မှမြို့တစ်မြို့မှာနေထိုင်တဲ့မြို့သူမြို့သားတွေကတိုင်းသူပြည်သူပြည်သားအလိုတယောက်ဖြစ်နေတာဖြစ်ပါတယ်ဆိုတော့ဒီခေတ်မှာအဲ့ဒီခေတ်မှာဖြစ်ခဲ့တဲ့စစ်ပွဲလေးကလည်းကျွန်တော်အခြေပြုချင်တယ်ကျွန်တော်ခေါင်းစဉ်တက်ချင်တာတော့အာဗြဟံဤစစ်တပ်လို့ကျွန်တော်တက်ချင်တာဒါပေမဲ့ကပောင်းကျမ်းခန်းကြီး14မှာအာဗြဟံနာမည်အပြောင်းမခံရသေးဘူးအဲ့တော့အာဗြဟံနာမည်ကအာဗျံပဲရှိသေးတယ်ကပောင်း16မှာဖျားခင်နောက်ထပ်တစ်ဖန်ပြောင်းပေးခဲ့တဲ့အာဗြဟံဆိုတဲ့လူမျိုးအပေါင်းရဲ့အဘဆိုတဲ့နာမည်ကိုအာဗြဟံမရသေးဘဲနဲ့အာဗျံဆိုတဲ့ချီးမြှောက်ခံဖခင်ဆိုတဲ့နာမည်နဲ့သူရှိနေတဲ့အချိန်ဖြစ်ပါတယ်အသက်အရွယ်အဖြစ်ပြောမယ်ဆိုရင်တော့အာဗြဟံအသက်ကအဲ့ချိန်မှာ85နှစ်နဲ့85နှစ်ကြားကာလဖြစ်ပါတယ်ကပောင်းကျမ်းခန်းကြီး16မှာအာဗြဟံဒီခါနန်ပြည်မှာ7နှစ်နေပြီဖြစ်တဲ့အတွက်အာဗြဟံအသက်က85နှစ်ရှိနေပြီဣရှမေလကိုဟာဂရကိုဝင်ဆောင်ပြီးမွေးတဲ့အခါမှာအာဗြဟံအသက်86နှစ်လို့မှတ်တမ်းတင်တာဖြစ်ပါတယ်ကပောင်းကျမ်းခန်းကြီး7မှာတော့ခါရန်မြို့ကထွက်လာတဲ့အခါမှာသူ့အသက်ဟာ85နှစ်ဖြစ်တယ်လို့ပြောတဲ့အတွက်ကြောင့်ဒီကပောင်းကျမ်းခန်းကြီး14ဒီကပောင်းကျမ်းခန်းကြီး7နဲ့ကပောင်းကျမ်းခန်းကြီး16ကြားမှာရှိတဲ့အတွက်ကြောင့်ကျွန်တော်ဘာဆိုလို့လဲဆိုရင်အာဗြဟံအသက်85နှစ်နဲ့85နှစ်ကြားမှာဖြစ်ခဲ့တဲ့တိုက်ပွဲတစ်ပွဲဖြစ်ပါတယ်ဒီကျမ်းစာရဲ့နောက်ခံကြည့်တဲ့အခါမှာအတိတ်ကာလတုန်းကမင်းကြီး5ပါးသည်မင်းကြီး4ပါးရဲ့ဒီကိုလိုနီပြုတ်ခြင်းကိုသူတို့ခံခဲ့ရတာဖြစ်ပါတယ်ဆိုလို့ချင်တာမင်းကြီး4ပါးသည်တခင်နေရာမှာရှိပြီးတော့မင်းကြီး5ပါးကမင်းကြီး4ပါးကိုယူသေးရတယ်လက်ဆောင်ပန်တာတွေဆက်သားရတယ်ပြောမယ်ဆိုရင်မင်းကြီး4ပါးသည်ဥဆောင်သူနေရာမှာရှိပြီးမင်းကြီး5ပါးတော့အုပ်ချုပ်ခံနေရာမှာရှိတဲ့အနေအထားဖြစ်ပါတယ်ဒါပေမဲ့သူတို့လည်းအုပ်ချုပ်ခံရတာနှစ်ကာလကြာလာတဲ့အခါမှာဘာဖြစ်ဟလာတော်လန်ကြည့်မယ်ဆိုသူတို့တော်လန်ရင်းနဲ့ဒီမင်းကြီး4ပါးနဲ့မင်းကြီး5ပါးတမန်ကျမ်းစာထဲမှာတွေ့ရတဲ့ကမ္ဘာပထမဆုံးစစ်ပွဲကအာဗြဟံနေထိုင်တဲ့ဒေသပတ်ဝန်းကျင်မှာဖြစ်ခဲ့တာဖြစ်ပါတယ်အဲ့မှာဘာဖြစ်သွားလဲဆိုရင်ပုံကန်သူမင်းကြီး5ပါးသည်စစ်ရှုံးပြီးတော့မှငကိုအုပ်ချုပ်နေတဲ့မင်းကြီး4ပါးကစစ်ပွဲမှာအနိုင်ရရှိခဲ့တာဖြစ်ပါတယ်တမန်ကျမ်းစာကို allegorical လို့ခေါ်တဲ့အလုံးအကျူးအနဲ့အထိပ်ပဲဖွင့်ဆိုတဲ့သူတွေကတော့ဘယ်လိုပြောလို့ပြောထားရှိလဲဆိုရင်မင်းကြီး4ပါးသည်ခရစ်ဝင်ကျမ်း4ကျမ်းကိုပုံဆောင်ပြီးတော့မှမင်းကြီး5ပါးသည်ပြည့်ညတ်တိကျမ်း5ကျမ်းကိုပုံဆောင်တယ်ခရစ်ဝင်ကျမ်း4ကျမ်းကပြည့်ညတ်တိကျမ်း5ကျမ်းပေါ်မှာဩဇာအာဏာတက်ရောက်တယ်ဆိုပြီးတော့မှ allegorical interpretation ကိုယုံကြည်သက်ဝင်တဲ့ဓမ္မဝန်ဆောင်တွေအသင်းတော်တွေကအမြဲတမ်းအဓိပ္ပာယ်ဖွင့်လို့ရှိပါတယ်ကျွန်တော်ဒီမှာသိရမှာကဒီမင်းကြီး4ပါးတို့မင်းကြီး5ပါးတို့ကိုပုံဆောင်ချက်အနေနဲ့ယူမယ်ဆိုရင်ဓမ္မသစ်မှာယေရှုဖခင်ပဲဖြစ်ဖြစ်တမန်တော်12ပါးပဲဖြစ်ဖြစ်ဒီအကြောင်းအရာကိုပြန်ပြီးကိုးကားတဲ့အချက်လက်အထောက်ထားဓမ္မသစ်မှာရှိဖို့ရန်လိုအပ်ပါတယ်ဥပမာကျွန်တော်ပြောမယ်ဆိုရင်မောရှေသဲကန္တာရမှာမိမွေကိုက်တဲ့သူတွေဟလာငွေစိတ်ပြေဖို့ရန်မြောက်ပြခဲ့တဲ့ကျေးဝါငွေရုပ်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး3မှာယေရှုဖျားကိုယ်တိုင်ပါကိုးကားတယ်မောရှေသည်တောမှာကျေးဝါငွေရုပ်ကိုမြောက်ထားတဲ့ကဲ့သို့လူသားသည်မြောက်ထားခြင်းခံရမယ်အဲ့လိုသိချတယ်အဲ့ဒါဆိုရင်ကျေးဝါငွေရုပ်ကယေရှုခရစ်တော်ကိုပုံဆောင်တာအဲ့လိုမျိုးဓမ္မဟောင်းမှာပါပြီးတော့ဓမ္မသစ်မှာပြန်ကိုးကားတဲ့အရာဆိုရင်တော့ကျွန်တော်တို့ပုံဆောင်ချက်အဖြစ်ယူလို့ရတာဖြစ်ပါတယ်ဓမ္မဟောင်းမှာတော့ပါပြီးဓမ္မသစ်မှာယေရှုပဲဖြစ်ဖြစ်တမန်တော်12ပါးဖြစ်ဖြစ်နှုတ်ဆက်နေတဲ့အဖြစ်ဖြစ်တွေကိုတော့ကျွန်တော်တို့ allegorical interpretation လို့ခေါ်တဲ့တမန်ကျမ်းစာကိုဝိညာဉ်သဘောအစွန်းရောက်အဓိပ္ပာယ်ဖွင့်ဆိုမယ်ဆိုရင်တော့အန်တရယ်များတယ်ဆိုတော့ဒီနေ့ဖော်ပြပေးချက်ဒါကြောင့်ကျွန်တော်တော့ literal interpretation ပေါ့ literal interpretation စာရင်းစကားအတိုင်းပဲကျွန်တော်အဓိပ္ပာယ်ဖွင့်ပြရစီမင်းကြီး5ပါးဒီပဂတိအာဗြဟံနေထိုင်ရာဒေသပတ်ဝန်းကျင်မှာတကယ်ကမ္ဘာသမိုင်းမှာကျမ်းစာသမိုင်းမှာတကယ်ရှိခဲ့တဲ့ပဂတိမင်းကြီး5ပါးဖြစ်တယ်လို့စစ်ရှုံးသွားတဲ့စစ်နိုင်သွားတဲ့မင်းကြီး4ပါးဒီလေအာဗြဟံနေထိုင်ရာပတ်ဝန်းကျင်ဒေသမှာလွန်ခဲ့တဲ့အတိတ်ကာလကကမ္ဘာပေါ်မှာသက်ရှိထင်ရှားတကယ်ရှိခဲ့တဲ့ပဂတိမင်းကြီး4ပါးရဲ့လို့ပဲကျွန်တော်အဓိပ္ပာယ်ဖွင့်ချင်ပါတယ်တကယ်မင်းကြီး4ပါးနဲ့တကယ်မင်းကြီး5ပါးစစ်ဖြစ်တာဖြစ်ပါတယ်အကယ်၍မင်းကြီး5ပါးကိုပြည့်ညတ်တိကျမ်း5ကျမ်းမင်းကြီး4ကျမ်းမင်းကြီး4ပါးကိုခရစ်ဝင်ကျမ်း4ကျမ်းလို့သာဘာသာပြန်လိုက်မယ်ဆိုရင်အာဗြဟံကိုလည်းအဓိပ္ပာယ်ဖွင့်ဖို့လိုသလိုအာဗြဟံအိမ်မှာမွေးပြီးကျွေးမွေးသွန်တဲ့ဒီနေ့ကျွန်တော်တို့ဆွေးနွေးမယ်အာဗြဟံစစ်တပ်ထဲမှာပါနေတဲ့318ယောက်ကိုလည်းကျွန်တော်တို့ interpret လုပ်ဖို့လိုတာဖြစ်ပါတယ်အဲ့ဒါဒီအာဗြဟံရဲ့အိမ်ကြီးချင်းဖြစ်တဲ့ကပောင်း14မှာပါတဲ့
hala padulile ani raru hala isha kola ru manri ru ba ကျွန်တော်တို့ကအတိတ်ပဲဖွင့်ဖို့လိုတာဖြစ်ပါတယ်ဒါကြောင့်ကျမ်းစာကိုအတိတ်ပဲဖွင့်တဲ့အခါမှာကိုလူချင်းတဲ့တကွက်လေးပဲကျွန်တော်ကွက်ပြီးတော့အတိတ်ပဲဖွင့်ဖို့မဟုတ်ပဲနဲ့တမန်ကျမ်းစာရဲ့ဇက်အိမ်တစ်ခုလုံးကိုခြုံငုံပြီးတော့မှကျွန်တော်တို့စာရေးစကားအတိုင်းသေသက်စွာပြည်ပြင်းစွာကျွန်တော်တို့အတိတ်ပဲဖွင့်ဆိုမှုကအမတန်မှအရေးကြီးတယ်ဆိုတော့ကျွန်တော်စကားပဏာမပြောချင်ပါတယ်ဒါကြောင့်သင်ခန်းစာကိုသွားရအောင်မင်းကြီး၄ပါးနဲ့မင်းကြီး၅ပါးစစ်ဖြစ်တယ်မင်းကြီး၅ပါးစစ်ရှုံးသွားတယ်အဲစစ်ရှုံးတဲ့မင်းကြီးတွေထဲမှာအာဗြဟံရဲ့အကိုသားအာဗြဟံရဲ့တူအရင်ခောက်ဖြစ်တဲ့လောတမိတင်းနေထိုင်ရာတော်တော်မင်းကြီးစစ်ရှုံးသွားတယ်စစ်ရဲ့သဘောတဘာဝအရာအဲ့ဒီခေတ်မှာပါရှိလဲဆိုရင်စစ်ရှုံးသောနိုင်ငံမှာရှိတဲ့လူသားမှအစဥစ္စာပစ္စည်းအားလုံးတို့ကိုစစ်နိုင်တဲ့နိုင်ငံကကိုယ်ပိုင်အဖြစ်သိမ်းယူခွင့်ရှိတာပဲဖြစ်ပါတယ်လောကမှာတော့ရှိရလေရေအစုံကုန်းတော့ဝက်လာသူတို့ခေတ်မှာတော့စစ်ရှုံးရင်လူပဲဖြစ်ဖြစ်ဥစ္စာပစ္စည်းပဲဖြစ်ဖြစ်စစ်နိုင်တဲ့သူကပိုင်ဆိုင်ခွင့်ရှိတယ်ဒါကြောင့်မင်းကြီး၅ပါးရဲ့လူတွေနဲ့ပစ္စည်းတွေကမင်းကြီး၄ပါးပိုင်သွားပြီအဲ့လိုမျိုးအာဗြဟံရဲ့ဒူလောတဟလာစစ်ပွဲထဲမှာစစ်တုံးမန်းနေနဲ့အဖမ်းခံရတဲ့သတင်းလေးဟာအာဗြဟံစီကိုရောက်လာတာပဲဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်ကြည့်ရကျွန်တော်ဇက်လန်းကိုသိနိုင်အောင်ကျွန်တော်ခဏကိုကြည့်သိချင်တယ်နော်ဘလောက်ကနေကျွန်တော်ကြည့်မလဲဆိုလို့ရှိရင်ကပောက်14အပိုင်းငယ်6ကနေ7အတွင်းမှာကျွန်တော်ဖတ်စီချင်ပါတယ်ကပောက်14 6ကနေ7ထို့သို့အေလမင်းကြီးခေတော်ရလောမှာဂွေမင်းကြီးတိတလရှိနာမင်းကြီးအရဖေလဣလာသာမင်းကြီးအာရုတ်ကြီးဟူသောမင်းကြီး၄ပါးနှင့်မင်းကြီး၅ပါးတို့သည်စစ်ပြိုင်ကြ၏စိတ်ရင်ချိုင်း၌ရင်းညှိအကြည့်အချွဲနှင့်တွေ့သောတွင်းများရှိ၏သောရုံမင်းကြီးဂေါမောရမင်းကြီးတို့သည်ပြေး၍ထိုတွင်းများ၌ကျလေ၏ကျွန်းတော်သူတို့သည်တောင်သို့ပြေးကြ၏အောင်တော်မင်းတို့သည်သောရုံမြို့နှင့်ဂေါမောရမြို့၌ရှိသမျှသောဥစ္စာနှင့်မြို့ရိပ်ခါရှိသမျှတို့ကိုယူ၍သွားကြ၏သောရုံမြို့၌နေသောအာဗျာအကိုသားလောတနှင့်သူ၏ဥစ္စာတို့ကိုလည်းသိယူ၍သွား၏73ဆက်ဖတ်ပေးပါထိုဘေးမှတို့၍ပြေးတော်သူတယောက်သည်ဟေဘဲလူအာဗျန်နှင့်မေတ္တာဟာဖွဲ့သောအိရှာကောလာနှင့်အာနီရာ၏အကိုအာမောရီလူမန်ရီ၏တပိတ်တော်နာမှနေသောအာဗျန်ထံသို့ရှောက်၍တည်ချပြောလေကျေးဇူးတင်တယ်အပိုင်းငယ်73မှာပြောထားတယ်ထိုဘေးမှလွတ်၍ပြေးတော်သူတယောက်သည်ဒီစစ်ပွဲထဲမှာစစ်တုံးမန်းနေနဲ့အဖမ်းမခံရဘဲနဲ့လွတ်လာတဲ့သူတယောက်လောတာတို့အတိုင်းဝိုင်းကဖြစ်နိုင်တယ်သူကဟေဘဲလူအာဗြဟံနဲ့မိတ္တာရာဖွဲ့တဲ့အေရှာကောလာအာနီရာတို့ရဲ့အကိုအာမောရီလူမန်တွေတပိတ်တော်နာမှာရှိနေတဲ့အာဗြဟံထံကိုရောက်လာတယ်လို့ပြောပါတယ်တမန်ကျမ်းစာမှာပြောထားလဲအာဗြဟံရဲ့နာမည်အရှိမဟေဘဲလူအာဗြဟံလို့ဖော်ပြထားတာတွေ့ရမှာဖြစ်ပါတယ်ကျွန်တော်အရင်သင်ခန်းစာတွေမှာလည်းပြောဖို့ပါတယ်ဟေဘဲနဲ့ပတ်သက်ပြီးတော့မှတမန်ကျမ်းစာပညာရှင်တွေအဓိပ္ပာယ်ဖွင့်ဆိုတာရှုထောင့်နှစ်ခုရှိတယ်တစ်ခုကတော့ဟေဘဲဆိုတာတနေရာထဲမှာအခြေတကျမနေထိုင်ဘဲနဲ့ခြေသလုံးအိမ်တိုင်နဲ့ဟလာဒီကလအုပ်တွေညင်းတွေမြဲတွေနွားတွေနဲ့ဟလာမိမိတို့ပိုင်ဆိုင်တဲ့ဥစ္စာပစ္စည်းတွေကိုတည်ဆောင်ပြီးတော့မှရေကြီးရာမျက်နှာရာကိုသွားနေတဲ့ဥရောပတိုက်မှာဆိုတော့ gypsy လိုအဖွဲ့တွေပေါ့အဲ့ဒါတွေကိုရည်ညွှန်းတယ်လို့ချိုးကပြောတယ်ဟေဘဲဆိုတာတနေရာထဲမှာအခြေတကျမနေထိုင်ဘဲနဲ့ရေကြီးရာမျက်နှာရာကိုအပိုင်းဝိုင်းနဲ့ပြောင်းရွှေ့နေတဲ့ရွေ့လျားမိသားစုတွေကိုခေါ်တယ်လို့ပြောတယ်နောက်ကျွန်တော်အမိုင်းတက်တဲ့အခါမှာကဘာဦးကျမ်းကိုကျွန်တော် book study လေ့လာတဲ့အခါမှာကျွန်တော်တို့သင်ကြားရေးဆရာတယောက်ပြောတဲ့အဓိပ္ပာယ်လေးကျွန်တော်ရန်တော်ဝတ်ကြသူကတော့ဘာပြောလဲဟေဘဲဆိုတာတဲ့ဘာအဓိပ္ပာယ်လဲဆိုရင် outsider အပြင်လူဆိုတဲ့အဓိပ္ပာယ်အပြင်ကလူဒါဖြစ်နိုင်တာဟေဘဲဆိုတဲ့နာမည်ကအာဗြဟံတို့ကအာဗြဟံကသူ့ဘာသူငါ့ကိုဟေဘဲလူလို့ခေါ်ပါလို့ကျွန်တော်မြင်ပါတယ်ပြောတာထက်ပတ်ဝန်းကျင်မှာရှိတဲ့မယုံကြည်သူတွေကအာဗြဟံကိုခေါ်ခဲ့တဲ့နာမည်လို့ကျွန်တော်မြင်ပါတယ်။ဘာလို့အာဗြဟံဒီ
ခါနန်ပြည်သားတွေနဲ့အတူတူရောနှောနေထိုင်တော့ညာလေကျွန်တော်ဘာလို့ဒီလိုမှပြောလဲဆိုရင်ကပောင်းကျန်ခန်းကြီး7မှာအပိုင်ငယ်6မှာအာပြန်သည်ထိုပီကိုရှောက်သွား၍ရှိခင်အရက်မောရတပိတ်ပင်တို့ရောက်လေ၏ထိုအခါခါနန်အမျိုးသားတို့သည်ထိုပီ၌ရှိကြ၏ကပောင်းကျန်ခန်းကြီး73အပိုင်ငယ်9အာဗြဟံ၏နွားကြောင်းသားလောတ၏နွားကြောင်းသားတို့သည်လည်းခိုက်ရန်ပြုကြ၏ထိုအခါခါနန်အမျိုးသားဖရဇိအမျိုးသားတို့သည်ထိုပီ၌နေကြသည်တတိထားမှာကအာဗြဟံနေထိုင်တဲ့ပတ်ဝန်းကျင်မှာဒေသခံခါနန်လူမျိုးတွေမြောက်များစွာရှိတယ်အာဗြဟံဒီဘုရားရမိန့်တော်တိုင်းသူတို့ဒေသကိုရောက်လာတာဖြစ်တယ်ပြောမဆိုအာဗြဟံကဧည့်သည်လို့ပြောရင်မမဘူးအာဂန်လူတယောက်ခါနန်ပြည်မှာငကိုတွေကရှိရင်းစဲဒေသခံလူမျိုးတွေကရှိပြီးသားသူတို့ကြားထဲမှာအာဗြဟံကသွားနေထိုင်ရတာဖြစ်တယ်အဲကျွန်တော်မြင်ပါတယ်အာဗြဟံရဲ့အသက်ရှင်မှုပုံစံနဲ့ခါနန်ပြည်သားရဲ့အသက်ရှင်မှုပုံစံကမတူဘူးခါနန်ပြည်သားတွေကကိုယ်သားကိုမိရှုရာရစ်ပူဇော်တာမျိုးတွေရှိတယ်အာဗြဟံကဒါမျိုးမလုပ်ဘူးအာဗြဟံကဘုရားစကားအတိုင်းအသွေးမသိလိုက်နာတယ်ဆိုတော့ပြောချင်တာအာဗြဟံရဲ့နေ့စဉ်အသက်ရှင်တဲ့ပုံစံနဲ့ခါနန်ပြည်သားတွေရဲ့နေ့စဉ်အသက်ရှင်တဲ့ပုံစံကပြောင်းပြန်ဖြစ်လိမ့်မယ်စัจ jin ပဲဖြစ်လိမ့်မယ်အတူတူတမြေထဲမှာနေပြီမဲ့အဝိုင်းဝန်းတစ်ခုထဲမှာမိတင်းနေထိုင်ပြီမဲ့အသက်ရှင်မှုပုံစံကတခြားစီစัจ jin ပဲအဲကြောင့်ခါနန်ပြည်သားတွေကကြာလာတဲ့အခါမှာအာဗြဟံကိုဘယ်လိုခေါ်လာလဲဟေပြဲလူ outsider အပြင်းလူဒါကြောင့်ကျွန်တော်တရားဟောချက်တစ်ပုဒ်တော့ဟောခဲ့ဘူးတဲ့အတိတ်ကာလကငါတို့ထဲကအပြင်းလူဝိညာဉ်ရဲ့သင်ခန်းစာအရပြောမဆိုပါလေကျွန်တော်တို့ဒီလေလောကထဲမှာလူသားတစ်ယောက်အနေနဲ့နေထိုင်ပြီးမှတန်ပေါင်း9000ထဲမှာလူသားတစ်ယောက်အနေနဲ့နေထိုင်ပြီးမှကျွန်တော်တို့ဒီလေဟေပြဲလူဖြစ်ဖို့အမတန်မှအရေးကြီးတယ်အစ္စရေးလူမျိုးမှဆင်းသက်လာမှဟေပြဲလူမဟုတ်ဘူးကျွန်တော်တို့ဒီလေမြန်မာပြည်မှာနေပြီးမှရန်ကုန်မြို့မှာနေပြီးမှနောက်ကပတ်တော်ရဲ့အလေးအလာထဲမှာကျွန်တော်ရှင်းလင်းမယ်ဆိုရင်ကျွန်တော်ဒီလောကထဲမှာအသက်ရှင်တဲ့သူမှန်တော်လဲလောကအဖို့လောကအတွက်လောကရဲ့ထိန်းချုပ်မှုအောက်မှာအသက်ရှင်တဲ့သူတွေမဟုတ်တဲ့အတွက်ကြောင့်ကျမ်းစာအရပြောမယ်ဆိုရင်ကျွန်တော်တို့ဒီလေလောကထဲကအပြင်လူပဲဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ပုံကြည့်ပါစေဒါကိုယ့်ရဲ့ခရစ်တော်၌ရှိတဲ့အဆင့်တန်းကိုမမေ့ပါနဲ့ကျွန်တော်တို့ကလောကသားမဟုတ်ဘူးလောကသားနဲ့မိတ်ဆွေဖွဲ့လို့ရတယ်လောကသားနဲ့ကျွန်တော်တို့မိတ္တဟာရဖွဲ့လို့မရဘူးဒါကြောင့်ကျွန်တော်ပထမဆုံးအချက်ကိုမသွားခင်မှာဒါလေးကိုဒီကုန်းချုပ်မယ်ဆိုရင်အဲ့ဒီလောကအဖမ်းခံရတဲ့သတင်းသည်ပတ်ဝန်းကျင်ကဟေပြဲလူအာဗြဟံလို့ခေါ်ဝေါ်သမုတ်ထားတဲ့အာဗြဟံစီကိုစိုက်စိုက်မြိုက်မြိုက်ရောက်လာတာဖြစ်ပါတယ်တကယ်တော့စဉ်းစားမယ်နော်အာဗြဟံမေသောပေါတာမီတိုင်းပြည်ကထွက်လာတဲ့အခါမှာလောတာကဖတ်တဆိုးလေးဖြစ်ပါတယ်အဲ့တုန်းကတော့ဘုရားခေါ်တာတော့အာဗြဟံဒါပေမဲ့အာဗြဟံဖခင်တီရကကျွန်တော်မြင်ပါတယ်အာဗြဟံကိုသူကသား3ယောက်ထဲမှာအချစ်ဆုံးများဖြစ်လာမသိဘူးဆက်ဆက်မြိုက်မြိုက်ပါလာတယ်ပြောချင်တာအာဗြဟံရဲ့အဖေလည်းဒီခါနန်ပြည်ခီးစင်မှာပါလာတယ်လို့အာဗြဟံရဲ့အကိုသားလောတာလည်းပါလာတယ်နောက်အဖိုးဆုံးပြီးတော့မှကပောင်းကျန်ခန်းကြီး7မှာသူတို့ခါရန်မြို့ကနေခါနန်ပြည်ကိုဆက်ပြီးခီးစင်ပြုတဲ့အခါမှာလောတာကပါလာဒါလောတာကိုကျွန်တော်ဘယ်လိုမြင်လဲဆိုရင်အာဗြဟံတူလဲဟုတ်တယ်လို့အာဗြဟံရဲ့မွေးစားသားကဲ့သို့ဖြစ်တယ်ဒါဆိုရင်အာဗြဟံမှာသားသမီးမှာမထွန်းကားတာစာရိုင်းဖြစ်ဖြစ်အာဗြဟံဖြစ်ဖြစ်သူ့ကိုချစ်ပါလိမ့်မယ်ဒါပေမဲ့ကပောင်း73ရောက်လာတဲ့အခါအစာခေါင်းပါပြီးတော့ခါနန်ပြည်ကိုခဏဆင်းသွားတယ်တရားရဲ့တုံသင်ဆုံးမမှုတွေကိုခံပြီးတော့မှခါနန်ပြည်ကိုပြန်ရောက်လာတယ်ဆိုတော့ကျွန်တော်ကျမ်းစာဖတ်သွားသလိုအာဗြဟံနွားကျောင်းသားနဲ့လောတာနွားကျောင်းသား green pain လို့ခေါ်တဲ့စီးပွားဥစ္စာတိုးပွားမှုကြောင့်ဖြစ်လာတဲ့ပြဿနာတွေတက်လာတယ်စကြက်လူပွဲတွေဆင်နွှဲလာတယ်ခိုင်ရန်တွေဖြစ်လာကြတယ်ကြောင့်ကျွန်တော်ကိုထိလက်ရောက်ပြီနောက်ဆုံးတော့တမြေထဲတရေထဲမှာသဘောထားတူညီမှုနဲ့အတူတူနေလို့မရတဲ့အဆုံးလမ်းခွဲမှုဖြစ်လာတယ်ဒါကြောင့်မတဲ့အတူနေတာဆိုတာထက်မတဲ့ရင်ကျွန်တော်မြင်တယ်ခွဲနေတာအကောင်းဆုံးပဲဗျာနီးတစ်ချက်ချက်ဖြစ်နေမယ်အစားတော့ဝေးတက်ဖြစ်တာပိုပြီးကောင်းတယ်လို့ကျွန်တော်မြင်တယ်ဗျ။အဲ့နဲ့အာဗြဟံဒီဦးလေးဝိညာဉ်ရမှာလဲသူက
ခေါင်းဆောင်နေရာမှာရှိတယ်ဇာတိရေးရမှာလဲဦးလေးတယောက်ဖြစ်ပေမဲ့ဝါအရာကြီးပေမဲ့သူ့တူကိုသူဦးစားပေးတယ်ဒါဝိညာဉ်လူရဲ့သဘာဝမင်းလက်ရသွားရင်ငါလက်ဝဲသွားမယ်မင်းလက်ဝဲသွားရင်ငါလက်ရသွားမယ်ဆိုပြီးသူ့တူကိုဦးစားပေးတယ်သူ့တူကဇာတိပဂတိပြည့်နှက်နေတဲ့သူဦးလေးရဲ့ဟလာခွင့်ပြုတဲ့အခါမှာဦးလေးကိုအားနိုင်ရကောင်းမှမသိဘာလို့လဲသူစိတ်ကြိုက်ရွေးချယ်လိုက်တယ်အတူတူပြောမယ်ဆိုရင်ကျွန်တော်လောတနဲ့လောကဆိုတဲ့တရားဟောချက်မှာဟောခဲ့တယ်လို့သူဒီအကောတို့တိုင်းပြည်ကနေပြန်လာပြီးနောက်ပိုင်းမှာလောတရဲ့ခံစားချက်နဲ့လောတရဲ့မျက်လုံးထဲမှာအဂုတ်တုပုံရိပ်ကကျွင်းကြံနေတဲ့အတွက်ကြောင့်လောတသည်အဂုတ်တုနဲ့အလားတရံတူတဲ့ဖျားခင်ဥယျာဉ်တော်နဲ့အလားတရံတူတဲ့သောတုံဂေါမရတောက်ဝိုက်ကိုသူရွေးချယ်ခဲ့တာဖြစ်တယ်။ဆိုတော့ကျွန်တော်ပြောချင်တာကကိုယ့်ရဲ့သားကဲ့သို့ပြုစုပြိုးထောင်လာပြီးအချိန်တန်အရွယ်ရောက်ကိုယ့်ချစ်တော်ကိုရဲအနိုင်တဲ့အချိန်မှာကိုယ့်ရင်ဘတ်ကိုခြေစုံကန်ပြီးထွက်သွားတဲ့လောတစစ်တုံးမန်းနေနဲ့အဖမ်းခံရတဲ့တည်င်းဆိုးကိုကြားတဲ့အခါမှာအာဗြဟံအငြိမ်မနေနိုင်ပါဘူးတကယ်ဆိုဘာလို့ရလဲငါနဲ့ပါဆိုင်လဲဒီကောင်ငါ့ကိုထော်လုံကန့်လန့်လုပ်ပြီးတော့ငါရဲ့ဦးလေးဆိုတဲ့အခွင့်အာဏာအောက်မှာမနေဘဲနဲ့ဂျိုတကြွားကြွားနဲ့ဟလာနည်းနည်းလေးအတောင်လက်လေးစုံတာနဲ့ငါရင်ကိုဇုံကန်ပြီးထွက်သွားတဲ့ကောင်မက်လောက်သားလောက်အောင်ထားလိုက်မယ်ကွာလုပ်လို့ရကျွန်တော်ကအာဗြဟံဖနက်ကိုစီးမယ်ဘယ်လိုနေမလဲအတိတ်ကာလကိုကျေးဇူးပြုထားတဲ့သူကနည်းနည်းလေးအယောင်လေးတွေတောက်လာတဲ့အခါအတောင်လက်တွေစုံလာတဲ့အခါမှာကိုယ်စန့်ကျင်ဘက်ပြုတ်ပြီးတော့မှနာကျင်အောင်လုပ်ပြီးတော့မှအနိုင်နဲ့ပိုင်ပြီးထွက်သွားတယ်ဆိုပါစို့အဲ့လိုဒုက္ခရောက်တဲ့အခါမှာကျွန်တော်တို့ကအာဗြဟံကဲ့သို့အဲ့လိုလူပေါ်မှာသဘောထားပေးနိုင်တယ်ဒီနေ့စဉ်းစားဖို့ဖြစ်အာဗြဟံကိုကျွန်တော်တိဆောက်ဆရာဖြစ်တာတကယ်ဝင်းကြီးလူဘာလို့လဲဒီတရင်ကိုကြားတဲ့အခါမှာအစဉ်းစားအောင်မယ်လိုက်ကြရင်ကောင်းလားမကောင်းဘူးလားမလုပ်ပါဘူးချက်ချင်းပဲပြောလို့ဆိုညတွင်ချင်းကျွန်တော်တူတူတို့ခေါ်သွားတဲ့အဖွဲတော်မှဒေတာသူတို့နေတဲ့ဒေတာတော့ရောက်ချင်မှရောက်အောင်မယ်လမ်းခုလက်မှာပဲရှိကောင်းရှိမယ်ရအောင်လိုက်ပြီးတော့သူကဲတာဖြစ်ပါဟုတ်နော်ဒါဆိုကြည့်ရအာဗြဟံရဲ့စစ်တပ်လို့သာကျွန်တော်တင်စားပြီးပြောပြီးမယ်အဲ့ခေတ္တမှာဘယ်ဒေတာမှာမှဘယ်လိုခေါ်မလဲနိုင်ငံတော်ရဲ့တရားဝင်စစ်အမြဲတမ်းစစ်တပ်ဆိုတာမရှိသေးဘူးအဲ့ခေတ်မှာအမျိုးသားတိုင်းပဲဖြစ်မိသားစုတိုင်းဟာကိုမိသားစုမှာရှိတဲ့အသက်အိုးအိမ်စီးစိမ်တွေလုံခြုံဖို့ရန်အတွက်မိသားစု၌ရှိသောယောက်ျားသားတိုင်းသည်ကိုခံပညာနဲ့ဟလာဒီဘယ်လိုခေါ်မလဲလက်နဲ့ကင်တွယ်တဲ့စစ်တပ်ပညာတွေကိုသင်ကြားပြီးကိုမိသားစုကိုဘာလို့လဲဆိုကာကွယ်စောင့်ရှောက်ရတာဖြစ်ပါတယ်ကျွန်တော်တို့ခေတ်မှာဆိုရင်တော့နိုင်ငံမှာစစ်တပ်ရှိတယ်ဗျာဒီပါကျူးကျော်တာပဲဖြစ်ဖြစ်ပြည်တွင်းကအနောက်ရှက်တွေပဲဖြစ်ဖြစ်တိုင်းပြည်မှာတရားဝင်ခွဲခန့်မှတ်သားထားတဲ့လက်နက်ကိုင်အဖွဲ့အစည်းကတိုင်းသူပြည်သားတွေကိုသူတတ်မှတ်ချက်နဲ့အညီသူကာကွယ်လိုက်မယ်အာဗြဟံတို့ခေတ်တော့အဲ့လိုမျိုးမရှိဒီခေတ်နဲ့ပြောမယ်ဆိုကိုကိစ္စကိုရှင်းဆိုတဲ့ပုံစံမျိုးကိုမိသားစုတများအတိုက်ခံရရင်စစ်တပ်တွေရဲတွေတော့ခေါ်လို့မရအဲ့ခေတ်မှာကိုမှရှိတဲ့အင်အားနဲ့ခုခံရှုံးရင်ညံ့ခံနိုင်လို့ရှိရင်တော့တွန်းလှန်လိုက်ပေါ့ဒါပဲအခုလေလောကချစ်တဲ့အခါမှာအာဗြဟံဘာလုပ်လဲသူ့အိမ်မှာရှိတဲ့စစ်တပ်နဲ့သူလိုက်ကြရတာဖြစ်ပါတယ်စစ်တပ်လို့ပြောတဲ့အခါမှာသူ့အိမ်မှာရှိတဲ့သူပြုစုပြောထောင်ထားတဲ့အမျိုးသားဒုနဲ့သူဘာလို့ဆိုလိုက်ပြီးကြရတာဖြစ်ပါတယ်ကပောက်14ဖတ်ကြည့်အောင်ကပောက်14ဖတ်ပြပါအာဗြဟံဒီမိမိအကိုသားကိုဖမ်းသွားကြောင်းကိုကြားနေမိမိအိမ်၌ဖွား၍တုံတင်သောသူလူ318ယောက်တို့ကိုစီရင်၍ဒံမျိုးတိုင်အောင်လိုက်ပြီရပြီဒါကြောင့်နံပါတ်1အာဗြဟံစစ်တပ်ထဲမှာပါတဲ့စစ်သူရဲတွေကဘယ်လိုလဲဆိုရင်အိမ်၌ဖွားသူများကဘာဦး14ဖြစ်ပါတယ်ဆော့စာသားလေးကိုကျွန်တော်ပြန်ဖတ်ချင်တယ်မိမိအိမ်၌ဖွား၍ဆိုတဲ့ပြုချင်ပါလေမိမိအိမ်၌ဖွား၍တခြားအိမ်မှာမွေးပြီးတော့သူပတ်စံနဲ့ဝယ်ထားတဲ့ငွေဝယ်ကျွန်တွေမဟုတ်ဘူးတခြားဒေသမှာမွေးဖွားပြီးတော့မှ
အရွယ်ကြီးတွေကြီးမှသူ့စီမှာရောက်လာတဲ့သူတွေမဟုတ်ဘူးကျမ်းစာရဲ့ဖော်ပြချက်အရာဆိုရင်ဘယ်လိုတွေ့ရလဲမိမိအိမ်၌ဖွာတယ်လို့သုံးထားတာဖြစ်ပါတယ်မိမိအိမ်၌ဖွာတယ်ပြောချင်တာပါလေဒီကလေးလေးတွေဒီမိခင်ရဲ့ဝမ်းထဲမှာနေထိုင်စဉ်ကလေးကအာဗြဟံရဲ့အတိုင်းအဝိုင်းထဲမှာပဲရှိပြီးမွေးတဲ့နေ့ကနေသေတဲ့နေ့အထိအာဗြဟံအိမ်ထဲမှာပဲသူတို့ကကြီးပြင်းလာတဲ့သူတွေလို့ကျမ်းစာပြောချင်တာဖြစ်တယ်ပြောဒီတန်းစကားနဲ့ကျွန်တော်ပြောမဆိုရင်တော့318ယောက်ဟာအာဗြဟံစစ်တပ်ထဲမှာရှိနေတဲ့318ယောက်ဟာအာဗြဟံအိမ်မှာမွေးတဲ့တနည်းအားဖြင့်ခြံပေါက်တွေဖြစ်တယ်အပြင်ကလူကလာပြီးအဖွဲ့ဝင်လာမဟုတ်ဘူးဒီမှာမွေးဒီမှာကျွေးဒီမှာကြီးတဲ့ခြံပေါက်တွေဟုတ်ကြည့်အောင်ဒီကနေ့ကျွန်တော်အိမ်လိုက်ဖွာသူများဆိုတာကိုဟလာကျွန်တော်ခေါင်းစဉ်တက်ရင်းနဲ့အဲ့ဒီအောက်မှာကျွန်တော်ဆွေးနွေးချင်တာရှိတယ်ဒီနေ့အာဗြဟံရဲ့စစ်တပ်ထဲမှာပါတဲ့318ယောက်ဟာအာဗြဟံအိမ်မှာမွေးတဲ့သူတွေဖြစ်တယ်လို့ဒီနေ့ခရစ်တော်ရဲ့တမဟာခရစ်တော်ရဲ့စစ်တပ်ဒီဟူသောယေရှုခရစ်စစ်သူရဲ့တယောက်ဖြစ်ဖို့ဆိုရင်လေကျွန်တော်တို့ဒီခရစ်တော်၌ဒုတိယအကြိမ်မွေးဖွားသောသူဒီဟူသောဟလာဖယားသခင်ရဲ့တမတ်ချက်ထဲမှာမွေးဖွားတဲ့သူတွေဖြစ်ဖို့လိုပါတယ်အာဗြဟံအိမ်မှာမမွေးသောသူသည်အာဗြဟံစစ်တပ်ထဲမှာပါခွင့်မရတယ်လို့ယေရှုခရစ်တော်ဘုရားရဲ့စစ်တမဟာထဲမှာစစ်တပ်ထဲမှာခရစ်တော်၌ဒုတိယအကြိမ်မွေးဖွားခြင်းမရှိသေးတဲ့သူတွေဘလောက်ပဲပါခြင်းဘလောက်ပဲကိုပါတယ်လို့တတ်မှတ်ပါဝင်လို့မရဘူးဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တယ်ဒါကျမ်းစာထဲမှာကျွန်တော်ကြည့်တဲ့အခါမှာဖွာခြင်းမျိုးရှိတယ်အဲ့ဒါလေးကိုတစ်ချက်လောက်ကျွန်တော်ကြည့်အောင်နော်ကျမ်းစာထဲမှာဖွာခြင်းမျိုးရှိတယ်တစ်ကော15-22ကျွန်တော်ဖတ်ပေးပါတစ်ကော15-22ကောရိန္သုဩဝါဒစာပထမဆုံးခန်းကြီး15ပိုင်းငယ်22လူအပေါင်းတို့သည်အာဒံအဖြစ်ဒေရှင်တို့ရောက်တည်ပြီးသူလူအပေါင်းတို့သည်ခရစ်တော်အဖြစ်အသက်ရှင်ခြင်းတို့ရောက်ကြတယ်ဟုတ်ပြီဒီကျမ်းစာမှာဗာတွေ့ရလဲမြန်မာကျမ်းစာမှာတော့အာဒံအဖြစ်ခရစ်တော်အဖြစ်တကယ်မူရင်းကျမ်းစာအရပြောမယ်ဆိုရင်လူအပေါင်းတို့သည်အာဒံ၌ရှိခြင်းအဖြစ်သေခြင်းတို့ရောက်သည်နည်းတူလူအပေါင်းတို့သည်ခရစ်တော်၌ရှိခြင်းအဖြစ်အသက်ရှင်ခြင်းတို့ရောက်ရကြလက်တံလို့ပြောတာအဲကြောင့်ဖန်ဆင်းရှင်ဖခင်ရဲ့ရှုထောက်ကနေကဘာမြေကြီးကိုငုတ်ကြည့်တဲ့အခါမှာကဘာပေါ်မိသားစုတွေကကျွန်တော်ထင်တယ်တိုင်းတန်းကလေးဗျာမရေမတွက်နိုင်အောင်များတယ်မိသားစုတွေအခုလူတန်းပေါင်း9000ကျော်မကြခင်8000ပြည့်တော့မယ်ကဘာလူကြီးတန်းပေါင်း9000ကျော်ထဲမှာမိသားစုတွေအများကြီးဒါလူရဲ့တတ်မှတ်ချက်ဒါပေမဲ့ဖခင်ရဲ့တတ်မှတ်ချက်ကတော့ကဘာပေါ်မှာမိသားစုနှစ်စုပဲရှိတယ်။အစင်းရှင်ဖခင်ရဲ့တတ်မှတ်ချက်မှာဗာမိသားစုအာဒံ၌ရှိသောမိသားစုနဲ့ခရစ်တော်၌ရှိတဲ့မိသားစုဖြစ်တယ်ကျွန်တော်ရေးပေးချင်ပါတယ်အာဒံ၌နဲ့ခရစ်တော်၌အာဒံ၌နဲ့ခရစ်တော်၌အာဒံ၌ကတော့အောက်ရက်ကမွေးဖွားခြင်းခံထားရတဲ့သူတွေဖြစ်ပါတယ်ခရစ်တော်၌ကြတော့အထက်ရမှမွေးဖွားခြင်းခံထားရတဲ့သူတွေဖြစ်တယ်ကျေးဇူးပြုပြီးတော့မှယောဟန်3:3တစ်ချက်လောက်ကြည့်ရအောင်ယောဟန်3:3ယေရှုကဒုတိယမွေးခြင်းကိုမခံတော့သူမိတွေကဖျားသခင်နိုင်ငံတော်ကိုမမြင်ရဟုဘာမှမဆိုသူတို့ပြန်ရွေးမိတော့ဘူး။ဘာပြောလဲဒုတိယမွေးဖွားခြင်းကိုမခံရင်ဖျားသခင်နိုင်ငံတော်ကိုမမြင်ရယေရှုတင်တယ်မူရင်း Greek စကားမှာတော့ anaton ဆိုတဲ့စကားလုံးကိုသုံးထားတယ် anaton ဆိုတဲ့အဓိပ္ပာယ်က be born from above မြန်မာမှုပြုမယ်ဆိုရင်အထက်အရက်ကမွေးဖွားခြင်းမခံတော့သူဟာဖျားသခင်နိုင်ငံတော်ကိုမမြင်ရဘူးလို့ပြောတာဖြစ်တယ်ဝင်ဖို့မပြောနဲ့တော့မြင်တော့မမြင်ရဘူးဒါကြောင့်အထက်အရက်ကမွေးဖွားခြင်းမခံရင်ဖျားသခင်နိုင်ငံတော်မဝင်ရလို့ပြောတဲ့အတွက်ကြောင့်ဒီကနေဘာ
ရှင်တွဲချိတ်ဆက်ပြီးဘာမြင်နိုင်လဲအထက်ရကမွေးဖွားခြင်းနဲ့စန့်ကျင်ဘက်ကအောက်ရကမွေးဖွားခြင်းကျွန်တော်တို့ရဲ့အသွေးသားနဲ့တော်ဆက်တဲ့မိဘနှစ်ပါးဒါတူအနေနဲ့မွေးဖွားပေးတာအဲ့ဒါအောက်ရကမွေးဖွားခြင်းအာဒန်လိုက်မွေးဖွားခြင်းပျက်စီးခြင်းကိုသွားမဲ့မွေးဖွားခြင်းငရဲသွားကိုတေချာတဲ့မွေးဖွားခြင်းအဲ့ဒီမွေးဖွားခြင်းကဟာလားကျွန်တော်တို့ကိုအမင်္ဂလာဖြစ်စေတော်ညာလေယေရှုခရစ်တော်ကလည်းမှာအသေးခံခြင်းအသွေးသွင်းခြင်းအဖြစ်အပြည့်ငရဲတကားကိုပိတ်ပေးုံများပါမကတားတော်ယေရှုခရစ်တော်ဘုရားရဲ့မြှောက်နှံခြင်းထမြောက်ခြင်းအဖြစ်ဟာလားဘာအဖို့ကမှပေးစရာမလိုပဲနဲ့ကောင်းကင်နိုင်ငံကိုကျေးဇူးတော်တသက်အဖြစ်ဘုရားသခင်ကဖွင့်ပေးလိုက်တာကိုကျွန်တော်တို့လက်ခံယုံကြည်တဲ့အခါမှာကျွန်တော်တို့ဒီအထက်ရက်ကမွေးဖွားခြင်းဆိုတဲ့ဒုတိယကြိမ်မွေးဖွားခြင်းကိုခံရတဲ့ခရစ်တော်၌ရှိသောခရစ်တော်၌မွေးဖွားသောသူများဖြစ်လာတာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ပုံကြည်ပါစေဒါကြောင့်အာဒံ၌မွေးရင်စာဒံနဲ့ဆက်နွယ်တဲ့တမဟာထဲမှာပဲကျွန်တော်တို့က member ဖြစ်နေမှာဖြစ်ပါတယ်စာဒံရဲ့တမဟာထဲမှာတော့စစ်သားတော့ဖြစ်မှာမဟုတ်ဘူးဗျစာဒံခိုင်းစားတဲ့ဒီအထုတ်ထမ်းတဲ့လူတွေလိုပေါ့ဗျဒါမျိုးပဲဖြစ်လိမ့်မယ်စာဒံရဲ့ခိုင်းဖက်တွေပေါ့စာဒံရဲ့စစ်တီတော်တွေကတော့လက်စိုးဝင်ကြီးစိုးတွေဖြစ်လိမ့်မယ်ဒါပေမဲ့ခရစ်တော်၌ဒုတိယကြိမ်မွေးမယ်အထက်ကမွေးဖွားခြင်းခံမယ်ဆိုရင်တော့ခရစ်တော်ယေရှုခရစ်ရဲ့စစ်တပ်ထဲမှာတော့ကျွန်တော်တို့ကတကယ်တန်ရှင်သောဝိညာဉ်တော်ရဲ့တစိ့ခတ်ခြင်းကိုခံရပြီးတန်ရှင်သောဝိညာဉ်တော်ပြေဝခြင်းနဲ့ဝိညာဉ်တကိုးနဲ့အစေခံနိုင်တဲ့ဖခင်သခင်ရဲ့ဗိသိက်စုကျေးဇူးနဲ့အမှုတော်မြတ်ထဲမှာထက်မြက်စွာပြည်ပြင်းစွာပါဝင်နိုင်တဲ့ယေရှုခရစ်စစ်သူရဲ့ကောင်းများဖြစ်ခွင့်ရှိတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်။ခရစ်ယာန်မှာတာရေးပုံကြည့်ပါစေ။ပြန်ပြောမယ်။အာဗြဟံရဲ့318ယောက်ဒီဟုသောစစ်သားများသည်အာဗြဟံအိမ်မှာဖွားပါတယ်။ယေရှုခရစ်ရဲ့စစ်သူရဲ့ဖြစ်ဖို့ဆိုရင်ကျွန်တော်တို့ဒီအာဒံ၌ဖွားတဲ့သူဘဝမှာပဲရပ်တန့်နေလို့မရပါဘူး။လူရဲလို့လောကထဲမှာရောက်လာတဲ့အခါမှာအားလုံးဒီအာဒံ၌ဖြစ်ပါတယ်။ဒါတော့ကျွန်တော်တို့မိခင်ဖခင်မွေးပေးလိုက်တဲ့ပထမအချိန်မွေးဖွားခြင်းမိခင်ရဲ့အသွေးသွင်းခြင်းအပြင်မွေးရရှိလာတဲ့ပထမအချိန်မွေးဖွားခြင်းသည်ကျွန်တော်တို့ကိုအပြစ်သားဖြစ်စေပြီးယေရှုခရစ်တော်ကလည်းမှာအသွေးသွင်းခြင်းအဖြစ်ရရှိလာတဲ့ဒုတိယအချိန်မွေးဖွားခြင်းကတော့ကျွန်တော်တို့ကိုဖခင်သခင်ရဲ့သားသမီးဖြစ်ခွင့်ပေးတာဖြစ်ပါတယ်။ခရစ်ယာန်နာမသားရဲ့ပုံကြည့်ပါစေ။ဒါကြောင့်ဖခင်သားသမီးဖြစ်သောသူများသာလျှင်ဖခင်သခင်ရဲ့စစ်တပ်ဒီဟုသောယေရှုခရစ်ရဲ့ဥဆောင်မှုအောက်မှာကျွန်တော်တို့ကဟာလာစစ်သူရဲ့တယောက်ဖြစ်ခွင့်ရှိဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်။ WYC ကသူ့ရဲ့ကိုးကွယ်တော်သူဖြစ်ပါစေဆိုတဲ့စာအုပ်ထဲမှာသူဘာပြောထားလဲဆိုရင်ကမ္ဘာလောကကြီးဟာတဲ့ကစားကွင်းမဟုတ်ဘူး playground မဟုတ်ဘူးကမ္ဘာလောကကြီးဟာ battleground စစ်မြေပြင်လို့သူကပြောတယ်ကျွန်တော်နေထိုင်တဲ့ကမ္ဘာကြီးဟာပျော်ပွဲရှင်ပွဲတွေပါတီပွဲတွေကျင်းပပြီးတော့မှမူးမမြင်လေးမမြင်ဟာလားဘဝမင်းရမယ်အပျော်နေရာကြီးမဟုတ်ဘူးဒီနေရာသည်စာဒန်နဲ့ဖျားသခင်စစ်ဖြစ်နေတဲ့စစ်တလင်းဆိုတာကျွန်တော်တို့ရဲ့အာရုံထဲမှာဘယ်တော့မှမမေ့သွားပါနဲ့ကဘာကြီးမှာဖျားနဲ့စာဒန်စစ်ဖြစ်နေတယ်ဒီစစ်ပွဲမပြီးသေးဘူးနော်မပြီးသေးဘူးဖြစ်နေစေဒီစစ်မြေပြင်မှာကျွန်တော်တို့ကအသက်ရှင်နေရတာအဲ့တော့ကျွန်တော်တို့ယုံကြည်သူတွေအနေနဲ့ဖျားနဲ့စာဒန်မှာစစ်ဖြစ်နေတဲ့စစ်တလင်းဒီဟူသောဒီစစ်မြေပြင်ကြီးမှာကျွန်တော်တို့ကအသက်ရှင်နေရတဲ့အတွက်ကြောင့်ဒီကမ္ဘာလောကကြီးကိုကစားခွင့်ပျော်စရာကောင်းတဲ့နေရာဟာလားရှင်လန်းဝမ်းမြောက်စရာကောင်းတဲ့နေရာဟာလားဘာမှမစင်စားဘဲနဲ့စားချင်တာစားလို့ရပြီဟာလားတောက်ချင်တာတောက်လို့ရပြီဆိုပြီးတော့မှစီးမဲ့ကမ်းမဲ့အသက်ရှင်ရမယ့်နေရာမဟုတ်ဘဲနဲ့ဖခင်ရဲ့အလိုတော်ကိုပိုင်းခြားနားလည်ပြီးတော့မှဖခင်ရဲ့နှုတ်ကပတ်တော်ရဲ့စေ့စော်မှုအတိုင်းတမာတတိရှိနဲ့အသက်ရှင်ရမယ့်စစ်တလင်းစစ်မြေပြင်ဆိုတာကြောင့်ဒီနေ့အားလုံးကိုနှုတ်ကပတ်တော်နဲ့တတိပေးချင်ပါတယ်။ဟိုမှာတော့မင်းကြီးလေးပါးနဲ့မင်းကြီးမာကစစ်ပွဲကြောင့်အာဗြဟံစစ်ပွဲထဲမှာပါဖို့ဖြစ်လာတယ်။ဒီနေ့တော့စာရမာနနဲ့ဖခင်သခင်ဖြစ်နေတဲ့ဟာလားစစ်ပွဲကြောင့်ကျွန်တော်တို့ကဘောင်းကန်တိုင်းဒီစစ်ပွဲထဲမှာဖခင်သခင်ဘက်ကနေယေရှုခရစ်စစ်သူရဲ့တယောက်အနေနဲ့တိုက်ပွဲဝင်နေရတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်။ဒါကြောင့်ကြည့်အောင်ဒါဆိုရင်အာဒံလိုက်ဆိုရင်ဘယ်လိုဖြစ်မလဲကျွန်တော်ရေးပေးချင်ဒီမိဘရဲ့ပထမအကြိမ်မွေးဖွားခြင်းအဖြစ်ကျွန်တော်ဒီအာဒံလိုက်ရှိတယ်
အာဒံ၌လောကထဲမှာရောက်လာသောသူတိုင်းဟာရှုံးနေသူများအဖြစ်မွေးဖွားလာတာဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်မိတ်ဆွေနဲ့ကျွန်တော်ဟာပထမကြိမ်မွေးဖွားခြင်းအဖြစ်လောကထဲကိုရောက်လာတဲ့အခါမှာအာဒံ၌ရှိနေတဲ့အတွက်ကြောင့်ကျွန်တော်တို့ဒီအရှုံးကိုပိုင်ဆိုင်ပြီးအရှုံးကိုရင်ဝယ်ပိုက်ပြီးတော့မှလောက၌ရှုံးနေသူများဖြစ်ဖို့ရန်လောကထဲမှာကျွန်တော်တို့ရောက်ရှိလာတာဖြစ်တယ်အရှုံးကအရှုံးကတော့ငရဲကြတဲ့အချိန်ပေါ့ကျွန်တော်ရဲ့နောက်ဆုံးသောရှုံးနေခြင်းကတော့အပြစ်သားတစ်ယောက်နေဆိုငရဲပဲဒါပေမဲ့လောကမှာအသက်ရှင်တဲ့ကာလမှာလည်းကျွန်တော်ကရှုံးနေအနာရောဂါနဲ့ရင်ဆိုင်နဲ့ကျွန်တော်ရှုံးနေမယ်အပြစ်တရားနဲ့ရင်ဆိုင်နဲ့ကျွန်တော်ရှုံးနေမယ်သွေးဆောင်ခြင်းတွေနဲ့တွေ့ရင်လည်းကျွန်တော်ရှုံးနေမယ်အပြစ်သားတစ်ယောက်အနေနဲ့လောကထဲမှာရရှိထားတဲ့အာမခံချက်ကမင်းဟာရှုံးနေဖို့သေချာတယ်ဆိုတဲ့အာမခံချက်ဖြစ်တယ်မင်းဟာရှုံးနေဖို့သေချာတယ်မင်းဟာငရဲသွားဖို့သေချာတယ်ဒါကကျွန်တော်တို့အာဒံ၌ရှိခြင်းအပြင်ကျွန်တော်တို့မလိုချင်ရင်လဲစွမတောင်းရင်လဲကျွန်တော်တို့ဟာလာကို declare မလုပ်ရင်လဲရရှိထားတဲ့ကျွန်တော်တို့ရဲ့ရပိုင်ခွင့်ဆိုကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါအာဒံ၌ရှုံးနေခြင်းကကျွန်တော်တို့ရဲ့မြေကြီးလက်ခတ်မလွယ်ပိုင်ဆိုင်ထားတဲ့ကျွန်တော်တို့ရဲ့သေချာတိကျတဲ့ရပိုင်ခွင့်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းတယ်ဒါပေမဲ့ခရစ်တော်၌ကြတော့ကျွန်တော်တို့ကအောင်မြင်သူများအဖြစ်မွေးဖွားလာတာဖြစ်ပါတယ်ဟာလေလုယာခရစ်တော်၌ကြတော့မိတ်ဆွေနဲ့ကျွန်တော်ဟာအောင်မြင်သူများအဖြစ်မွေးဖွားလာတာဖြစ်တယ်ကဲအာဗြဟံရဲ့318ယောက်နဲ့ကျွန်တော်တို့မတူတာလေးကိုကျွန်တော်နည်းနည်းလေးပေါ်ပြချင်အာဗြဟံစစ်တပ်နဲ့ကျွန်တော်တို့မတူဘူးအာဗြဟံဤစစ်တပ်နဲ့ကျွန်တော်တို့လုံးဝမတူပါအာဗြဟံရဲ့စစ်တပ်ကတော့အောင်မြင်ဖို့သူတို့ကလှုပ်ဆောင်နေရတာဖြစ်ပါတယ်အာဗြဟံရဲ့စစ်တပ်ကအာဗြဟံဥဆောင်မှုနဲ့မင်းကြီး၄ပါးလောက်ကိုလိုက်သွားတာကဘာအတွက်လဲအောင်မြင်ဖို့အရှုံးအနိုင်မသေးကွဲသေးတဲ့တိုက်ပွဲတစ်ပွဲမှာအောင်မြင်မှုကိုရရှိနိုင်ဖို့ရန်အတွက်သူတို့ကြိုးစားဖို့ရန်ပြင်ဆင်မှုနဲ့ထွက်ခွာတာဖြစ်တယ်။ကဲကျွန်တော်တို့ကြတော့ယေရှုခရစ်သူရဲ့တရားအနေနဲ့စာတန်နဲ့ဘုရားသခင်ဖြစ်နေတဲ့တိုက်ပွဲထဲမှာကျွန်တော်ပါဝင်တဲ့အခါမှာကျွန်တော်တို့ကဘယ်လိုအနေနဲ့လဲဆိုရင်အောင်မြင်ခြင်းရဲ့ဘက်တော်သားအနေနဲ့ကျွန်တော်တို့ကပါဝင်နေတာဖြစ်ပါတယ်။ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေ။အောင်မြင်ခြင်းဤဘက်တော်သားကျွန်တော်တို့အတွက်ကတော့ရှုံးမလားနိုင်မလားမတိကျမရေရာတဲ့တိုက်ပွဲတော်မှာကျွန်တော်တို့ကပါဝင်နေရတာမဟုတ်ဘဲနဲ့ AD 30ကရဏီလောဝါကနေမှာခရစ်တော်တက်တော်ဆွန့်တဲ့အခါမှာဘာပြောကြလဲအမှုပြီးပြီကပောက်ကျန်ခန်းကြီး3ပိုင်းနဲ့15 prophet ပြုချက်မှာလည်းဘာပြောလဲမိမအမျိုးနဲ့မွေမျိုးကိုရန်မျိုးဖွဲ့စေမယ်မိမအမျိုးဟာမွေအမျိုးရဲ့မွေအမျိုးဟာမိမအမျိုးရဲ့ဖနှောက်ကိုချိတ်မယ်မိမအမျိုးကမွေအမျိုးရဲ့ဥကောင်းကိုချိတ်မယ်ဆိုတဲ့နှုတ်ကပတ်တော်ဟာခရစ်တော်ကရဏီလောဝါကနေမှာတက်တော်ဆွန့်တဲ့အချိန်မှာပြည့်စုံပြီးသားဖြစ်ပါတယ်ကျွန်တော်အများအားပြောပါတယ်စာတန်သည်လောဝါကတိုင်းမှာကောင်းချီပြီးသားအခုသူ့မှာကြံတဲ့နောက်ဆုံးဆွမ်းအားနဲ့သူကအမိယမ်းနေတာအခု COVID-19 လို့ပါလို့ဆိုတာစာရမဏအမိယမ်းတဲ့အထဲကရမ်းချက်တွေထဲကတစ်ချက်ဆိုတော့ကျွန်တော်ဒီလေးဖော်ပြပေးချက်သူအမိယမ်းနေသူရှုံးပြီးပြီနောက်ကပါအဆက်ဆက်စာတန်သည်ရှုံးနေသူကြီးဖြစ်နေပြီဒါပေမဲ့သူကြံနေတဲ့အချိန်ကာလလေးထဲမှာသူအလုပ်လုပ်နိုင်တယ်များသူကလုပ်နေတာဖြစ်တယ်စာတန်ကအဲ့တော့တချို့ဓမ္မပညာရှင်တွေဘယ်လောက်တောင်ပြောလဲတစ်ပင်9ရှစ်မှာစာတန်ဟာတဲ့ဟောက်တော်ချင်းသေးကဲ့သို့အဘယ်သူကိုမြုံရမလဲဆိုပြီးလှည့်လေရှာဖွေတယ်တဲ့တကယ်တော့ဖြစ်တဲ့လားချင်းသေးဆိုရင်တော့လူတွေကိုကြိုက်ဝါရမှာ
ဒါပေမဲ့ကရာနီကားတိုင်းမှာခရစ်တော်ရဲ့အသေးခံခြင်းအဖြစ်စာတန်အသုံးပြုတဲ့အကြီးမားဆုံးလက်နက်ဖြစ်တဲ့သေခြင်းကိုယေရှုခရစ်တော်ဘုရားကအလဲထိုးအနိုင်လိုက်တဲ့အတွက်ကြောင့်စာတန်မှာအဆွဲတွေသွားတွေမရှိတော့ဘူးတဲ့။တဖုံးမဲ့ကြံတော့ဒါကြောင့်စာတန်ကဘာဖြစ်လဲ။ယုံကြည်သူတွေကိုမကိုက်ဝါနိုင်တော့ဘူး။အဲသူကယုံကြည်သူတွေကိုမျိုးလို့ပဲရတော့တယ်။ဒါကဓမ္မပညာရှင်တွေတင်စားပြီးပြောတာ။သူရဲ့အဆွဲတွေအန်သွားတွေအကုန်လုံးကျိုးပြီးပြေးပြီးဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကအာဗြဟံရဲ့338ယောက်ဟာအောင်မြင်ဖို့အတွက်တိုက်ပွဲဝင်တာဖြစ်တယ်။မိတ်ဆွေနဲ့ကျွန်တော်ကတော့အောင်မြင်ခြင်းရဲ့ဘက်တော်သားများအနေနဲ့တိုက်ပွဲဝင်တာဖြစ်တယ်။ဘာနဲ့ကျွန်တော်မျက်စိထဲမှာအမြဲတမ်းဗာမြင်အောင်လဲဆိုရင်ဒုတိယကမ္ဘာစစ်မှာအမေရိကန်ဦးဆောင်တဲ့မဟာမိတ်တပ်တွေကိုဂျာမနီကစစ်ရှုံးပါတယ်။အဲရုပ်ရှင်ကားလေးကျွန်တော်အမြဲတမ်းကြည့်ဖြစ်တယ်။အဲ့မှာဘာလဲအစတော့ဂျာမန်ကနေချက်ထားတာပြင်သစ်ထိရောက်နေပြီလေပင်လယ်လေးကြော်လိုက်ရင်အင်္ဂလန်ကိုသူသိမ်းတော့မယ်အင်္ဂလန်ကိုသူကလေယာဉ်တွေနဲ့ပုံကျဲတယ်လက်နက်ကြီးတွေနဲ့ပစ်တယ်ဥရောပမှာဂျာမန်သိမ်းထားတဲ့နိုင်ငံတွေကကုန်တလောက်ဖြစ်နေပြီဒါပေမဲ့ဒီဇွန်လ6ရက်နေ့ပေါ့ဒီ D-Day လို့ခေါ်တယ် D-Day the 6th of June လို့ခေါ်တဲ့ Normandy ကမ်းခြေမှာမဟာမိတ်ဦးဆောင်တဲ့အမေရိကန်ဦးဆောင်တဲ့မဟာမိတ်တပ်တွေကကမ်းတက်ပြီးတော့မှဂျာမန်ကိုဖြိုခွင်းလိုက်တဲ့နောက်ပိုင်းမှာဂျာမန်စပြီးတော့နော်မန်ဒီကမ်းခြေကျတဲ့အခါမှာဂျာမန်စစ်ရှုံးတော့ဂျာမန်စစ်ရှုံးတဲ့အချိန်မှာဘာဖြစ်သွားပြီလဲဒီနော်မန်ဒီကမ်းခြေကမ်းတက်တိုက်ပွဲကဒုတိယကမ္ဘာစစ်ကိုအဆုံးဖြတ်ပေးတဲ့တိုက်ပွဲတစ်ပွဲဖြစ်တယ်။လုံးဝဂျာမန်တွေလုံးဝမထင်ထားတဲ့နေရာမဟာမိတ်တပ်တွေကမ်းတက်မယ်လို့မထင်တဲ့အခါမှာမဟာမိတ်တပ်တွေကကမ်းတက်လိုက်တဲ့အခါမှာမဟာမိတ်တပ်တွေလည်းအကြဆုံးတော့များပါတယ်ဒါပေမဲ့ကမ္ဘာသမိုင်းကိုပြောင်းပြန်လာလိုက်တဲ့တိုက်ပွဲတစ်ပွဲပဲအဲ့မှာဘာဖြစ်သွားလဲဂျာမန်တွေစစ်ရှုံးပြီးဆုတ်တယ်ဆုတ်ပေမဲ့ချက်ချင်းထွက်ပြေးတာတော့မဟုတ်ဘူးနော်တမျိုးကြာသွားလိုက်တမျိုးမှသူတို့ခံစစ်ပြင်လိုက်ပြန်တိုက်လိုက်မဟာမိတ်တပ်တွေကလိုက်လာလိုက်တိုက်ပွဲဖြစ်လိုက်ဂျာမန်စစ်ရှုံးလိုက်ပြန်ဆုတ်လိုက်အဲ့နေရာမှာကျွန်တော်ဗာမြင်လဲဆိုရင်အမေရိကန်နဲ့အပေါင်းပါမဟာမိတ်တပ်တွေအတွက်ဆိုရင်အကြီးမားဆုံးတိုက်ပွဲကိုနိုင်ပြီးမှကိုမျိုးဒီမျိုးမှာဂျိုကြားကြံကျွင်းနေတဲ့တိုက်ပွဲသေးသေးလေးတွေကိုကောက်တဲ့အနေနဲ့သူတို့ကလိုက်တိုက်ရတာဖြစ်တယ်အောင်မြင်ခြင်းရဲ့ဘက်တော်သားအနေနဲ့ကိုကျွန်တော်တို့လည်းအဲ့လိုပဲမြင်တယ်83တဲ့ခရစ်တော်လောကတိုင်းမှာအသေးခံပြီးတော့မှဟလာမြောက်နှံပြီးထားမြောက်လိုက်တဲ့အဖြစ်ပြက်ကမဟာမိတ်တပ်တွေနော်မန်ဒီကမ်းခြေကိုသိမ်းတယ်လို့မျိုးပဲပြပြီးသွားပြီပွဲပြီးသွားပြီအခုကျွန်တော်ယုံကြည်သူတွေအသင်းတော်တွေအမှုတော်မြတ်ထဲမှာကျွန်တော်တို့ပါဝင်အေဝံဂေလိဟောခြင်းအဖြစ်ဖြစ်ဆုတောင်းခြင်းအဖြစ်ကျွန်တော်တို့ပါဝင်နေရတဲ့အခန်းကဏ္ဍကဘာနဲ့တူလဲဆိုရင်စစ်ရှုံးပြီးသားစာဒံမာနနဲ့ပတ်သက်တဲ့အရာတွေကိုကျွန်တော်တို့ကဖြည်းဖြည်းချင်းတရွေ့တဖြည်းဖြည်းနဲ့ကောက်တယ်လို့မျိုးခြေဆောင်လေးမရောက်မချင်းမှာကျွန်တော်တို့ကတိုက်ပွဲသေးသေးလေးတွေတိုက်ပွဲကြီးမှာနိုင်ထားပြီးတဲ့အောင်မြင်ခြင်းရဲ့ဘက်တော်သားအနေနဲ့အကင်းမတည်သေးတဲ့တိုက်ပွဲသေးသေးလေးတွေကိုကျွန်တော်တို့ကဘာလို့ဆိုကောက်တယ်လို့လိုက်ပြီးတော့မှတိုက်ခိုက်သိမ့်ပိုက်နေတဲ့အနေအထားနဲ့တူပါတယ်။ဒါကြောင့်အာဗြဟံစစ်တပ်ကတော့အောင်မြင်ဖို့တိုက်ပွဲဝင်မဲ့စစ်တပ်ဖြစ်တယ်။ကျွန်တော်တို့ကတော့အောင်မြင်ခြင်းရဲ့ဘက်တော်သားများအနေနဲ့တိုက်ပွဲဝင်မှာဖြစ်ပါတယ်။ကဲတိယောအခန်းကြီး9ကိုကြည့်ရအောင်။တိယော9မဖတ်ခင်မှာဟောလေးဖတ်ပေးပါ။ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး16ပိုင်းငယ်33ယောဟန်16:33ကျွန်တော်ဒီငါ့ကိုအမိပြု၍နေတဲ့ချင်းရှိစေခြင်းမှာဤစကားကိုငါဟောပြောပြီးကျွန်တော်ဒီလောက၌ဆင်းရဲဒုက္ခကိုခံရတတ်လိမ့်မယ်တို့တော်လည်းမဆိုရင်ကြနဲ့ငါဒီလောကကိုအောင်ပြီဟုမိန့်တော်မူဟုတ်ပြီဘာပြောလဲလောကမှာဆင်းရဲဒုက္ခတော့တွေ့လိမ့်မယ်ဒါပေမဲ့ကတော့အဆုံးထိပြောထားလိုက်တယ်ဘာပြောလဲငါဒီလောကကိုအောင်ပြီဟာလေလုယာပြောချင်တာကဘာလဲဖြစ်ပျက်မှုတွေရဲ့အဆုံးမှာအောင်မြင်မှုတရခုစောင်းမဲ့သူကငါပဲလို့ခရစ်တော်ကပြောတာဖြစ်တယ်။ဒါကျွန်တော်တို့ကဘာသိလို့ရလဲ။ဘလောက်ပဲပြဿနာတွေနဲ့ကြုံဘလောက်ပဲခက်ခဲမှုတွေနဲ့ကြုံဘလောက်ပဲစိုင်ကြိုင်တက်လည်မှုတွေကကြီးကျွန်တော်တို့သိနေတဲ့အရာပါလေ။ငါတို့ဟာနိုင်ပြီးသားလူတွေဟာလေလုယာ။ငါတို့ဟာအောင်မြင်ခြင်းဘက်ကနေတိုက်ပွဲဝင်နေတဲ့အောင်မြင်ခြင်းရဲ့ဘက်တော်သားတွေငါတို့ဟာရှုံးနိုင်မဲ့သူတွေမဟုတ်ဘူးနိုင်ပြီးသားသူတွေဘာနဲ့သွားတူလဲဆိုရင်စာမင်းပွဲအောင်စင်းမထုတ်ပြန်သေးပေမဲ့အောင်မြင်မှုကိုအထဲမှာစိတ်ချထားတဲ့ចောင်းသားတွေလူပဲဗျကျွန်တော်တို့ကအထဲမှာသိချနေပြီဒီပုံစံဟာအောင်မလားမသိဘူးဆိုရင်တမမနဲ့အောင်စင်းကြည့်တဲ့ပုံစံမဟုတ်ဘူးကျွန်တော်တို့ကအောင်မြင်ပြီးသားကို
အထဲမှာတရားမှတရားစိတ်ချပြီးမှစာရွက်ပေါ်မှာပါလာမဲ့နာမည်ကိုစောင့်ကြည့်ရတဲ့လူနဲ့တူတယ်အောင်မြင်ခြင်းရဲ့ဘက်တော်သားတွေဖြစ်တယ်ဟုတ်နော်ဒါဆိုရင်ယေရှုဘုရားပြောတယ်ငါလောကအောင်ပြီမင်းတို့ယေရှုကတပည့်တော်တွေကိုလောကမှာဘာပြဿနာမှမရှိရဘူးလို့အာမမခံဘူးလောကမှာလူသားဖြစ်တဲ့အတွက်ကြောင့်ဟလာလောကီသားတွေ COVID-19 ကြုံရင်ကျွန်တော်တို့ယုံကြည်သူလည်းကြုံပါပဲငါမို့ခံပါခြင်းပေးရှောင်လို့မရပါစစ်ပေးရှောင်လို့မရပါလောကသားတယောက်နေနဲ့လောကထဲမှာနေထိုင်သမျှကာလပတ်လုံးလောကသားတွေပုထုဇဉ်လူသားတွေကြုံတွေ့ရမယ့်လောကရန်ဒုက္ခတွေကိုကျွန်တော်ရှောင်လွှဲလို့မရပါဒါကျွန်တော်တို့အတွက်စိတ်ချမှုကတော့လောကရန်ဒုက္ခတွေကြားထဲမှာပင်လေငါဒီလောကကိုအောင်ပြီဆိုတဲ့တိကျသေးချတဲ့အာမခံချက်နဲ့ဘုရားသခင်ကကျွန်တော်တို့ကိုနေ့စဉ်ယုံကြည်စိတ်ချမှုအပြည့်နဲ့ငြိမ်ဝှက်မှုအပြည့်နဲ့အသက်ရှင်ခွင့်ပေးထားတာပဲဖြစ်ပါတယ်ဘုရားရှင်နာမတာရေးပုံကြည့်ပါစေကဲကြည့်ရတစ်ကော15:50ဖတ်ပေးပါအောင်မြင်ခြင်းနဲ့ပတ်သက်တဲ့ဂတိစကားတွေကိုကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ငါတို့သခင်ယေရှုခရစ်အားဖြင့်ငါတို့အားအောင်ခြင်းကိုပေးတော်မူသောဘုရားသခင်ယေရှုတော်ဒီလာဆွတ်ဘာပြောလဲငါတို့သခင်ယေရှုခရစ်အားဖြင့်ငါတို့ကိုအောင်ခြင်းအခွင့်ပေးတဲ့ဘုရားသခင်ရဲ့ယေရှုတော်အလွန်ကြီးလာစွာတကားလို့ရှင်ပေါလုကပြောပါအဲ့မှာလည်းသတိချရမယ်နော်ငါတို့သခင်ယေရှုခရစ်အားဖြင့်ဒါကြောင့်ယုံကြည်သူရဲ့အောင်မြင်ခြင်းဆိုတာယုံကြည်သူဘာသာယုံကြည်သူဖန်တီးရယူလို့ရတာမဟုတ်ဘူးယုံကြည်သူတွေခံစားရတဲ့အောင်မြင်ခြင်းသည်ယေရှုခရစ်အားဖြင့်ပဲဖြစ်ပါတယ်ခရစ်ယာန်နာမသားရဲ့ပုံကြည့်ပါစေယေရှုခရစ်အားဖြင့်ပြောချင်တာခရစ်တော်မပါရင်ခရစ်တော်နဲ့ချိတ်ဆက်မှုမရှိရင်ခရစ်တော်နဲ့ဆက်နွယ်မှုမရှိရင်ခရစ်ယာန်တယောက်အတွက်အောင်မြင်ခြင်းဆိုတာဘယ်လိုမှမဖြစ်နိုင်အဲကြောင့်ယေရှုခရစ်အားဖြင့်ငါတို့ကိုအောင်ခြင်းအခွင့်ပေးတဲ့ဖခင်လို့ကျမ်းစာကဖော်ပြတာဖြစ်တယ်ကဲနှစ်ကော24ဖတ်ပေးပါနှစ်ကော24ငါတို့ဒီခရစ်တော်နဲ့အတူအောင်ပွဲကိုအစဉ်ခံစေခြင်းက၎င်းသူသခင်ကိုတည်ခြင်းအမွေအကြိုင်ပြီးငါတို့အားဖြင့်အရရတို့၌နှံ့ပြန့်စေခြင်းက၎င်းပြုတော်မူသောဘုရားသခင်ယေရှုတော်ကိုချီးမွမ်းခြင်းရှိစေသည်ကျမ်းစာကပြောလေငါတို့သည်ခရစ်တော်နှင့်အတူအောင်ပွဲကိုအစဉ်ခံစေခြင်းက၎င်းလို့ပြောပါတယ်ဟာလေလုယာဆောစောကယေရှုခရစ်အားဖြင့်အခုတော့ခရစ်တော်နှင့်အတူရှင်တွဲပြဝိပတ်အောင်ပွဲခံတဲ့ခရစ်တော်နဲ့အတူတူရှိခြင်းအဖြစ်ယေရှုခရစ်တော်ရဲ့အောင်ပွဲဟာယုံကြည်သူရဲ့အောင်ပွဲဖြစ်လာတာဖြစ်တယ်။တစ်ချိန်နှစ်ချိန်သုံးချိန်လေးချိန်အောင်ပွဲခံမယ်မပြောဘူးတော့အစဉ်လို့ပြောတယ်။ချီဆောင်ခြင်းမလာမချင်းယုံကြည်သူများသည်ကဘာမြေကြီးပေါ်မှာယေရှုခရစ်တော်နဲ့အတူအောင်ပွဲများအလီလီခံဖို့ရန်ဖခင်သခင်ခွဲခန့်မှတ်သားထားတာဖြစ်ပါတယ်။ဖခင်ရှင်နာမသားရဲ့ပုံကြည့်ပါစေ။ယေရှုခရစ်တော်နဲ့အတူအောင်ပွဲတွေကျွန်တော်အစဉ်ခံဖို့ဟုတ်ပြီ။ယောမ8:30ဖတ်ပေးပါမကွာစေသည်သာမကငါတို့ကိုချစ်တော်မူသောသူယေရှုတော်ကြောင့်ငါတို့သည်အမှုခတ်သိမ်းတို့ကိုခံစဉ်တွင်ပဲအထူးသဖြင့်အောင်မြင်ကြ၏အထူးသဖြင့်အောင်မြင်ကြ၏မြန်မာကျမ်းစာမှာအင်္ဂလိပ်ကျမ်းစာမှာတော့ we are more than conqueror ဗမာမှုပြုမယ်ဆိုရင်ငါတို့သည်အောင်မြင်သူထက်အောင်မြင်သောသူများဖြစ်ကြတယ်လို့တမန်တော်ရှင်ပေါလုကကျမ်းစာမှာဖော်ပြထားတာဖြစ်တယ်ဖျက်ရှင်နာမှာတားရဲ့ပုံကြည့်ပါစေအဲ့ဒီအောင်မြင်သူထက်အောင်မြင်သောသူလို့ပြောတဲ့အခါမှာရှင်ပေါလုရည်ညွှန်းတာကဘာလဲအင်ပါရာကြီးတွေကိုသိမ်းယူခဲ့တဲ့အလက်ဇန်ဒါတို့လိုဟာလာတကယ်အီဂရစ်ကြီးတွေဗျာနိုင်ငံမြောက်များစွာကိုမိမိရဲ့အခွင့်အာဏာအောက်မှာသိမ်းသွင်းခဲ့တဲ့အီဂရစ်ဘုရင်ကြီးတွေစစ်သူကြီးတွေရခဲ့တဲ့အောင်မြင်မှုတွေတဲ့ကြီးတဲ့အောင်မြင်မှုတွေကိုယုံကြည်သူတွေရထားတာဖြစ်တယ်။ကြောင့်ခရိယန်ဓမ္မတေးတွေမှာပါလေအောင်မြင်သူထက်အောင်မြင်သောသူဖြစ်စေပြီ။အောင်မြင်သူထက်အောင်မြင်သောသူဖြစ်စေပြီ။ကျွန်တော်တို့ကအောင်မြင်သူအဆင့်ပုတ်ဘူးနော်။အောင်မြင်သောသူတွေဖြစ်တယ်။ဟာလေလုယာ။ဘုသူကြောင့်လေခရစ်တော်အားဖြင့်ဘသူနဲ့အတူလေခရစ်တော်နဲ့အတူဘလောက်အထိလဲ။သာဝရကာလအထိတနည်းအားဖြင့်နေ့စဉ်အစဉ်လို့ကျမ်းစာကပြောတယ်။ကဲတိယောအခန်းကြီး9 4နဲ့5ဖတ်ပေးပါတရားသခင်တားဖြစ်တော်သူတွေကလောကကိုအောင်တယ်လောကကိုအောင်ခြင်းအကြောင်းမူကားငါတို့ယုံကြည်ခြင်းပေသည်ယေရှုသည်ဘုရားသခင်သားတော်ဖြစ်သည်ကိုယုံကြည်တော်သူမှတပါအဘယ်သူဒီလောကကိုအောင်နိုင်တယ်ဒါကြောင့်
ခရစ်တော်၌ဒုတိယကြိမ်မွေးတဲ့သူကဒီအောင်မြင်ခြင်းမျိုးစေ့ကသူ့အထဲမှာအလိုလိုရှိထားပြီးသားဖြစ်တယ်သူကဖျားသားဖြစ်ကြတဲ့ကအောင်မြင်ခြင်းရဲ့ဘက်တော်သားဖြစ်နေတယ်နေ့စဉ်ခရိယန်တက်တာရှောက်လန်းတဲ့အခါမှာအောင်မြင်ခြင်းရဲ့ဘက်တော်သားတစ်ယောက်အနေနဲ့အောင်မြင်ခြင်းအသီးအပွင့်တွေအောင်မြင်ခြင်းနဲ့ဆက်နွယ်တဲ့အရာတွေကိုသူကယုံကြည်ခြင်းနဲ့ကျမ်းစာထဲမှာပြောထားတဲ့ဓမ္မဒိဋ္ဌံဆန်တဲ့အောင်မြင်ခြင်းတွေကိုသူ့ရဲ့နေ့စဉ်အသက်တာအတွေ့အကြုံမှာပုဂ္ဂလဒိဋ္ဌံကြကြဟာလားခံစားတဲ့သူဖြစ်ဖို့ဘုရားကကဘာမြေကြီးပေါ်မှာယုံကြည်သူတွေကိုထားတာဖြစ်ပါတယ်။ဒါကြောင့်ပထမချက်ကိုကျွန်တော်ဒီကုန်းချုပ်မယ်ဆိုရင်အာဗြဟံရဲ့စစ်တပ်မှာပါသောသူများသည်အာဗြဟံအိမ်ကနေမွေးတဲ့သူတွေဖြစ်ပါတယ်။ယေရှုခရစ်တော်ရဲ့စစ်တပ်မှာပါသောသူများဟာယေရှုခရစ်တော်ရဲ့အိမ်ကြီးဟူသောယေရှုခရစ်တော်ရဲ့ကိုယ်ခန္ဓာတော်ထဲမှာမွေးဖွားထားတဲ့သူတွေဖြစ်ဖို့လိုပါတယ်။ကျွန်တော်ဒီတန်ត្រအသင်းတော်အနေနဲ့ကျွန်တော်ကြည့်မယ်ဆိုရင်ဒီတန်ត្រအသင်းတော်သီးသီးမှာလည်းအသင်းသူသင်သားတွေရှိပါတယ်။တချို့ကတော့ဟလာတောင်ပေါ်ဒေသကနေဒီပြန်ကိုရောက်လာတဲ့အတွက်ကြောင့်ဟိုဘက်အသင်းတော်ကနေဒီဘက်အသင်းတော်မှာပြောင်းရွှေ့ပါဝင်လာတယ်။ဒါလည်းကောင်းပါတယ်။ကြိုးစိုးပါတယ်။ဒါပေမဲ့အသင်းတော်မှာကျွန်တော်တို့ကဒီပြောင်းရွှေ့အသင်းသားတွေလည်းပဲမချီနှပ်ပါနဲ့အသင်းတော်မှာတောင်ပေါ်ဒေသကလူတွေမြစ်ဝကျွန်းပေါ်ဒေသကလူတွေဟလာရေကြီးရမျက်နှာရကိုပြောင်းရွှေ့လာရင်းနဲ့ကိုယ်ဒေသနာအသင်းတော်မှာရောက်လာတာအရန်ကောင်းပါတယ်အဲ့ဒါကိုတော့တမန်ကျမ်းစာကဘယ်လိုပြောစေပြောင်းရွှေ့ခြင်းအပြင်အသင်းတော်မှာတိုးပွားလာတာတချို့ကြတော့ပါလေမွေးဖွားခြင်းအဖြစ်တိုးတာပရာဖီကာတို့အာရုံတို့ဂူဂူတို့အဲ့ဒါတွေကမွေးတိုးရှိတာလည်းကောင်းပါတယ်ကျွန်တော်ရန်ကုန်နှစ်မှာဆိုတော့ဂူဂူကတော့ကျွန်တော်ထင်တယ်မွေးတိုးထဲမှာနောက်ဆုံးကလေးပေါ့ပြောင်းတိုးလည်းကောင်းတယ်မွေးတိုးလည်းကောင်းတယ်ပြောင်းတိုးလို့ပြောတဲ့အခါမှာတခြားအသင်းတော်ကနေကိုယ်အသင်းတော်ရောက်လာတာဗျာကောင်းပါတယ်ဒါပေမဲ့အကောင်းဆုံးကပါလေကိုယ်တိုင်အေးဝင်ကလေးဟောပြီးတော့ကိုယ်တိုင်ဝေစာဝေပြီးတော့ခရစ်တော်နဲ့ကိုယ်တိုင်ကိုယ်ကြမိတ်ဆက်ပေးပြီးပြောင်းလဲလာတဲ့ဟာလားဒုတိယကြိမ်မွေးဖွားခြင်းအတွေ့အကြုံအပြင်အသင်းတော်မှာတိုးပွားလာတဲ့ချမ်ပေါက်အသင်းသားတွေအသင်းတော်မှာမြောင်များစွာလိုအပ်တယ်ဆိုတော့ဒီနေ့ဖော်ပြပေးခြင်းပါတယ်ဟုတ်ပြီကိုယ့်ရဲ့အသွေးသားနဲ့တော်ဆက်ပြီးမွေးလာတဲ့ကိုယ်ကလေးမွေးတိုးလေးတွေအဲ့မွေးတိုးလေးတွေကျွန်တော်ဘာလို့မလဲအေဝံဂေလိပြန်ပြောရမယ်သူတို့ကအာဒံ၌မွေးလာတာလေဒါကြောင့်အိမ်တွင်းသာသနာအရေးကြီးတယ်နော်ကိုယ်အိမ်ထဲမှာလည်းကယ်တင်မြောက်သေးတဲ့ကိုမိသားစုဝင်ကလေးတွေကိုအေဝံဂေလိပြောရမယ်ခရစ်တော်နဲ့မိတ်ဆက်ပေးရမယ်ဘာလို့မွေးကင်းစားကလေးဆိုရင်တော့မွေးကင်းစားမှာကွယ်လွန်နေစာရောက်သွားရင်တော့ကယ်တင်ချင်းခံစားနိုင်တယ်ဒါပေမဲ့ဂိမ်းတွေလည်းစောတက်ပြီး YouTube တွေလည်းကြည့်တက်ပြီးသိနော်ဟိုကလည်းနှိပ်တက်ဒီကလည်းနှိပ်တက်ကောင်းမကောင်းသိတဲ့ဉာဏ်ဖွင့်ဖြိုးပြီးသားကလေးတစ်ယောက်ကတော့အေဝံဂေလိတရားကိုတိတိကျကျနားထောင်လက်ခံဖို့လိုနေပြီဗျကျွန်တော်မြင်နေကျွန်တော်ရန်ကုန်နှစ်မှာဆိုတော့ဂူဂူတစ်ယောက်ကလွဲရင်ကြံတဲ့ကလေးတွေအားလုံးကအေဝံဂေလိကြားဖို့လိုနေပြီခရစ်တော်ရဲ့ရွေးနှုတ်ခြင်းတစ်ခုတည်းနဲ့သူ့ရဲ့ကယ်တင်ခြင်းမလုံလောက်တော့ဘူးရွေးနှုတ်ခြင်းအပေါင်းယုံကြည်ခြင်းလိုအပ်နေပြီကျန်တဲ့ကလေးတွေအားလုံးကိုဝေရဲ့ကလေးတွေပဲဖြစ်ဖြစ်ကျွန်တော်ကလေးပဲဖြစ်ဖြစ်အာရုံတို့ပဲဖြစ်ဖြစ်ဂုံတို့ပဲဖြစ်ဖြစ်ကယ်တင်ခြင်းရောက်ဖို့လိုနေပြီဒါကြောင့်ကျွန်တော်တို့ကသူတို့ကိုမိမိရဲ့ဒေသနာအသင်းတော်ရဲ့သာသနာပြုခြင်းအပြင်ခရစ်တော်နဲ့မိတ်ဆက်ပေးပြီးကိုယ့်ရဲ့ခြံပေါက်အသင်းသားများအနေနဲ့ကျွန်တော်တို့ကိုမွေးထုတ်ဖို့အမှန်တမ်းအရေးကြီးပါတယ်ဒါကြောင့်အာဗြဟံစစ်တပ်ထဲမှာပါတဲ့သူကမိမိအိမ်၌ဖွားတဲ့သူတွေနော်ကျွန်တော်လည်းဒီနေ့ဒေသနာအသင်းတော်အနေနဲ့ရန်ကုန်နှစ်အနေနဲ့စဉ်းစားဖို့ကငါတို့အသင်းတော်မှာရောမိမိအိမ်၌ဖွားတော့သူဘယ်နှယောက်လဲကိုယ်ကလေးတွေလာမပြနေတော့မိမိအိမ်၌ဖွားတယ်ဆိုတော့ကျမကလေးလာကြည့်ပါစေအဲ့ဒီကလေးကိုကျွန်တော်ပြောဖို့မိမိကလေးကမိမိတို့ရဲ့အေဝံဂေလိဝင်ငါချက်အဖြစ်ပြောင်းလဲပြီလားအဲ့ဒါပြောချင်တာကိုခန္ဓာအသွေးသားနဲ့မွေးဖွားတာကိုကျွန်တော်ဆိုလိုတာမဟုတ်ဘူးဝိညာဉ်ရေးကမွေးဖွားတာဘယ်နှယောက်ရှိပြီလဲဒါတွေပြန်လဲစမ်းစစ်ဖို့လိုပါတယ်ပြန်လဲစမ်းစစ်ဖို့လိုပါတယ်ဘာကြောင့်လဲဆိုရင်ဘောင်ကဲဖေဖေနဲ့ဘောင်ကဲမီမီကမွေးလာတဲ့ကလေးလေးကဘောင်ကဲတတမီမီလေးမဖြစ်လာဘူးနော်အာဒံရဲ့တတမီမီလေးပဲသူတို့ကိုအေဝံဂေလိတရားကျွန်တော်ပြောဖို့လိုတယ်ဒါကြောင့်ကလေးပိုင်းတွေကိုအေဝံဂေလိပြောဖို့ဆိုရင်ဇမရုဒရှိပါတယ်သူ့ကိုဖိတ်ခေါ်စေချင်တယ်အခုကိုဗစ်ကာလမှာအဆင်မပြေဘူးဆိုရင် online ကနေဟာလာအေဝံဂေလိဝင်ငါစေချင်တယ်
ကျမကြီးဟလားဇုံကနေပဲဖြစ်ဖြစ်မစင်ဂျာကနေပဲဖြစ်ဖြစ်ကျမတို့သားကျမတို့သမီးကိုတော့အေးဝင်ကလေးဝင်ငှပေးပါကတင်းစိတ်ချမှုရတဲ့ကလေးသူငယ်တွေဖြစ်ဖို့အတွက်ဟလားဆရာမတင်ပြီးတောင်းဆိုပါတောင်းဆိုရင်သူလည်းငင်းမှာမဟုတ်ဘူးတင်ပေးပါလိမ့်မယ်ဘာလို့ကလေးတွေကြတော့ဆရာမတွေကအေးဝင်ကလေးပြောတာပို့ပြီးတော့မှကျွန်တော်တို့ထက်ကျွမ်းကျင်တယ်ကဲအရွယ်ရောက်ထားပြီးသားလူတွေကိုဘောကြီးမှာရှိတဲ့ညီကိုတွေထဲမှာကတင်းစိတ်ချမှုမရှိတဲ့သူတွေရှိတယ်ဆိုပါဆိုကျွန်တော်တို့ကိုပြောလို့ရတယ်လူတစ်ယောက်ရှိရှိနှစ်ယောက်ရှိရှိခရစ်တော်ရဲ့မြစ်တာနဲ့ပြုလို့ချင်းအကြောင်းကိုပြောဖို့ရန်ကျွန်တော်အများအားအစဉ်သင့်ပါအများအားအစဉ်သင့်ပါအဲကြောင့်ကိုယ်အိမ်မှာတပတ်ဆဲလာနေတဲ့ဧည့်သည်ပဲဖြစ်ဖြစ်လားနဲ့ချီပြီးလာနေတဲ့ဝန်ထမ်းပဲဖြစ်ဖြစ်အလှမပေးပါနဲ့အနည်းဆုံးအေးဝင်ကလေးတရားလေးတော့ကြားပြီးမှကိုယ်အိမ်အမိုးအောက်ကသူ့ကိုပြန်လဲထွက်ခွာခိုင်းပါဒီနေ့ကျွန်တော်တိုက်တွန်းချင်တယ်ဒါကြောင့်အာဗြဟံစစ်တပ်မှာရှိတော်သူများသည်သူ့ရဲ့အိမ်ပေါက်ခြံပေါက်ဟာလားနေမွေးခြံပေါက်တွေဖြစ်တယ်လို့ကျွန်တော်တို့ကောမိမိအသင်းတော်မှာရှိတော်သူများဟာတခြားအသင်းတော်ကပြောင်းလာတဲ့သူတွေနဲ့အသင်းတော်ဖွဲ့စည်းထားတာဆိုတာထက်မိမိအသင်းတော်ကမွေးလာတဲ့အသွေးသားနဲ့မွေးလာတဲ့ကလေးတွေနဲ့အသင်းတော်ကိုဖွဲ့စည်းထားတယ်ဆိုတာထက်ကဲတင်ချင်းရောက်တော်သူများခရစ်တော်နဲ့ဒုတိယကြိမ်မွေးဖွားတော်သူများနဲ့ဖွဲ့စည်းထားတဲ့အသင်းတော်ဖြစ်မှသာလျှင်တကယ်ပဲဘုရားသခင်နှစ်သက်လူလာတဲ့ယေရှုခရစ်ရဲ့စစ်တပ်ထဲကစစ်တီတော်တွေဖြစ်နိုင်မယ်ဆိုတာကျွန်တော်ပရမတ်ချက်အနေနဲ့ဖော်ပြပေးချင်ပါတယ်ကဲကပ္ပဦး14ကိုပြန်ဖတ်ပေးပါကပ္ပဦး14အပြန်ဒီမိမိအကူသားကိုဖမ်းသွားကြောင်းကိုကြားလျင်မိမိအိမ်၌ဖွား၍တွင်တင်သောလူ318ယောက်တို့ကိုစီရင်၍ဒံတို့တိုင်အောင်တိုက်၏318ယောက်တို့ကိုစီရင်၍မြန်မာမှာတော့စီရင်၍တချို့အင်္ဂလိပ် version မှာတော့ လက်နဲ့တက်ဆင်ပြီးတော့ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ကျွန်တော်လေ့လာထားတာ New Living Translation မှာတော့ဘယ်လိုပြောဆိုရင် he mobilized လို့ပြောပါတယ်အာဗြဟံကရွေ့လျားစေတယ် New International Version မှာ NIV မှာတော့ he caught up အာဗြဟံကသူ့လူ318ယောက်ကိုထုတ်ဆောင်တယ် New American Standard Version မှာတော့ he led King James Version မှာတော့ဗာပြောလဲ he and his trained servant လို့ပြောပါတယ်အာဗြဟံဒီမှာဘာခေါ်မလဲပြုစုပြောထောင်ထားတဲ့သင်တန်းပေးထားတဲ့သူတွေကိုလက်နဲ့တက်ဆင်တယ်လို့ပြောပါတယ်ဆိုတော့ဒီကနေပြောချင်တာပါလေဘလောက်ပဲအာဗြဟံအိမ်မှာရှိတဲ့318ယောက်ဟာစိတ်အားကြီးကြီးဘလောက်ပဲတတ္တိတွေဗျတ်တိတွေရှိရှိသူတို့လက်ထဲမှာဘာလက်နဲ့မှမပါဘူးဆိုရင်အချီးနှီးပဲဖြစ်ပါတယ်ကျွန်တော်အားလုံးသိပါတယ်အင်္ဂလိပ်မြန်မာပထမစစ်ပွဲဒုတိယစစ်ပွဲနောက်ဆုံးတတိယစစ်ပွဲပေါ့ဗျာဒီဘောမင်းပါတော်မူတဲ့အထိကျွန်တော်မြန်မာတွေဘာလို့စစ်ရှုံးလဲလက်နဲ့အင်အားမမျှတဲ့အတွက်ကြောင့်ဖြစ်ပါတယ်အင်္ဂလိပ်တွေကကြည်စံနဲ့တနတ်ပြစ်နေတဲ့အချိန်မှာကျွန်တော်မြန်မာလူမျိုးတွေကင်တဲ့အရာကတူမီတနတ်တွေဖြစ်ပါတယ်မိုးရွာလာတဲ့အခါမှာဒီတူမီတနတ်မှာတုံးတဲ့ရမ်းတွေကရေငွေ့ရိုက်တဲ့အတွက်ကြောင့်ကြည်မပေါက်တော့ကဲကိုနဲ့အဝေးမှာရှိတဲ့အင်္ဂလိပ်စစ်သားတွေကိုမြန်မာစစ်သားတွေကရွရွချွန်ချွန်ပြတကယ်ထိုးကွေးမင်ကြောင်ထိုးထားတဲ့မြန်မာစစ်သားရင်းမကြီးတွေကဓာတ်နဲ့တက်ပိုင်းတယ်တကယ်တော့အနီးကတိုက်တယ်ဆိုရင်တော့မြန်မာစစ်သားတွေနိုင်မှာပဲဒါပေမဲ့မြန်မာစစ်သားတွေအင်္ဂလိပ်စစ်သားကိုမခုတ်နိုင်ခင်မှာမြန်မာစစ်သားတွေကအင်္ဂလိပ်စစ်သားပြစ်ခတ်တဲ့အတွက်ကြောင့်လေခွင်းထဲမှာပြစ်ပြကွေးမြင်ထဲမှာအကုန်သေးကုန်ပြီကျွန်တော်ပြောချင်တာပါလေဟိုကအင်္ဂလိပ်စစ်တပ်ကလက်နဲ့တက်ဆင်ထားတယ်ကျွန်တော်မြန်မာစစ်တပ်ကတော့မျိုးချစ်စိတ်နဲ့ရရလက်နဲ့ကိုဆွဲကင်တာတတိတော့ရှိတယ်နော်ကိုယ်နိုင်ငံအတွက်ဘယ်လိုပဲတည်ရပါလိမ့်စေတည်ဖို့အစဉ်သင့်ခက်တာလက်ထဲမှာလက်နဲ့ကောင်းကောင်းမရှိဒီနေ့အမှုတော်လက်ထဲမှာလည်းဒီတိုင်းပါပဲ
ကျွန်တော်မှုလို့ဆိုမုံမတင်နာမှာတစ်ခေါက်လေးလာကြရင်းနဲ့ဆရာတစ်ပါးကပြောဘူးလို့ဆိုရင်တချို့အသင်းတော်တွေမှာတဲ့နှစ်ပေါင်း20နှစ်ပေါင်း30ဟာလားအစီခံလာတဲ့ဓမ္မဝန်ဆောင်တွေရှိတယ်အဲ့ဒါတို့အောင်မြင်တဲ့တော့မအောင်မြင်ဘူးသူတို့ဆုတောင်းခြင်းလဲအားကြီးတယ်ကျမ်းစာလဲဖတ်တယ်နှုတ်ကပတ်တော်လဲသစ္စာရှိရှိဝေငှတယ်နောက်ဆုံးရှာဖွေတွေ့ရှိတဲ့အချက်ကဘာလဲဆိုရင်သူတို့ကိုဒီတမန်ကျမ်းစာအ내ဖွင့်တာတွေပဲဖြစ်ဖြစ်ဒီနှုတ်ကပတ်တော်နဲ့ပတ်သက်ပြီးတော့မှကျွမ်းကျင်နှက်ဆက်အောင်နှုတ်ကပတ်တော်ဘယ်လိုသူများကိုတင်ပြရမလဲကျမ်းစာဘယ်လိုသင်ရမလဲတရားဘယ်လိုဟောရမလဲအသင်းတော်ဘယ်လိုဖွဲ့စည်းအုပ်ချုပ်ရမလဲဆိုတဲ့ဤစနစ်တွေကိုသင်ကြားပေးမဲ့သူတွေမရှိတဲ့အတွက်ကြောင့်နှစ်ပေါင်းများစွာစက္ကအနံခဲ့တဲ့ဓမ္မဝန်ဆောင်ကြီးတွေကအောင်မြင်တဲ့လောက်မအောင်မြင်ဘူးဆိုတဲ့အချက်ကိုသူတို့တွေ့လာတာပဲဖြစ်ပါတယ်။ဒါကျွန်တော်တို့ဘာလို့ဖို့လို့လဲအတင်းတော်မှာရှိယုံကြည်သူတွေကိုလည်းကျွန်တော်လက်နဲ့တက်ဆင်ပေးဖို့လိုတယ်။လွန်ခဲ့တဲ့နှစ်က2019မှာကျွန်တော်ဘာလုပ်လဲဒီ YWCA မှာသူနာပြုအခုတင်လာတက်တဲ့ညီငယ်ညီမငယ်တွေကိုအေဝံဂေလိအကြောင်းကျွန်တော်ဝေငှရင်းနဲ့အတင်းတော်မှာယုံကြည်သူတွေသုံးလချင်းအေဝံဂေလိမှာအေဝံဂေလိတရားဝေငှတပ်ပါစီတော့ဆိုပြီးတော့ကျွန်တော်ဘာလုပ်လဲအေဝံဂေလိဝေငှနီးကိုလက်လန်းမိသလောက်ကျွန်တော်ဝေငှခဲ့တာအားလုံးလည်းမှတ်မိမှာဖြစ်အဲ့ဒါဘာလို့ဆိုယုံကြည်သူကိုလက်နဲ့တက်ဆင်ပေးတာလက်နဲ့တက်ဆင်ပေးတာ equip လုပ်နေတာကျွန်တော်ယုံကြည်သူဒါအရင်ရေးကြည့်တယ်အရင်ရေးကြည့်တယ်အာဗြဟံအိမ်မှာရှိတဲ့318ယောက်ကိုအာဗြဟံကကဲငါတို့လောတာဖမ်းခံရပြီသွားကြရအောင်လို့လူတွေကြီးပဲသွားရင်အကုန်သိမ်းမှာရော့မင်းကဒါမင်းကလှမ်းမင်းကညာမင်းကတော့ခရင်အကုန်လုံးလက်နဲ့တည်ပေးတယ်ဒီကျွန်တော်တို့ဒီစဉ်းစားရအောင်အတင်းတော်မှာရှိတဲ့ယုံကြည်သူတိုင်းရဲ့လက်ထဲမှာဝိညာဉ်ကလက်နဲ့ကိုယ်စီကင်ထားဖို့လိုပါတယ်ကင်ထားဖို့လိုပါတယ်တယောက်တော့တူမှာမဟုတ်ဘူးအတင်းတော်မှာကီးဘုတ်တီးတဲ့လူဆိုလဲအဲ့ကီးဘုတ်ကတကယ်ကိုဟလာအတင်းတော်ကဟလာကီးဘုတ်တီးမဲ့သူအတွက်ဝယ်ထားပေးတယ်ဒါလည်းနဲ့တက်ဆင်ထားပေးတာအတင်းတော်မှာလိုအပ်တဲ့ပစ္စည်းတွေဗျာအသာမိုင်းဆိုင်ရာပစ္စည်းလားကျွန်တော်မှရှိတဲ့ငွေကြေးလေးနဲ့ဟလာဖြည့်တင်းထားတာဒါတွေကဘာလို့လက်နဲ့တက်ဆင်ထားတာလဲဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေအသာမိုင်းဆိုင်ရာမှာစက်ကတ်တဲ့လူတွေလည်းကိုအတန်ကိုဘယ်လိုဆိုမလဲဟလာတချင်းကိုဘယ်လိုကောင်းကောင်းဥဆောင်မလဲဒါလေးလည်းဘာလို့လဲလိုအဲ့ရတင်တန်းတွေတက်ပြီးလက်နဲ့တက်ဆင်ဖို့လိုတယ်စာနေစုဆရာမတွေကလေးတို့ဘယ်လိုထိရောက်စွာသင်မလဲတင်တန်းတွေတက်ပြီးတော့မှလက်နဲ့တက်ဆင်ဖို့လိုတယ်ကျွန်တော်ဓမ္မဝန်ဆောင်တွေကျွန်တော်ကိုယ်တိုင်လည်းအခုထိအမှုတော်ဆောင်မုံမှန်တင်တန်းတွေတက်နေရသေးပဲဘာလို့လဲမနစ်ကတင်ခဲ့တဲ့အရာ2020မှာလုံလောက်ချင်မှလုံလောက်တော့မယ်အမြဲတမ်းမိမိကိုမိမိဘာလို့လဲလက်နဲ့တက်ဆင်နေဖို့လိုတယ်တက်ဆင်ငါတော်ပြီငါတိတာလုံလောက်ပြီဆိုဘယ်တော့မှမရှိပါဒါကြောင့်ဒီမှာဘာတွေ့ရလဲအာဗြဟံဒီသူ့အိမ်မှာရှိတဲ့318ယောက်ကိုလက်နဲ့တက်ဆင်ပြီးမှစစ်ပွဲတဲ့ကိုခေါ်သွားတာဖြစ်ပါတယ်ဒါကြောင့်ကြည့်အောင်ကျွန်တော်ယုံကြည်သူတွေတက်ဆင်ရမယ့်လက်နဲ့တွေကျွန်တော်ဖော်ပြခြင်းနဲ့ Efes 6:14-18 ဖတ်ပေးပါ Efes 6:14-18တစ္ဆာဒီဟုသောကပန်းကိုစီးပြဖြောင့်မတ်ခြင်းပါရမီဒီဟုသောရှင်ဥဒ္ဒစာကိုဝတ်ဆင်ခဲ့နေတတ်ခြင်းနှင့်ရှင်သောဧဝံဂေလိတရားကိုဟောပြောအံ့သောမှာပြင်ဆင်သောဖြစ်သည်ဟုသောခြေစွပ်ကိုဆွတ်လျက်ခံရကြလောဘာနာပိကတော်မိဆက်လက်နက်ကိုကာတတ်နိုင်သောလူစီချင်းသည်ဟုသောသွားကိုလည်းခတ်တဲ့လက်နက်တို့အပေါ်မှာထပ်၍တက်ဆင့်၍ယူဆောင်ကြလောကဲဒီချင်းသည်ဟုသောတန်ခမောလုံးကို၎င်းဖျားသခင်နှုတ်ကပတ်သည်ဟုသောဝိညာဉ်တော်၏ဓာတ်ကို၎င်းယူကြလောကာလအစဉ်စင်တလုံးပါလျက်ဆုတောင်းပဋ္ဌာနာပြုခြင်းမျိုးတို့ပြုဆုတောင်းကြလောထို့သို့ဆုတောင်းခြင်းကအာမလျှော့ပဲနဲ့ငါမဆ၍တန်ရှင်းသူအပေါင်းတို့အဖို့ဆုတောင်းရဆော့ထုတ်ကြတယ်။ Efes 6:14ကနေ18နောက်နှစ်ကော13:5နှစ်ကော13ကနေ5နောက် Efes 4:17နှစ်ကော13ကနေ5တခြားတော့ဖတ်ပေးပါဘယ်ကြောင့်ဒီဟုမူကားငါတို့ဒီလူစားတိ၌ကျင်လည်လို့လဲစာတိပကတိအတုဇာတိပကတိအလိုတို့တိုက်ရွစစ်တိုက်ကြသည်မဟုတ်ငါတို့စစ်တိုက်၍သုံးဆွဲသောလက်နက်ဒီဇာတိပကတိလက်နက်မဟုတ်ဘုရားသခင်၏တကူတော်အားဖြင့်မျိုးရိုးပြတို့ကိုဖိဖက်နိုင်သောလက်နက်ဖြစ်၏ထိုလက်နက်အားဖြင့်လူတို့၏အကြံစီတို့သည်၎င်းတို့ကို၎င်းဘုရားသခင်ကိုတည်သောပညာကိုစီးတာသောမမာနရှိသမျှတို့ကို၎င်းနှိမ့်ချပေါက်နှံ၍ခတ်သိမ်းသောစိတ်တို့ကိုဟန်သွားချုပ်ထားလျက်ခရစ်တော်၏စကားကိုနားထောင်စေကြ၏ဟုတ်ပြီဒါလည်းကျွန်တော်ကောင်းထစ်တစ်ခုအနေနဲ့
ယုံကြည်သူတွေကိုတင်ပြခဲ့ပြီးသားဖြစ်ပါတယ်ငါတို့စစ်တိုက်၍သုံးဆွဲတော့လက်နဲ့ဆိုပြီးတော့မှသိချတယ်ယုံကြည်သူတွေစစ်တိုက်လို့သုံးဆွဲတဲ့လက်နဲ့ဟာဇာတိပဂတိလက်နဲ့မဟုတ်ဘူးဝိညာဉ်ပဂတိလက်နဲ့အဲ့ဒါကိုဘာမှတွေ့ရလဲဆိုရင်တမန်တော်6လေးဖတ်ပေးပါနော်တမန်တော်6လေးကိုကြော်ဖတ်လိုက်ပါအေဖက်လေး17စနစ်မှာဖတ်ပြီးပဲနဲ့တမန်တော်6လေးငါတို့မူကားဆုတောင်းပတနာပြုခြင်းနှုတ်ကပတ်တော်တရားနှုတ်ကပတ်တရားတော်ကိုခေါ်ပြောခြင်းအမှုတို့ကိုအမြဲပြု၍နေမည်ဟုဆိုကြ၏ဟုတ်ပြီယုံကြည်သူတိုင်းရဲ့အသက်တာမှာမရှိမဖြစ်လိုအပ်တဲ့ဝိညာဉ်ရလက်နှစ်ခုကဆုတောင်းခြင်းနဲ့နှုတ်ကပတ်တော်ဖြစ်ပါတယ်ဒါကျွန်တော်တို့ကအဲ့ဒါနဲ့ဘာလို့လို့ဆိုရင်လက်နဲ့တက်ဆင်ထားဖို့လိုတယ် equip လုပ်ထားရမယ်နော်ဒါကြောင့်တမန်တော်ရှင်ပေတရုကယေရုရှလင်မြို့အသင်းတော်ပြောတဲ့ခါမှာသူဘာပြောလဲသူတို့တမန်တော်များအနေနဲ့စပွဲတိုင်းလှုပ်ကြွေးခြင်းအမှုဆိုတဲ့ဟလာဟေဒီယဲလူတွေနဲ့ဟေလနစ်မုတ်ဆိုးမတွေကြားထဲမှာပြဿနာဖြစ်နေတဲ့မိဖို့ကြောင့်ကိစ္စမှာဟလာဝင်ရောက်ပါပြီးသူတို့အချိန်တွေကိုသုံးဆွဲမဲ့အစားဘုရားသခင်ရဲ့အထံတော်မှာဆုတောင်းခြင်းနဲ့တနည်းအားဖြင့်ယုံကြည်သူပိတ်သက်ရဲ့ကြားထဲမှာနှုတ်ကတော်ဝင်ငါခြင်းအားဖြစ်ပဲသူတို့အစီခံမယ်ဆိုပြီးတော့မှဒီမှာသူတို့ဖော်ပြတာဖြစ်ပါတယ်ဆိုတော့တမန်တော်ရှင်သုံးဆွဲသောလက်နဲ့ဟာအဲ့လက်နဲ့တွေဖြစ်ပါတယ်စောစောကအေဖက်6မှာဖတ်သွားတယ်သစ္စာတမန်တရားဆိုတဲ့ကပန်းဖြတ်မှတ်ခြင်းရေဥဒ္ဒစာဟလာညီသက်ချင်းနဲ့ဆက်ဆံတဲ့ဧဝံဂေလိတရားကြားပြောခြင်းဆိုတဲ့ခြေစွပ်ယုံကြည်ခြင်းလွှာကယ်တင်ခြင်းတန်ခမောက်လုံးနောက်နှုတ်ကပတ်တော်ဒါယုံကြည်သူအသက်တာမှာမဖြစ်မနေဝစ်စင်ရမယ်လက်နဲ့စုံဖြစ်ပါတယ်ဒါပေမဲ့ဒီလက်နဲ့စုံသည်ဘယ်အရာနဲ့မှပုံဖော်ခိုင်းနိုင်လို့စစ်သားတယောက်မှာအထက်ဖော်ပြပါစစ်6ဝိတ္တစာတွေအားလုံးစင်မြန်းပြီးတော်ညာလေဆုတောင်းခြင်းမပိုင်ဒီအရာတွေကတက်ဝင်လှုပ်ရှားခြင်းမရှိဘူးလို့သူကဖော်ပြပေးချင်တာဖြစ်တယ်ဆိုတော့ဒီကနေ့ကျွန်တော်ဖော်ပြပေးချင်တာပါလေအာဗြဟံအိမ်မှာရှိတဲ့သူတွေကိုအာဗြဟံလက်နဲ့တက်ဆင်ထားတယ်လို့အသင်းတော်မှာရှိတဲ့ယုံကြည်သူတွေမိသားစုမှာရှိတဲ့ယုံကြည်သူတွေဘာလို့လဲလက်နဲ့တက်ဆင်ထားခြင်းခံထားရတဲ့သူဖြစ်ဖို့လိုပါတယ်ဧဝံဂေလိဘယ်လိုဝေငှမလဲသမာကျမ်းစာကိုဘယ်လိုစနစ်တကျလေ့လာမလဲဒါတွေကိုကျွန်တော်တို့ equip လုပ်ထားပေးဖို့လိုပါတယ်ကဲအေဖက်လေး17စနစ်ဖတ်ပေးပါအေဖက်လေး17စနစ်ခရစ်တော်၏ကိုယ်တော်ကိုတိဆောက်၍ဓမ္မဆရာ၏အမှုကိုပြုတတ်မည်အကြောင်းတန်ရှင်းသူတို့ကိုပြင်ဆင်ခြင်းအလို့ငါထိုသခင်သည်လူအချို့တို့ကိုတမန်တော်အရာ၌၎င်းအချို့တို့ကို prophet အရာ၌၎င်းအချို့တို့ကိုသာသနာပြုအရာ၌၎င်းအချို့တို့ကိုတင်းအုပ်အရာဆရာအရာ၌၎င်းခန့်ထားတော်မူပြင်ဆင်ခြင်းအလို့ငါအင်္ဂလိပ်မှာဆို equip ဘုရားသခင်ကအသင်းတော်မှာတဲ့တမန်တော်တွေ prophet တွေသာသနာပြုဆရာလို့ခေါ်တဲ့ evangelist ပေါ့နော် evangelist ဆရာတွေပြီးရင်သင်းအုပ်ပြီးရင်ဆရာဆိုတဲ့ဝိညာဉ်စုကျေးဇူး5မျိုးကိုပေးထားတယ် 5-4 ministry ဘာလို့အဲ့5မျိုးကိုပေးထားရလဲအသင်းတော်မှာရှိတဲ့ယုံကြည်သူတိုင်းဓမ္မဆရာရဲ့အမှုကိုပြုတ်တက်ဖို့ရန်အတွက်ဒီဝိညာဉ်စုကျေးဇူးရှိတဲ့5မျိုး5စားသောဓမ္မဝန်ဆောင်တွေကယုံကြည်သူတွေကိုလက်နဲ့တက်ဆင်ပေးရမှာဖြစ်ပါတယ်ဒါကြောင့်သင်းအုပ်တို့ဆရာတို့ဆိုတာသင်တန်းပေးတဲ့သူတွေဖြစ်တယ်လက်နဲ့တက်ဆင်ပေးတဲ့သူတွေဖြစ်တယ်တကယ်စစ်မြေပြင်ကိုထွက်ခွာပြီးတိုက်ပွဲဝင်မဲ့သူတွေကအသင်းတော်မှာရှိတဲ့ယုံကြည်သူတွေဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဧဝံဂေလိအစီအစဉ်တွေမှာဆိုရင်1996 1998ကျွန်တော်သတင်းကောင်းမှာလုပ်လာတယ်အဲ့ဒီအစီအစဉ်တွေမှာပါတွေ့ရတယ်သင်တန်းပေးတဲ့ဆရာတွေကဧဝံဂေလိမထွက်ဘူးသူတို့ကနောက်မှကြံခဲ့ပြီးဧဝံဂေလိထွက်တဲ့ယုံကြည်သူတွေအတွက်ဆုတောင်းပေးတယ်ယုံကြည်သူတွေတရားဝင်ပေါ့ဘယ်လိုခေါ်မလဲလက်တွေ့ဧဝံဂေလိမထွက်ခင်မှာဒီဆရာတွေကရပ်ပေါင်းများစွာသူတို့ကိုဧဝံဂေလိတူးချင်းဧဝံဂေလိဘယ်လိုထိရောက်စွာပြောရမလဲဆိုတာကိုသင်တန်းပေးတယ်အဲ့တတ်မှတ်ထားတဲ့သင်တန်းတွေအားလုံးကိုသူတို့တက်ပြီးသွားပြီးဆရာနဲ့တွဲပြီးတော့ဧဝံဂေလိလည်းထွက်ကြည့်ပြီးသွားပြီးဆရာပြောပြတာလည်းသူတို့နားထောင်တယ်ဆရာတဝက်သူတို့တဝက်ပြောမယ်ပြီးသူတို့ပြောတာကိုဆရာဘေးနာနားထောင်ပြီးပြန်ရောက်လို့ရှိရင်အမှားပြင်ပေးမယ်နောက်ဆုံးသူတို့ဘာသာသူတို့ဧဝံဂေလိထွက်လို့ရပြီဆိုတဲ့အခါမှာယုံကြည်သူတွေကိုပဲတိသက်ဧဝံဂေလိထွက်ခိုင်းတယ်အဲ့ချိန်မှာဆရာတွေကနောက်တန်းကဘာလုပ်ပေးလဲဆုတောင်းပေးတယ်ဒါကြောင့်ဒီနေ့ပြောချင်တာပါလေအသင်းတော်မှာဓမ္မဝင်ဆောင်များကသာအကုန်လုံးလုပ်နေပြီးတော့ယုံကြည်သူတွေကဘာမှမလုပ်တတ်ဘူးဆိုရင်ဒီချာတဲ့အဲ့အသင်းတော်ဟာလက်နဲ့မတက်ဆင်ထားတဲ့အသင်းတော်ဖြစ်တယ်ယုံကြည်သူတွေကတရားဟောဆရာတော်မဟုတ်ပါဘူး
ဒါပေမဲ့တရားဟောဆရာတွေခရီးလွန်နေတဲ့အချိန်ကျမကြီးပြဿနာကြောင့်တရားဟောပလင်မှာမတက်မရနိုင်တဲ့အချိန်မှာအသင်းတော်ထဲမှာရှိတဲ့တချေဖန်တို့လိုဖိလိပ္ပုတို့လိုအသင်းလူကြီးတင်းထောက်တွေပဲဖြစ်ဖြစ်တင်းထောက်မတွေပဲဖြစ်ဖြစ်ဘာလို့လို့လဲပလင်မှာမတက်ရပြီးမိသားစုတွေမှာအစားထိုးကျန်းစာတင်တာတွေအသင်းတော်မှာတရားဝင်ငှတာတွေဒါတွေလုံနိုင်ရမယ်ဗျအဲ့လိုလုံနိုင်ဖို့အတွက်ကျွန်တော်ဘာလို့ထားဖို့လို့လဲယုံကြည်သူများကိုထိရောက်လက်နဲ့တက်ဆင်ထားပေးဖို့လိုပါတယ်ဘယ်လိုဆုတောင်းမလဲဆိုတဲ့အရာလေးကျွန်တော်တို့သင်ပေးဖို့လိုတယ်ဆုတောင်းခြင်းလက်ပြီးရင်နှုတ်ကပတ်တော်လက်ကျမ်းစာကိုဘယ်လိုဆင်ခြင်အောင်မေ့မလဲကျမ်းစာကိုဘယ်လိုအလွတ်ချက်မလဲကျမ်းစာကိုဘယ်လိုလေ့လာမလဲကျမ်းစာကိုဘယ်လိုကြက်မှတ်မလဲစသဖြင့်ကျွန်တော်သင်ပေးဖို့လိုတယ်အဲ့ဒါမှမဟုတ်ဘူးဆိုရင်တော့အသင်းတော်မှာရှိယုံကြည်သူများဟာလက်နဲ့တက်ဆင်ထားခြင်းမခံရတဲ့သူတွေဖြစ်ပါတယ်တချို့ဆိုကျမ်းစာတော်မှလန်တက်ဓမ္မသစ်လန်ခိုင်းဓမ္မဟောင်းမှလန်နဲ့ဓမ္မဟောင်းလန်ခိုင်းဓမ္မသစ်လန်ခိုင်းနဲ့အနည်းဆုံးဒီတမန်ကျမ်းစာတခြင်းလေးသင်ပေးပြီးတော့မှကာထဝေတော်တရားဟောလာမမလူရောတရောကောလာဒါလေးသင်ပေးပြီးယုံကြည်သူတွေကိုအနည်းဆုံးကျမ်းစာလန်တက်တဲ့အဆင့်ကျွန်တော်သင်ပေးဖို့လိုတယ်ဒီအခြေခံကြလေးတွေတခါကျွန်တော်တို့ကတကယ်နဲ့နေတဲ့တမန်တရားကြီးတွေပြောပြီးတော့မှကိုယ်ယုံကြည်သူကအောက်ခြေမှာအခြေမခံဘူးဗျဒါကြောင့်ကျွန်တော်ကအခြေခံလေးတွေကအစအသင်းတော်မှာပြန်ပြီးတော့မှသင်ပေးဖို့လိုပါတယ်ဟိုအတိတ်ကာလကယုံကြည်တရင်ကောင်းယုံကြည်သူဆိုရင်ခွာကွဲပြီးစလုတ်ပြန်တယ်လို့ပြောရင်ချက်စုံတစ်ဖက်ကမိတောက်တယ်အခုခေတ်ယုံကြည်သူကခွာကွဲပြီးစလုတ်ပြန်တယ်ပြောရင်ဘာမှမသိတော့အဲ့ဒါဘာကြောင့်လဲဆိုရင်အခြေခံကနေကျွန်တော်တို့လက်နဲ့တက်ဆင်ပေးမှုမှာကျွန်တော်တို့အားနည်းလာတဲ့အတွက်ကြောင့်ဖြစ်ပါတယ်ဒါကြောင့်ကိုဗစ်ကာလကျော်သွားလို့ကျွန်တော်လူချင်းတိုက်ရိုက်တမန်ကျမ်းစာသင်ကြားလို့ရလာပြီဆိုတဲ့အခြေအနေမှာဒါတွေကိုကျွန်တော်ပြန်ပြီးတော့မှအသေးစိတ်ကျွန်တော်တို့ပြန်လုပ်ဖို့လိုပါတယ်။အဲဆိုရင်ကျွန်တော်ယုံကြည်သူတွေဝိညာဉ်ပိုင်းဆိုင်မှာတောင်းမိဖို့အတွက်ဝိညာဉ်ရလက်နက်တွေအစုံတွေကျွန်တော်တက်ဆင်ထားပေးဖို့လိုပါတယ်။အဲဆိုရင်ကျွန်တော်ဒီချက်ကိုထားလိုက်မယ်။အာဗြဟံရဲ့စစ်တပ်မှာပါတဲ့318ယောက်ဟာလက်ပလာနဲ့စစ်ပွဲဝင်တဲ့သူတွေပုတ်ပဲနဲ့လက်နဲ့တက်ဆင်ထားပေးခြင်းခံထားရတဲ့သူတွေဖြစ်ပါတယ်။အဲကျွန်တော်လည်းအေဝံဂေလိထွက်တဲ့အခါမှာသူများအေဝံဂေလိပြောတာကိုပဲဘေးနာကတစ်ချိန်လုံးဆူတောင်းနေဖို့မဟုတ်ဘဲနဲ့2ယောက်ထွက်ရင်အလှည့်ကျပြောဖို့3ယောက်ထွက်ရင်လည်းအလှည့်ကျပြောဖို့လိုအပ်ပါတယ်။တစ်ခါကအေဝံဂေလိထွက်တာက15ယောက်လောက်ဝိငှနိုင်တာက3ယောက်လောက်ကျန်တဲ့လူတွေကတော့အေဝံဂေလိခီးစဉ်မှာပါယုံတက်ဆိုရင်တော့ဒါကသိချတယ်ထိုအသင်းတော်ဒီကျွန်တော်အသင်းတော်လည်းဖြစ်နိုင်ပါတယ်။လက်နဲ့တက်ဆင်ထားခြင်းမရှိတဲ့အသင်းတော်ပဲဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဘာလို့လို့လဲဆိုရင်အာဗြဟံရဲ့အိမ်မှာရှိတဲ့စစ်တပ်လိုပဲကျွန်တော်တို့အသင်းတော်မှာရှိတဲ့ယုံကြည်သူများကိုလည်းဝိညာဉ်ရေးရာလက်နဲ့ဒီဟုသောဆုတောင်းခြင်းနှုတ်ကပတ်တော်နဲ့ကျွန်တော်တို့ပြေဝဆုံးလင်စွာတက်ဆင်ထားပေးခြင်းအပြင်ဝိညာဉ်ရတိုက်ပွဲများကိုအောင်မြင်စွာဆင်နွှဲနိုင်မဲ့ဝိညာဉ်ရတိုက်ပွဲများကိုရင်ဆိုင်ဖို့ရအစဉ်သစ်ရှိတဲ့ယေရှုခရစ်သူရဲ့ဖြစ်ဖို့ရန်အတွက်ကျွန်တော်တို့ပြင်ဆင်ဖို့လိုအပ်တယ်ဆိုတာကျွန်တော်ဒုတိယတစ်ချက်အနေနဲ့ဖော်ပြပေးခြင်းပါတယ်။ကဲတတိယတစ်ချက်ကပ္ပဦး14ပြန်ဖတ်ပေးပါ။သင်တန်းပေးထားသူများကပ္ပဦး14阿边的妹妹一个大个，看到张个家呢，妹妹一来快的，都能让你当晚的才需要个4年月，但有但哦，来哩。အဲ့ဒီမှာတော့ပေါ်ပြပေးခြင်းတဲ့စာသားလေးကတော့တုံသင်တော်သူဆိုတဲ့အရာပဲဖြစ်ပါ train ကောင်းကောင်းသင်တန်းပေးထားတာ training ပေးထားတာဒီညမှာစစ်တိုက်မှာခေါ်လို့ပြီးလိုက်ခိုင်းတာမဟုတ်ဘူးနော်တေးချက်ချက်သင်တန်းပေးထားတာအားဘယ်လိုကန်ရမယ်ဘယ်လိုခုတ်ရမယ်ဟာလားလှန်ကိုဘယ်လိုထိုးရမယ်ဘယ်လိုမရမယ်ညားပြစ်လို့ရှိရင်ဘယ်လောက်အကွာဝေးပြစ်မယ်ဆိုရင်ဘယ်လိုမြှောက်ရမယ်ဘယ်လိုကျိုးကိုဆွဲရမယ်စသဖြင့်အသေးစိတ်သင်ထားတာ training ပေးထားတာဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကလက်နဲ့တက်ဆင်သောသားတော်ညာလဲသင်တန်းမပေးရင်အဲ့ဒီစစ်တပ်ကဘာဖြစ်လဲဆိုရှုံးနေမှာပဲဖြစ်ပါတယ်ကျွန်တော်ရေးပြချင်တယ်လက်နဲ့တော့တက်ဆင်ပါရဲ့လက်နဲ့တက်ဆင်တယ်သင်တန်းမပေးထားရင်အဲ့ဒီစစ်တပ်ဒီရှုံးနေဖို့ရန်ပေချာတဲ့သူတွေပဲဖြစ်ပါတယ်
လက်နဲ့တော့တတ်ဆင်ပါတယ်သင်တန်းမပေးထားရင်ရှုံးနေဖို့တေချာတာဖြစ်တယ်ဒါကျွန်တော်တို့ကဘာလို့အပ်လဲယုံကြည်သူတွေကိုလက်နဲ့တက်ဆင်ပေးရမယ်စောစောကျွန်တော်ပြောသလိုပေါ့အတဲ့တော့မှလိုအပ်တဲ့ပစ္စည်းတွေဝယ်ပေးရမယ်အတန်နဲ့ပတ်သက်တာအတီးအမှုတ်စတဲ့ဟာတွေပေါ့ဒါပေမဲ့ပစ္စည်းတွေရှိပြီးတော့မှဒီပစ္စည်းကိုသုံးဆွဲခြင်းတဲ့လူလည်းရှိပြီးတော့မှဘာသင်တန်းမှမတက်ထားရင်အဲ့ပစ္စည်းကအချီးနီးပဲဖြစ်တယ်ဆိုတော့ဘာဖြစ်နိုင်လဲရှုံးနိုင်မှာအာဗြဟံအိမ်က318ယောက်ကအာဗြဟံသူတို့ကိုလက်နဲ့ဘလောက်ပဲတက်ဆင်တာအဲ့ဒီလောတာကိုလိုက်ကြတဲ့တိုက်ပွဲမဖြစ်ခင်အရင်လေးတွေကနှစ်ပေါင်းများစွာလပေါင်းများစွာသူတို့ကို training မပေးထားရင်ကျွန်တော်မြင်နေစစ်တိုက်တဲ့အခါမှာတူကောင်းတယောက်ကောင်းမရဘူးအဖွဲလိုက်ဘယ်လိုတိုက်ရမလဲအဲ့ဒီသူတို့သင်ရလိမ့်မယ်ဟုတ်လားစစ်ထိုးတာတို့စစ်ဆုပ်တာတို့စသည်ဖြစ်ပေါ့ဒါတွေကအုပ်စုလိုက်သင်ရတဲ့ဟာတွေရှိလိမ့်မယ်အဲ့ဒါမသင်ထားရင်သွားပြီဒါကျွန်တော်ဓမ္မဝင်ဆောင်လေးကျွန်တော်မလုပ်လဲ training ပေးတယ်လေ3လသင်တန်းဒီနှစ်တော့ကိုဗစ်ကြောင့်ကျွန်တော်3လသင်တန်းမလုပ်ဖြစ်လိုက်ဘူးနှစ်တိုင်းလုပ်တယ်ကဲရောမင်းကျန်းစာအုပ်ရောအဘိဓမ္မာကျမ်းဟလာဒီဝိညာဉ်ပိုင်းဆိုင်ရာအတွက်အထောက်အကူပြုမဲ့အရာတွေအကုန်ကျွန်တော်တို့ပေးပြီးတော့မှတရားဟောချက်ဘယ်လိုပြင်ဆင်ရမလဲဟလာကျန်းစာအုပ်ဘယ်လိုအနက်ဖွင့်ရမလဲဆိုတော့ကျွန်တော်တို့ training မပေးဘူးဆိုရင်အနက်ဖွင့်ကျမ်းကြီးတွေကင်ထားပါရဲ့နဲ့တမန်ကျမ်းစာလေ့လာခြင်းနဲ့ပတ်သက်တဲ့စုံစည်းတစ်ပါးအထောက်အကူစာအုပ်တွေအကုန်ရှိပေမဲ့အဲ့ဒီပစ္စည်းတွေကိုဘယ်လိုသုံးရမှန်းမသိရင်အဲ့ဒီပစ္စည်းမရှိတာနဲ့ဘာမှမထူးဆိုတော့ဒီနေ့ပေါ်ပြပေးခြင်းဒါ training ပေးဖို့လိုတယ်ဒါလာမယ့်အနာဂတ်ကာလဟလာဒီကြနဲ့ပတ်သက်လို့ဟလာချင်းမချင်းနဲ့ကိုယ်ကွယ်ချင်းနဲ့ပတ်သက်ပြီးအသင်းတော်မှာအစီအပြေတွေနဲ့ဥဆောင်နိုင်ဖို့အတွက်ထိထိရောက်ဥဆောင်နိုင်ဖို့အတွက်လိုအပ်ရင်ဒီအကြောင်းအရာနဲ့ပတ်သက်ပြီးနားလည်တဲ့ပုံကိုယ်တွေကိုကျွန်တော်တို့ပြင့်ဖိတ်ပြီးတော့မှခေါ်ဖိတ်ပြီးတော့မှဘာလို့သင်တန်းပေးခိုင်းဖို့လိုတယ်။ဧဝံဂေလိလည်းဒီတိုင်းပဲ။ဧဝံဂေလိတရားကိုလည်းကျွန်တော်တို့အသင်းတော်အနေနဲ့ဟလာကျွန်တော်တို့တနေ့တစ်ချိန်လုပ်နေကြဖြစ်တဲ့အသင်းတော်မိသားစုရဲ့ဟလာခီးစဉ်လေးတွေမှာ3ရက်လား2ရက်လားဒီလိုဧဝံဂေလိအတူကဝင်ကားတဲ့သင်တန်းလေးတွေကိုချခြင်းအပြင်ကျွန်တော်ဘာလို့လဲယုံကြည်သူတွေကိုကျွန်တော်တို့ training ပေးဖို့လိုပါတယ်သင်တန်းပေးဖို့လိုပါတယ်။အဲ့ training ကစာသင်ခန်းထဲမှာလည်းပေးဖို့လိုတယ်လို့အပြင်ဘက်တကယ်လူပိတ်သက်အထဲမှာလည်းထွက်ပြီးတော့လက်တွေ့လှုပ်ဆောင်ခြင်းအဖြစ်လည်းကျွန်တော်သင်တန်းပေးဖို့လိုပါတယ်။ဒါကြောင့်အသင်းတော်မှာလူဘလောက်များတယ်လဲဘလောက်ရှိတယ်လဲဆိုတာချက်ရှိသောလူများဟာသင်တန်းပေးထားခြင်းခံရပြီးလက်နဲ့တက်ဆင်ထားခြင်းခံရတဲ့သူတွေဖြစ်မယ်ဆိုရင်အာဗြဟံစစ်တပ်ခဲသို့အံ့ဩဖွယ်သောရလဒ်တွေထွက်ပေါ်အောင်ကျွန်တော်တို့လှုပ်ဆောင်နိုင်မယ်ဆိုတော့ဒီနေ့ပေါ်ပြပေးခြင်းပါတယ်။ဟေဘရဲ73:20-21ကျွန်တော်ဖတ်ပြပါ။ဟေဘရဲ73:20-2120ချက်ထာဝရဗြိဉ္စီတရား၏အသွေးတော်အားဖြင့်တိုးများကိုထိန်တော်တိုးထိန်ကြီးဖြစ်သောငါတို့သခင်ယေရှုကိုတည်ခြင်းမှနှုတ်ဆောင်တော်မူသောငြိမ်သက်ခြင်းအရှင်ဘုရားသခင်မိမိနှစ်သက်တော်မူသောအမှုအရာကိုယေရှုခရစ်အားဖြင့်သင်တို့၌ပြုတော်မူ၍သင်တို့သည်အလိုတော်သို့လိုက်ပြီးအကြောင်းကောင်းသောအကျင့်အမျိုးမျိုး၌သင်တို့ကိုပြည့်စုံတော်မူပါစေသောထိုသခင်ယေရှုခရစ်သည်ကမ္ဘာအဆက်ဆက်ဘုန်းကြီးတော်မူစေသည်အာမင်ကောင်းသောအကျင့်အမျိုးမျိုးတို့၌သင်တို့ကိုပြုပြင်တော်မူပါစေသောလို့ပြောပါပြောချင်တာပါလေမင်းတို့ကို training ပေးပါစေလို့ပြောချင်တာဖြစ်တယ် train လုပ်ပါစေလို့ပြောချင်တာဖြစ်တယ်ဒါကြောင့်ကျွန်တော်ဒီနေ့ဘာဖော်ပြပေးချင်လဲဆိုရင်ပထမ3ချက်ကိုကျွန်တော်ပြန်ပြောမယ်ဆိုရင်အာဗြဟံစစ်တပ်ထဲမှာပါသော318ယောက်ဟာအာဗြဟံအိမ်မှာပွားတဲ့သူတွေဖြစ်တယ်အာဗြဟံစစ်တပ်ထဲမှာပါတဲ့318ယောက်ဟာလက်လက်တက်ဆင်ထားတဲ့သူတွေဖြစ်တယ်အာဗြဟံစစ်တပ်ထဲမှာပါတဲ့318ယောက်ဟာသင်တန်းပေးထားတဲ့သူတွေဖြစ်တယ်ဒီနေ့ကျွန်တော်တို့ကဒုတိယကြိမ်မွေးဖွားတဲ့သူတွေဖြစ်ပြီလားနောက်ကျွန်တော်တို့လက်နဲ့တက်ဆင်ထားခြင်းခံရတဲ့သူတွေဖြစ်ပြီလားပြီးရင်သင်တန်းပေးထားခြင်းခံရတဲ့သူတွေဖြစ်ပြီလားဒီနေ့စဉ်းစားဖို့ဖြစ်ပါသေချာတာကတော့နံပါတ်1မပြည့်စုံတဲ့2နဲ့3ကိုကျွန်တော်ဆက်သွားလို့မရဘူး1ကအခြေခံအကျဆုံးဒုတိယကြိမ်မွေးဖွားခြင်းအာဗြဟံအိမ်မှာဖွားတဲ့သူဖြစ်တယ်လို့ကျွန်တော်တို့လည်းခရစ်တော်နဲ့ဒုတိယကြိမ်မွေးဖွားခြင်းအပြင်အသင်းတော်မှာရောက်လာတဲ့သူဖြစ်မှသာလေလက်နဲ့တက်ဆင်ခြင်းနဲ့ training ပေးခြင်းအမှုရာတွေကိုဆက်ပြီးကျွန်တော်တို့ပြုနိုင်မှာဖြစ်ပါတယ်ကဲတတိယတစ်ချက်
ကပောက်14-15ဖတ်ပေးပါကပောက်14-15ညအခါမိမိလူတွေကိုခွဲရတိုက်စီတစ်ဖြစ်လှုပ်ချန်ပြီးနဲ့ဓမ္မတက်မျိုးနောက်ဘက်ဟောဘမျိုးတိုင်အောင်လိုက်ပြန်ပြီးဘာတွေ့ရလဲဆိုရင်အာဗြဟံဒီသူရှိတဲ့နေရာကနေသူတူလောတာကိုခေါ်သွားတဲ့နေရာที่သူလိုက်တယ်ဒံမြို့ကြည့်စုစုပေါင်းမိုင်အားဖြင့်မိုင်120ရှိတယ်နည်းနည်းအကွာဝေးမဟုတ်ဘူးတော့ပေါ်ပြပေးချင်တာကဓမ္မပညာရှင် WYC ကတော့ဘာပြောလဲဆိုရင်သဲကန္တရာကြီးထဲမှာကမ်းမမြင်လမ်းမမြင်ဖြစ်နေတဲ့အနေအထားမှာသူတူလောတာကိုဖမ်းသွားတဲ့မင်းကြီး၄ပါးကဘယ်အရက်ဘယ်ဒေသကိုဥတီမှန်သူသိချင်မှသိမယ်ဒါပေမဲ့တေချာတစ်ခုကတော့ဘာလို့အာဗြဟံဒီဒံမြို့အထိအတိအကျလိုက်ပြီးတော့ညတွင်ချင်းသူတူကိုကယ်နိုင်လဲဆိုရင်ရိုးလေးပဲအာဗြဟံကိုဘုရားသခင်ကညွှန်ကြားနေလို့ပဲဖြစ်ပါတယ်ကက်ရှင်နာမသားရဲ့ဘုံကြည့်ပါဆိုလိုချင်တာကအာဗြဟံရဲ့ခေါင်းဆောင်မှုသည်ဘုရားသခင်ဤဥဆောင်မှုအောက်၌ရှိသောခေါင်းဆောင်မှုဖြစ်တယ်ဟာလေလုယာကြောင့်ဘုရားသခင်ဥဆောင်မှုအောက်၌ရှိတဲ့ခေါင်းဆောင်မှုနောက်ကိုသူ့လူ318ယောက်ကယုံကြည်စိတ်ချစွာလိုက်တာဖြစ်တယ်ဒါကျွန်တော်တို့ဝိညာဉ်ခေါင်းဆောင်တွေတို့လည်းနေစဉ်းစားဖို့ဖြစ်တယ်ကျွန်တော်အသင်းတော်ဥဆောင်တဲ့အခါမှာအသင်းတော်ကိုဖျားသခင်အလိုတော်ထဲမှာကျွန်တော်ခေါ်ဆောင်တဲ့အခါမှာအထက်ရလိုက်ရှိတဲ့ပုံကိုယ်တော်မြတ်ရဲ့လမ်းညွှန်မှုတွေပဲ့ပြင်မှုတွေစေ့ဆော်မှုတွေကျွန်တော်တို့မှာအမြဲတမ်းရှိနေဖို့အမှန်တမ်းအရေးကြီးပါတယ်ဒါအာဗြဟံဘာလို့လမ်းမမားလဲအာဗြဟံဘာလို့အချိန်တူတူထဲမှာလိုက်ပြီးတူတူကန်တယ်ရိုးလေးပါပဲဖျားသခင်ကအာဗြဟံရဲ့ခြေရာများကိုကောင်းသောသူဒီဟုသောအာဗြဟံရဲ့ခြေရာများကိုဖျားသခင်ကအကျွင်းမဲ့ပဲ့ပြင်နေတဲ့အတွက်ကြောင့်ဖြစ်ပါတယ်ဟာလေလုယာဒီနေ့ကျွန်တော်တို့အတွက်ဖြစ်တယ်ကျွန်တော်တို့ရဲ့ခေါင်းဆောင်မှုကနောက်လိုက်တဲ့အတွက်ဘလောက်ယုံကြည်စရာကောင်းလဲဒီနေ့စဉ်းစားဖို့ဖြစ်တယ်။အာဗြဟံစစ်တပ်ထဲမှာရှိတဲ့လူတွေအာဗြဟံခေါင်းဆောင်မှုကိုယုံကြည်တယ်လို့အသင်းတော်ထဲမှာရှိတဲ့လူတွေလည်းမိမိရဲ့အသင်းတော်မှာရှိတဲ့ဝိညာဉ်ခေါင်းဆောင်များရဲ့ခေါင်းဆောင်မှုကိုဘလောက်အတိုင်းအတာအထိယုံကြည်နိုင်ပြီလေဒီစဉ်းစားဖို့ဖြစ်ပါတယ်။ဒီမှာကျွန်တော်ခြာရေးပြချင်တာရှိတယ်မဿဲ8ကနေ10ဖတ်ပေးပါမဿဲ8ကနေ10ရှမသက်တွင်ကျမ်းခန်းကြီး8အပိုင်းငယ်8ကနေ10တမိုးကတခင်ကျွန်တော်၏အိမ်ဘောအောက်တို့ကြောက်ဝင်တော်မူခြင်းကျေးဇူးတော်ကိုကျွန်တော်မခံနိုင်ပါအမိတော်တခွန်းရှိရင်ကျွန်တော်၏ငယ်သားဒီချမ်းသာရပါလိမ့်မည်ဥပမာကကျွန်တော်ဒီမင်းအောက်၌ကြုံခံတော်သူဖြစ်တော်လဲစစ်သူရဲများကိုအုပ်စိုး၍တဦးကိုတွားချေဟုဆိုရင်တွားပါ၏တဦးကိုလာခဲ့ဟုဆိုရင်လာပါ၏ကျုံကိုလည်းဤအမှုကိုလှုပ်စေဟုဆိုရင်လှုပ်ပါဟုဤဟုတမှုလျှောက်လေသူစကားကိုကြားနေယေရှုသည်အံ့ဩခြင်းရှိ၍ငါအမှန်ကန်ဆိုသည်ကဤမြတ်တော်ယုံကြည်ခြင်းကိုပြည့်စုံလာအမျိုး၌ပဲငါမတွေ့ဘူးလေကျေးဇူးတင်တယ်မဿဲ8မှာတမှုတယောက်ကသူ့ငယ်သားနေမကောင်းဖြစ်တဲ့ခါမှာယေရှုဖျားကိုလာခေါ်ပါတယ်။အဲ့မှာသူဘာပြောလဲသူ့အိမ်အမိုးအောက်ကိုယေရှုဖျားဝင်ဖို့အတွက်ဝင်ချင်းကျေးဇူးကိုသူမခံထိုက်ပါဘူး။အားကြောင့်ဖြစ်နိုင်ရင်အမိန့်တော်နဲ့ပဲသူ့တပည့်တော်ကိုအဝေးမှာရှိတဲ့သူ့ရဲ့ငယ်သားကိုအနာရောဂါငြိမ်းပေးဖို့အတွက်သူကတောင်းဆိုပါတယ်။အဲ့မှာသူကဘာနဲ့ပြောပြလဲဒီအခွင့်အာဏာနဲ့ပတ်သက်ပြီးသူကပြောတယ်တက်မှုသည်ကဲတာဘရင်စီဇာဘရင်ရဲ့လက်အောက်မှာစစ်မှုထမ်းတယ်ပြောချင်တာတက်မှုကိုအုပ်ချုပ်တာကဲတာဘရင်ရဲ့အခွင့်အာဏာအောက်မှာတက်မှုကနေတယ်နေရာယူတယ်
အဲ့အတွက်ကြောင့်ငယ်သားတယောက်ကိုလာဆိုရင်ငယ်သားကလာတယ်ငယ်သားတယောက်ကိုသွားဆိုရင်ငယ်သားကသွားတယ်ငယ်သားတယောက်လာချင်းသွားချင်းအပေါ်မှာတက်မှုပါလို့အခွင့်အာဏာရှိတယ်တက်မှုကိုယ်တိုင်ကကဲသာဘရင်စီစာဘရင်ရဲ့အခွင့်အာဏာအောက်မှာနေတဲ့အတွက်ကြောင့်ဖြစ်ပါတယ်ဆိုလို့ချင်တာပါလေတက်မှုရဲ့အခွင့်အာဏာဟာအထက်ကပေးထားတဲ့အခွင့်အာဏာဖြစ်တယ်ကဲသာဘရင်ကပေးထားတာကဲသာဘရင်ရဲ့အခွင့်အာဏာအောက်မှာသူနေသေး၍သူအခွင့်အာဏာရှိတယ်ကဲသာဘရင်ရဲ့အခွင့်အာဏာအောက်မှာသူမနေဘဲနဲ့ကဲသာဘရင်ကိုပုံကန်ရင်သူ့ငယ်သားတွေကသူ့ကိုပြန်လဲခုခံတိုက်ခိုက်နိုင်တယ်ဆိုတော့ဒီကနေ့ကျွန်တော်ပြောချင်တာပါလေအာဗြဟံဒီဖခင်ရဲ့အခွင့်အာဏာအောက်မှာအာဗြဟံနေတာဖြစ်ပါတယ်အာဗြဟံကိုဘုရားကပဲ့ပြင်တယ်ဘုရားကသွန်သင်တယ်ဘုရားကဥဆောင်တယ်ဘုရားရဲ့ဥဆောင်မှုအောက်မှာအာဗြဟံနေတဲ့အခါမှာသူ့ငယ်သား318ယောက်ကိုသူဥဆောင်နိုင်တာဖြစ်ပါတယ်ခရစ်ယာန်ဘာသာရေးပုံကြည့်ပါစေဒီမှာကျွန်တော်ဖော်ပြထားတယ်ဘုရားသခင်ဒီမင်းဆိုရကိုဥဆောင်တယ်တနည်းအားဖြင့်ဘုရားသခင်ရဲ့အခွင့်အာဏာအောက်မှာတိုင်းနိုင်ငံမင်းဆိုရကနေမယ်ဆိုရင်သူကတိုင်းလူပြည်သားတွေကိုအကောင်းဆုံးဥဆောင်နိုင်တယ်အသင်းတော်မှာဓမ္မဝင်ဆောင်ဖြစ်တဲ့ဝိညာဉ်ခေါင်းဆောင်သိန်းအုပ်ဆရာတွေကဘုရားရဲ့အခွင့်အာဏာအောက်မှာနေတယ်ဆိုရင်အသင်းတော်ကိုဘုရားအလိုတော်ထဲမှာသူကဥဆောင်နိုင်မှာဖြစ်တယ်အလားတူပဲမိသားစုမှာအိမ်တော်ဦးစီးနေရာမှာရှိတဲ့ဖခင်မိခင်များကဘုရားရဲ့အခွင့်အာဏာအောက်မှာမိမိကိုမိမိအနှံမယ်ဆိုရင်သူတို့ရဲ့အခွင့်အာဏာအောက်မှာမိသားစုဝင်တွေကလည်းယုံကြည်မှုနဲ့လိုက်ပါလာမှာဖြစ်ပါတယ်ဆိုတော့ဒီနေ့ဖော်ပြပေးချင်တာပါလေငယ်သား318ယောက်ဟာအာဗြဟံပေါ်မှာအာဗြဟံရဲ့ခေါင်းဆောင်မှုကိုမေးခွန်းမထုတ်ဘဲနဲ့ယုံကြည်စိတ်ချမှုအပြည့်နဲ့လိုက်ပါနိုင်ခြင်းသည်တနည်းအားဖြင့်ပြောရင်အာဗြဟံနဲ့ဘုရားသခင်ကြားထဲမှာရှိတဲ့ယဉ်ကျေးကျွမ်းဝင်မှုရဲ့ရလဒ်တစ်ခုကြောင့်ပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကဒီနေ့စဉ်းစားမယ်အဖွဲ့အစည်းထဲမှာလောက်ငယ်သားတွေကခေါင်းဆောင်မှုပေါ်မှာတန်တရားရှိလာပြီးမေကွန်းထုတ်ချင်စရာတွေရှိလာပြီးယုံကြည်မှုတွေမရှိတော့ဘူးဆိုရင်အဲ့ဒီအဖွဲ့အစည်းထဲမှာရှိတဲ့လူတွေအားလုံးဟာရှင်လက်နဲ့သိနေတာနဲ့ဘာမှမချဘူးဖြစ်ပါတယ်သူတို့ဘာမှမပြောမယ်ဗျာခေါင်းဆောင်မှုပေါ်မှာအယုံကြည်မရှိတော့ဘူးဆိုရင်ခေါင်းဆောင်ဘာပဲပြောခေါင်းဆောင်ဘာကြီးပဲလွတ်ပြသူတို့စိတ်ထဲမှာခေါင်းဆောင်မှုပေါ်မှာသူတို့ယုံကြည်မှုမရှိတော့ဘူးဘာမှခံစားလို့မရတော့ဘူးဆိုရင်တော့ကျွန်တော်မြင်ပါတယ်အဲ့ဒီအဖွဲ့အစည်းပဲလုံးဝမတူပါတယ်ဒါကြောင့်ခေါင်းဆောင်မှုနေရာမှာရှိတဲ့ကျွန်တော်တယောက်ချင်းစီလည်းမိမိတို့ရဲ့ခေါင်းဆောင်မှုကိုပြန်လည်ဆန်းစစ်ဖို့လိုတယ်ခေါင်းဆောင်မှုနောက်မှာရှိနေတဲ့ယုံကြည်သူများသည်လည်းမိမိတို့ရဲ့ခေါင်းဆောင်မှုပေါ်မှာတုတ်ပြန်တဲ့သဘောထားကိုအာဗြဟံစစ်တပ်နဲ့နှိုင်းတယ်ခေါင်းဆောင်ကစပြီးပုံမလာဘူးဆိုရင်တော့အဖွဲ့အစည်းလည်းနေဝင်သွားမှာဖြစ်ပါတယ်အိမ်တော်ဦးစီးပုံမလာရင်မိသားစုလည်းနေဝင်သွားမှာဖြစ်ပါတယ်အသင်းတော်မှာသင်းအုပ်ဆရာတွေပုံမလာရင်အသင်းတော်လည်းနေဝင်သွားမှာဖြစ်ပါတယ်ဒါခေတ်ဆက်ခေါင်းဆောင်မှုနဲ့ပတ်သက်တဲ့ကြာရှုံးခြင်းအောင်မြင်ခြင်းအားလုံးကကျွန်တော်အထင်ကရအနေနဲ့တမိုင်းမှာကျွန်တော်တွေ့နေရတာဒါကြောင့်318ယောက်ဟာခေါင်းဆောင်မှုပေါ်မှာယုံကြည်တဲ့သူတွေဖြစ်တယ်ဒါကျွန်တော်တို့ဒီနေ့စဉ်းစားဖို့ပါကျွန်တော်တို့အပိုင်းဝိုင်းမှာခေါင်းဆောင်မှုကိုယုံကြည်တဲ့ယုံကြည်သူဒုကိုကျွန်တော်တို့တိဆောက်ထားနိုင်ပြီလားဒီနေ့စဉ်းစားဖို့ဒါကြောင့်အဖွဲ့အစည်းတစ်ခုမှာစစ်တပ်မှာဆိုပါစို့တိုက်ပွဲတစ်ပွဲမှာခေါင်းဆောင်ကြဆုံးသွားပြီဆိုရင်အဲ့ဒီကြံတဲ့ငယ်သားတွေဘလောက်ပဲအရေးအတွက်များကစင်ကလေးရပဲသွားပြီခေါင်းဆောင်အသက်ရှင်နေသေးပြီလောလောဆယ်သူတို့ရန်သူအဝိုင်းခံရတာပဲဖြစ်သူတို့ရှုံးတယ်လို့ဖြစ်ပေမဲ့ခေါင်းဆောင်ရှိနေသေးသေးသူတို့မှာပါမျောလင့်ချက်ရှိသေးတယ်မျောလင့်ချက်ရှိသေးတယ်ဝိညာဉ်ရမှာလည်းကျွန်တော်ဒီတိုင်းပါပဲဝိညာဉ်ရမှာလည်းကျွန်တော်တို့ဖျားနောက်လိုက်နေတဲ့ခေါင်းဆောင်တွေနောက်ကိုကျွန်တော်တို့ထက်ချက်မပါလိုက်ဖို့လိုတယ်ဖျားရဲ့အတန်ကိုကြားတဲ့ခေါင်းဆောင်တွေရဲ့အတန်ကိုကျွန်တော်နားထောင်ဖို့လိုတယ်အာဗြဟံရဲ့ပုံသက်တည်အားဖြင့်ဖျားကကျွန်တော်ဒီနေ့ပါသိစေခြင်းလေမင်းတို့တယောက်ချင်းစီခေါင်းဆောင်မှုကိုမင်းတို့ဘယ်လိုတုံ့ပြန်နေလဲကျွန်တော်တို့ကိုဘုရားရှင်ကမေကုံမေးနေတာဖြစ်ပါတယ်ယောရှုမစာတင်တိုင်းမှာကျွန်တော်အများနဲ့ကြားတဲ့အရာရှိပါတယ်ခေါင်းဆောင်ကောင်းဖြစ်ချင်ရင်နောက်လိုက်ကောင်းဖြစ်ရမယ်ပြောမယ်ခေါင်းဆောင်ကောင်းဖြစ်ချင်ရင်နောက်လိုက်ကောင်းဖြစ်ရမယ်လာမယ့်အနာဂတ်မှာခေါင်းဆောင်ဖြစ်လာမယ့်သူတွေဟာလက်ရှိပြစ္ဆုတ်ပံမှာခေါင်းဆောင်မှုပေးနေတဲ့သူတွေရဲ့ခေါင်းဆောင်မှုကိုအာမန်ထူးတဲ့သူတွေဖြစ်ဖို့လိုပါတယ်
ကိုငယ်သားဘဝတော့ခေါင်းဆောင်မှုကိုထော်လော်ကန့်လန့်လုပ်ပြီးမှကိုခေါင်းဆောင်ဖြစ်လာတဲ့အချိန်ကျတော့ကိုခေါင်းဆောင်မှုကိုသူများအာမင်ထူးစေချင်တယ်ဆိုလုံးဝမဖြစ်နိုင်ပါလုံးဝမဖြစ်နိုင်ပါဒါကြောင့်အနာဂတ်မှာခေါင်းဆောင်ဖြစ်လာမဲ့သူတွေဟာပြစ္ဆုတ်ပံခေါင်းဆောင်ရဲ့အတိမတ်ပြုခြင်းတနည်းအားဖြင့်လက်ဆင့်ကမ်းခြင်းလက်တွဲခေါ်ခြင်းဒါတွေအများကြီးလိုအပ်ပါတယ်ဒါကြီးလိုအပ်ပါတယ်ဒါကြောင့်နံပါတ်၄ချက်တစ်ချက်လေးနဲ့ကျွန်တော်ဖော်ပြမယ်ဆိုရင်အာဗြဟံအိမ်မှာရှိတဲ့338ယောက်ဟာအာဗြဟံရဲ့ခေါင်းဆောင်မှုပေါ်မှာသူတို့ယုံကြည်တဲ့အတွက်ကြောင့်ညတွင်ချင်းမိုင်120ခရီးကိုအပြင်းနှင်ပြီးတော့မှလောတာကိုသူတို့ကယ်တင်နိုင်ခဲ့တာဖြစ်ပါတယ်338ယောက်တော်ညာလေးရှိတော်ညာလေးသူတို့ကတသွေးတတန်တမိတ်အာဗြဟံရဲ့ဥဆောင်မှုနောက်မှာသူတို့တန်တရားကင်းကင်းနဲ့ယုံကြည်စိတ်ချစွာလိုက်ပါခဲ့တာဖြစ်ပါတယ်ကဲနံပါတ်5ချက်တစ်ချက်အာဗြဟံစစ်တပ်မှာရှိတဲ့338ဟာညီညွတ်မှုရှိသူများကပ္ပဦး14 24ဖတ်ပေးပါညီညွတ်မှုရှိသူများအာဗျံကမင်းကြီးသည်အာဗျံကိုငါရတတ်စေပြီဟုပြောเสียမရှိသေးခြင်းကလူတွေတို့သည်စားပြီးတော့အရာကို၎င်းကျွန်ုပ်နှင့်အတူလိုက်လာတော့သူအာနီရအိရှာကောလာမန်ရီတို့သည်မိမိအဖို့ကိုထူနေခြင်းကအခွင့်ပေးသည်ဖြစ်သူတို့ယူတော့အဖို့ကို၎င်းထား၍မင်းကြီးဥစ္စာအချစ်တမီဖြစ်စီချင်းင်းကျိုးတမီဖြစ်စီအစုံတစ်ခုကိုမျှငါမရှိဘူးကောင်းကင်မြေကြီးရှင်အမြင့်ဆုံးသောဖျားသခင်ထာဝရဘုရားရှိတော်ကျွန်ုပ်ဒီလက်ကိုချီ၍အဋ္ဌံပြုပါပြီဟုတောတော်မင်းကြီးအားပြောဆိုသည်ဒီမှာအာဗြဟံပြောလေဒီစစ်ပွဲနိုင်ပြီးတဲ့နောက်ပိုင်းအာဗြဟံလည်းမေလခိဇေတက်ပေးတဲ့ပွဲတော်မင်္ဂလာကိုရင်ညွှန်းတဲ့မုန်းတဲ့စပြည့်ကိုသူစားပြီးသွားပြီးတော့တောတော်မင်းကြီးဘေရာကလာပြောတာကိုအာဗြဟံရေဥစ္စာပစ္စည်းတွေအားလုံးမင်းယူပါလူတွေတော့ငါ့ကိုပြန်ပေးပါလို့လာပြောတဲ့အခါမှာသူတုတ်ပြန်ပြီးဖြေချတဲ့စကားဖြစ်ပါတယ်ဆိုတော့ကျွန်တော်ကြားသွားတဲ့ကျမ်းစာသူပါပြောတယ်အာဗြဟံကိုလာမဲ့အနာဂတ်ကာလမှာငါရတတ်စေပြီဆိုတဲ့စကားနဲ့ပြောစရာမရှိစေဖို့မင်းရဲ့ဟလာခန်းစီရမီပစ္စည်းတွေကဖနက်သေးကျိုးတစ်ချောင်းချင်းင်းကျိုးတစ်ချောင်းကိုတော့ငါမယူဘူးဒါပေမဲ့ငါနဲ့အတူလိုက်လာတဲ့သူတို့ကမယုံကြည်သူတွေကိုအာနီရာတို့အေရှာကောလာတို့မန်ရီတို့ဆိုတာလောကသားတွေလေလောကသားတွေကဒီစစ်ပွဲမှာအာဗြဟံကိုကူညီတိုက်ခိုက်တာတို့မှလည်းမျှော်လင့်ချက်ရှိတယ်စစ်ပွဲမှာရလာတဲ့ပစ္စည်းတွေတို့ယူချင်းတယ်ဒါဆိုအာဗြဟံပြောလေတို့ကိုတော့ယူပါလိမ့်စေငါတော့မယူဘူးအဲ့မှာကျွန်တော်ပြောချင်တာပါလေအာဗြဟံစစ်တပ်မှာနာမည်နဲ့တကွပေါ်ပြတဲ့လူက4ယောက်ရှိတယ်အာဗြဟံကိုယ်တိုင်ပါတယ်အာနီရအေရှာကောလာမန်ရီဒီအာနီရအေရှာကောလာမန်ရီတို့မှာလည်းသူတို့ရဲ့ကိုယ်ပိုင်စစ်တပ်တွေပါပါလိမ့်မယ်အာနီရမှာလည်းသူ့အိမ်မှာမွေးပြီးသူ့အိမ်မှာတင်နန်းပေးထားတဲ့လူတွေပါနိုင်တယ်အေရှာကောလာမှာလည်းသူ့အိမ်မှာမွေးသူ့အိမ်မှာကျွေးသူ့အိမ်မှာတင်နန်းပေးထားတဲ့လူတွေပါနိုင်တယ်မန်ရီမှာလည်းအလားတူပဲသူ့အိမ်မှာမွေးပြီးသူ့အိမ်မှာပြုစုပြောထားတဲ့လက်နက်ဆောင်လူတွေပါနိုင်တယ်ကြည့်လိုက်မယ်ဆိုရင်တော့4ဖွဲ့လောက်ရှိတယ်ဗျဒါပေမဲ့စစ်တပ်4တပ်မဟုတ်ဘူးအုပ်စု4စုဖြစ်ပေမဲ့အဲ့ဒီအုပ်စု4စုကစစ်တပ်တက်ထဲဖြစ်တယ်ပြောချင်တာပါလေအာဗြဟံရဲ့ခေါင်းဆောင်မှုနောက်မှာအားလုံးရှိတယ်အာဗြဟံစစ်တပ်ဟာဘိုးတစ်ထောင်စစ်တပ်မဟုတ်ဘူးအာဗြဟံစစ်တပ်ဟာဆရာများသားတွေစစ်တပ်မဟုတ်ဘူးဒီအာနီရာတို့အေရှာကောလာတို့မန်ရီတို့မှာသူတို့ကိုယ်ပိုင်စစ်တပ်တွေပါလာပြီမဲ့သူတို့လည်းပြောထားလိုက်မယ်ငါတို့အားလုံးရဲ့တပ်ချုပ်ကတော့အာဗြဟံပဲအာဗြဟံညွန်ကြားတဲ့အတိုင်းမင်းတို့သူတို့ဝန်ခံပါလိမ့်မယ်ဒါကြောင့်သူတို့စစ်ပွဲနိုင်တာတကယ်လို့သာဟလာ4ဖွဲ့သွားပြီး4ဖွဲ့လုံးကကိုလှုပ်ချင်တာရှောက်လုပ်မယ်တယောက်တစ်ယောက်အတိုင်ဖောက်မညီဘူးရုပ်စပြဲတောင်းဆိုကျွန်တော်ထင်တယ်စစ်ရှုံးပါသူတို့4ဖွဲ့သွားပြီးမဲ့4ဖွဲ့လုံးကတစ်ဖွဲ့ကဲ့သို့ဖြစ်တယ်အားလုံးကအာဗြဟံဖြူဆိုဖြူမဲဆိုမဲအာဗြဟံတက်ဆိုတက်ဆုပ်ဆိုအာဗြဟံစကားကိုမြေဝင်မချတလုံးတော့ဝါဒီသူတို့နားထောင်တယ်ဒါကျွန်တော်အသိတော်မှာလည်းဘာလို့အပ်လဲကောင်းဆောင်တွေရှိတယ်လေအကြီးဆုံးကောင်းဆောင်ရှိမယ်အကြီးဆုံးကောင်းဆောင်ကိုဝိုင်းရံတဲ့ဒုတိယကောင်းဆောင်ရှိမယ်ပြီးတော့ကောင်းဆောင်ငယ်တွေအများကြီးရှိမယ်စင်ကဲဒါကြောင့်တစ်ခေါက်စာတစ်ခုရေးဘူးတယ်စင်ကဲအုပ်ချုပ်တဲ့အဖွဲစီးလုံးညီညွတ်တယ်ဗျ
Same giant old choke as for a sea, way beyond. But you're not singing away, Jacob. Same giant a child. ကျွန်တော်အထက်မှာရှိတဲ့ခေါင်းဆောင်ရဲ့အခွင့်အာဏာကိုကျွန်တော်ဝန်ခံတယ်လို့ကျွန်တော်အောက်မှာရှိတဲ့လူတွေကလည်းဖယားရှင်ကနေတစ်ဆင့်ကျွန်တော်ရထားတဲ့အခွင့်အာဏာကိုဝန်ခံလာကျွန်တော်နှစ်သက်တယ်ကျွန်တော်ခေါင်းဆောင်ကိုကျွန်တော်ဘယ်လိုမှလှန်လို့မရဘူးဘာလို့ကျွန်တော်ခေါင်းဆောင်လေဖယားကျွန်တော်ခေါင်းဆောင်အနေနဲ့ကျွန်တော်အပေါ်မှာဘိတ်သိပ်ပေးထားတယ်ကျွန်တော်ဆရာသမားကျွန်တော်ဆရာပဲဖြစ်ပါကျွန်တော်ဆရာကျွန်တော်တပည့်ဘယ်တော့မှမဖြစ်နိုင်ဘူးဘာလို့ तू ကျွန်တော်ထက်ဝါကြီးတယ်အတွေ့အကြုံများတယ်ဝင်းကြီးဖခင်ဖြစ်တယ်အဲကြောင့်သူ့အခွင့်အာဏာမှာကျွန်တော်နေရမယ်ဒါဖျားပေးတာဝင်လို့ပြောမမဘူးအလားတူပဲကျွန်တော်တို့နောက်မှအမှုတော်လက်ထက်ရောက်လာတဲ့သူတွေကျွန်တော်တို့3လတင်တဲ့နေ့မှာ training ပေးထားတဲ့ကျွန်တော်တို့ရဲ့ဟလာငွေထုတ်ထားတဲ့ဟလာ design လို့ခေါ်တဲ့တပည့်တော်များသည်လေစင်ကအုပ်ချုပ်မှုအောက်မှာနေဖို့လိုတယ်ဆိုတော့ဒီနေ့ဖော်ပြပေးခြင်းအဲ့လိုမှမဟုတ်ဘဲနဲ့ဟလာတသွေးသံတမိတ်မဖြစ်ဘဲနဲ့ခေါင်းဆောင်ကကျွဲလို့ပြောရင်ငယ်သားကအီလို့အတန်ထွက်အဲ့ဆိုတော့ကျွန်တော်အဖွဲ့အစည်းကဘယ်လို့မှမစည်းရုံးနိုင်ဘယ်လို့မှမစည်းရုံးနိုင်ဒါကြောင့်ဒီမှာယုံကြည်သူတွေကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်အာဗြဟံစစ်တပ်ဟာ၄ဖွဲ့မဟုတ်ဘူးတော့ရှိတာတော့၄ဖွဲ့ဒါပေမဲ့တစ်ဖွဲ့ထဲကဲသူဖြစ်တယ်အသင်းတော်မှာဥဆောင်တဲ့ဓမ္မဝင်ဆောင်တွေဘယ်လောက်ပဲများဥဆောင်မှုကတော့တစ်ခုတည်းပဲရှိတယ်ဗျာခေါင်းဆောင်မှုကတစ်ခုတည်းပဲအဲ့ခေါင်းဆောင်မှုတစ်ခုအောက်မှာစင်ကဲကျွန်တော်တို့ကဥဆောင်ကြဖို့လိုတယ်အသင်းတော်မှာဟာလာပေါ်လူတပည့်အာပလူတပည့်ကေဖာတပည့်ခရစ်တော်တပည့်ဆိုပြီးခေါင်းဆောင်မှုတွေများနေမယ်ဆိုရင်အသင်းတော်မှာအယောင်သွေးတွေစုံပြီးတော့မှတယောက်တစ်မျိုးဖြစ်နေမယ်ဆိုရင်တကယ်ဝမ်းနည်းစရာကောင်းပါတယ်ဒါကြောင့်ကျွန်တော်တို့တယောက်ကြီးကိုလည်းဘုတ်ယိုသေးဘုတ်ယိုကလည်းကြီးယိုသေးတယောက်အပြန်အလှန်လေးစားကြရအောင်ဒီမှာဗာတွေ့ရလဲစစ်မြေပြင်ကိုထွက်လာတာပုဂ္ဂိုလ်၄ယောက်ရဲ့ငယ်သား၄ဖွဲ့ပါတယ်ဒါပေမဲ့ပုဂ္ဂိုလ်၁ယောက်ရဲ့ဥဆောင်မှုအောက်မှာအဖွဲ့၄ဖွဲ့လုံးကတသွေးတဲ့တသားတဲ့ရှိတယ်ဆိုတာကိုကျွန်တော်အံ့ဩဖွယ်တွေ့ရတယ်ကဲအဲ့ဒါဗမာအလားတရံတူလဲဆိုရင်တမန်တော်တရားသူကြီး20 830ဖတ်ပေးပါလူအပေါင်းတို့ဒီတယောက်တော့သူကဲသူထားပြီငါတို့ဒီတယောက်မြောက်မိမိတဲတို့မတော်မိမိအိမ်တို့မပြန်ကြီးပါလို့နဲ့အဘယ်တို့ပြုမိဒီခုကစာရေးတဲ့ချားရေးအတိုက်တော်ပြီဘေးအမေကရိုင်းကြီးပါလို့သားတို့ဒီပြည့်တွေလာအမျိုးတို့၌ပြုသမျှတို့အတ္တမအမှုတွေဒီလိုစွာလူများတို့ဒီထုံမျိုးတို့ရောက်ရအပြစ်ဒဏ်ပေးမိအကြောင်းသူတို့စားစည်းကိုပူးစီခြင်းဟာပြည့်တွေလာအမျိုးတို့အပေါင်းတို့၌လူ130 1000 1000 100 1000 1000တို့ကိုရွေးကောက်ကြကုန်အဟုဆိုရက်အဲ့မှာလည်းဗာတွေ့ရလဲဒါတော့အနှုတ်သဘောနဲ့စီးရုံးတာပါကျွန်တော်ဣသရေလပြည်တွင်းစစ်မှာပေးသောသင်ခန်းစာဆိုပြီးကျွန်တော်သင်တဲ့အခါမှာပြောခဲ့ပါတယ်လေဝိလူရဲ့မယားငယ်ကိုအာရမပြုတဲ့ကိစ္စနဲ့ပတ်သက်ပြီးအစ္စရေးနိုင်ငံမှာပြည်တွင်းစစ်ဖြစ်လာပါတယ်အဲ့ချိန်မှာဣသရေလလူမျိုးတွေဘယ်လိုစုလဲမိစပါမြို့မှာတယောက်တော့သူကဲသူလာစုတာသိန်းနဲ့ချီတယ်နော်သိန်းနဲ့ချီသောလူအုပ်ကြီးဟာတသွေးတသံတမိတ်စီးရုံးတယ်ဒါပေမဲ့သူတို့စီးရုံးတာကတလွဲစပင်ကောင်းစီယုံတာမဟုတ်တဲ့ဘက်ကစီယုံတာဒါကျွန်တော်တို့အသင်းတော်မှာတလုံးတစ်ဝါဒီဖြစ်တယ်ညီညွတ်တယ်ဆိုတာကောင်းတဲ့ဘက်မှာကျွန်တော်ညီညွတ်ရအောင်ဟုတ်လားအရေးအတူတူတောက်တာတို့ကွန်းအတူတူစားတာတို့ဝေတို့အတူတူချစားတာတို့ဟုတ်လားဥပဒေနဲ့မလွတ်ကင်းတဲ့အယောင်းဝယ်ကိစ္စတွေကိုအတူတူလုပ်တာတို့ဆိုတဲ့ဖျားဖို့မထင်ရှားတဲ့ကိစ္စတွေမှာညီညွတ်တာထက်အေးဝင်ကလေးအတူတူထွက်တဲ့နေရာမှာဆူတောင်းစီဝေးမှာအတူတူလာတဲ့နေရာမှာအစာကြောင်ဆူတောင်းမှာအတူတူပါဝင်တဲ့နေရာမှာဟာလာနောက်တော့မှကျွန်တော်တို့ Christmas carols မှာဟာလာကျွန်တော်တချင်းကုန်းတော်ချီးမွမ်းတဲ့အခါမှာအဲ့လိုနေရာတွေမှာကျွန်တော်တို့ညီညွတ်ရင်ဘယ်လောက်များကောင်းမလဲဒါကြောင့်စာတိပဂတိသဘောဆန်တဲ့နေရာတွေမှာမညီညွတ်ပဲနဲ့ဝိညာဉ်သဘောဆန်တဲ့နေရာတွေမှာကျွန်တော်ညီညွတ်ခြင်းအဖြစ်အာဗြဟံစစ်တပ်ကဲ့သို့ကျွန်တော်တို့ဒီလေခရစ်တော်ရဲ့ကိုယ်ခန္ဓာရဲ့အစိတ်ပိုင်းတစ်ရပ်အနေနဲ့ကျွန်တော်တို့ရဲ့တလုံးတစ်ဝါဒီဖြစ်ခြင်းကျွန်တော်တို့ရဲ့တစိတ်သရောတဲ့ဖြစ်ခြင်းကျွန်တော်တို့ရဲ့ညီညွတ်ခြင်းကိုခရစ်တော်၌မှန်ကန်စွာပြသတဲ့သူတွေဖြစ်ဖို့ကျွန်တော်တိုက်တွန်းချင်ပါတယ်တမန်တော်14ဖတ်ပေးပါတမန်တော်14ဒါဓမ္မ
ဓမ္မတိရဲ့စီလုံးညီညွတ်မှုဒါတော့တကယ်ကောင်းတဲ့အရာဖြစ်ပါတယ် ထိုသူအပေါင်းတို့သည်ယေရှု၏မေရဝါရီမှဆ၍မိမတို့နှင့်၎င်းဒီတော်တို့နှင့်၎င်းတညီတညွတ်တဲ့ကြိုးစား၍ဆုတောင်းပတ္ထနာပြုလျက်နေကြ၏ ။ဘာပြောလဲ။တညီတညွတ်တဲ့အမှပြုလိုက်မယ်နော်။ one accord လို့သုံးထားတယ်။တညီတညွတ်တဲ့တစ်လုံးတစ်ဝထဲသူတို့စီစီယုံယုံအယောက်120ရှိပြီမဲ့120ကတယောက်တော့သူကဲ့သို့တစ်လုံးတစ်ဝထဲဆူတောင်းတယ်လို့ကျမ်းစာကဖော်ပြတာဖြစ်ပါတယ်။ဒါဆိုရင်နောက်ဆုံးတစ်ချက်ကြည့်အောင်။နံပါတ်6ကစိတ်နှခွမရှိသူများအာဗြဟံစစ်တပ်ထဲမှာပါတဲ့သူတွေကစိတ်နှခွမရှိတဲ့သူတွေဖြစ်တယ်ကဘာဦး20နဲ့ကဘာဦး14 22ကနေ24အချက်တော့ဖတ်ပြီးလား အာဗျံကမင်းကြီးသည်အာဗျံကိုငါရတတ်စေပြီဟုပြောစရာမရှိစေခြင်းမှာလူပြင်တို့သည်စားပြီးတော့အရာကို၎င်းကျွန်တော်နဲ့အတူလိုက်လာတော့သူအာဒီရအေရှာကောလန်မယ်ရီတို့သည်မိမိတို့အဖို့ယူစေခြင်းကအခွင့်ပေးတဲ့ဖြစ်သူတို့ယူတော့အဖို့ကိုထား၍မင်းကြီးဥစ္စာအချစ်တမင်ဖြစ်စေရှင်သင်တို့တမင်ဖြစ်စေတို့တစ်ခုကိုပြငါမယူဟုကောင်းကင်မြေကြီးရှင်အမြင့်ဆုံးသောဘုရားသခင်သာရဘုရားရှိတော်အကျွန်ုပ်သည်လက်ကိုချီ၍အထိတ်တပြုပါသည်ဟုတော်တော်မင်းကြီးအားပြောဆိုသည် နောက်933စိတ်နှကွမရှိတက်အခင်းအကျင်းမပြစစ်တိုက်လက်နက်စုံနဲ့ပြည်စုံတဲ့စစ်ချီလေးတိုက်ခတ်သောဇာဘလောအမျိုးသား9000ဟုတ်ပြီစဉ်းစားတော့ကျွန်တော်ပြောပြီးသွားပြီလေမင်းကြီး9ပါးကိုမင်းကြီး4ပါးစစ်နိုင်တဲ့အခါမှာမင်းကြီး9ပါးရဲ့ပစ္စည်းကိုမင်းကြီး4ပါးကသိမ့်ပိုက်ပိုင်ခွင့်ရှိတယ်ထိုနည်း၎င်းပဲမင်းကြီး4ပါးမင်းကြီး9ပါးမနိုင်တဲ့မင်းကြီး4ပါးကိုအာဗြဟံနိုင်လိုက်တဲ့အခါမှာမင်းကြီး9ပါးလုံးရဲ့ပစ္စည်းကအာဗြဟံရဲ့ပစ္စည်းဖြစ်တယ်တူငါဗျာသူနဲ့လိုက်လာတဲ့338ယောက်ရဲ့နှလုံးသားထဲမှာလည်းပါဖြစ်နိုင်တယ်။ငါတို့လည်းဝေစုလေးတွေရတော့မယ်လို့စိတ်ကူးရင်ကောင်းရင်လိုက်မယ်။ပစ္စည်းတွေကများတာဟုတ်။ဒါပေမဲ့အာဗြဟံပြောလိုက်တဲ့စကားအာဗြဟံကိုငါရက်တက်ပြီးဟုပြောစရာစကားမရှိစေခြင်းကဟာလားအရှင်မင်းကြီးရဲ့ခြေနှင်းကျိုးတစ်ချောင်းတော်မှမယူဘူးလို့အာဗြဟံတုတ်ပြန်လိုက်တဲ့အခါမှာသူ့အိမ်မှာဖွာပြီးသူ့အိမ်မှာတင်တန်းပေးတဲ့338ယောက်ရဲ့စိတ်ထဲမှာတစုံတစ်ခုဖြစ်ပြသွားနိုင်တယ်။ငါတို့ကောင်းဆောင်ကဘယ်လိုကောင်းဆောင်လဲ။ဒါဘာအပံမှမထွက်လာဘူးနော်။ဘာအပံမှမထွက်လာ။ကျွန်တော်ပြောချင်တာပါလေ။သူ့ငယ်သားတွေကစိတ်နှခွမရှိ။စိတ်နှခွမရှိ။ Now သူတို့လိုက်တိုက်တဲ့အခါမှာ15ကိုပြဖတ်ပေးပါ။ဂျော်ဒန်မြစ်15ကပောက်15ညကမိမိလူတို့ကိုခွဲ၍တိုက်စီတဲ့ဖြစ်လောက်ကြံပြီးလေဓမ္မတက်မြို့မြောက်ဘက်ဟောဘမြို့တိုင်အောင်လိုက်တန်သည်ကျွန်တော်ဘာယုံကြည်လဲဆိုရင်အာဗြဟံသူတို့ခေါ်တဲ့အခါမှာသူတို့လိုက်သွားကြတဲ့ကရှုံးခဲ့လို့ရှိရင်ဘယ်လိုလုပ်မလဲဆိုတဲ့စိတ်ဓာတ်က318ယောက်ရဲ့နှလုံးသားထဲမှာလုံးဝရှိမှာမဟုတ်တချို့နိုင်ငံခြားစကားပုံတွေမှာရှိပါတယ်သူတို့ဘာပြောဆိုရင်ကျွန်းကိုသိမ်းချင်ရင်တဲ့သင်းမောတွေလှေတွေအားလုံးကိုဖျက်ရမယ်ကျွန်တော်မြန်မာနိုင်ငံရာဇဝင်မှာတော့ဘရင်အောင်ဖောင်ဖြတ်ဆိုတဲ့လိုမျိုးပေါ့
ကျုံးသွားတိုက်တဲ့အခါမှာကျုံးတော့ချပြီးတာနဲ့ကိုပါလာတဲ့ကလေးတွေသင်္ဘောတွေအားလုံးကိုမိရှို့ဖျက်ဆီးလိုက်ပြီးရင်အဲ့ကျုံးကိုမနိုင်အောင်တိုက်တော့မဟုတ်ရင်ဘာဖြစ်နိုင်လဲ option တစ်ခုရှိလို့ရှိရင်စစ်ရှုံးရင်ပါလာတဲ့ကလေးတွေသင်္ဘောတွေကိုထွက်ပြေးမယ်စစ်နိုင်ရင်တော့ဒီကျုံးကိုသိမ်းမယ်ဆိုတာဖြစ်သွားနိုင်တယ်ဆိုတော့ဒီမှာလည်းကျွန်တော်မြင်ပါတယ်အာဗြဟံရဲ့ငယ်သားတွေကစိတ်နှခွမရှိဘူးနိုင်မလားရှုံးမလားဆိုတဲ့စိတ်မရှိဘူးဒီစစ်ပွဲမှာငါတို့နိုင်ကိုနိုင်ရမယ်ဆိုတဲ့စိတ်ဓာတ်ဒါကြောင့်ဒါဝိဒ်ရဲ့စစ်တပ်ထဲမှာရှိတဲ့ဇာဗုလုန်အမျိုးသားတွေနဲ့ပတ်သက်ပြီးကျမ်းစာမှတ်တမ်းတင်တဲ့အခါမှာဇာဗုလုန်အမျိုးသားတွေရဲ့အာသာချက်ကစိတ်နှခွမရှိဘူးတဲ့အဲ့အတွက်ကြောင့်တက်အခင်းချင်းမပြတ်ဘူးသူတို့စစ်ချီနိုင်တယ်စစ်တိုက်နိုင်တယ်ဒါအသင်းတော်မှာကျွန်တော်တို့ယုံကြည်သူအချင်းချင်းကြားထဲမှာစိတ်နှခွမရှိဖို့အမတန်မှအရေးကြီးပါတယ်စိတ်နှခွဆိုတာတစ်ဖွဲ့ကဒါလုပ်မယ်ကိုတစ်ဖွဲ့ကမလုပ်ချင်ဘူးအာဗြဟံအနေနဲ့ပြောဆိုအာဗြဟံကစစ်သွားတိုက်မယ်ပြောတယ်318ယောက်မှာတချို့ကငါတို့ခေါင်းဆောင်ကြီးအာဗြဟံနဲ့လိုက်မယ်တချို့ကြတော့ဟာဖြစ်နိုင်ပါမလားမင်းကြီး၅ပါးတော့မနိုင်နဲ့ဟလာမင်းကြီး၄ပါးငါတို့နိုင်ပါမအဲ့လိုမျိုးမရှိဘူးဗျလိုက်တယ်သူတို့က318ယောက်ကသူတို့မှာဘာတန်တရားမှမရှိဘာမေးခွန်းမှမရှိဘာစောတကတက်မှုမှမရှိသူတို့ဘာဖြစ်လဲစိတ်နှခွမရှိဘူးကျွန်တော်ယုံကြည်တာတော့သူတို့ဒီအနိုင်အတွက်ပဲစိတ်ကူးထားတဲ့သူတွေအောင်မြင်မှုအတွက်ပဲစိတ်ပိုင်းဖြတ်ထားတဲ့သူတွေအောင်မြင်လာတဲ့အခါမှာလေခေါင်းဆောင်ရဲ့စီမံခန့်ခွဲမှုကိုဘာစောတကမှမတက်ဘူးဒါဆိုကျွန်တော်တို့ဒီလောက်ပြင်မန်းနဲ့အသက်အန္တရာယ်ကိုရင်းပြီးတော့တိုက်ထားတဲ့တိုက်ပွဲကျွန်တော်တို့ကစစ်ပွဲမှာရတဲ့ပစ္စည်းတွေခံစားခွင့်မရှိဘူးလားတရားမှမပြောဘူးသူတို့စစ်စတိုက်ကြတဲ့ကသူတို့ရဲ့အဓိကဥတီချက်ကလောတကိုကယ်ဖို့ကျန်တာဘာမှမပါဘူးလောတကိုကယ်ဖို့ကသူတို့ရဲ့အဓိကရည်မှန်းချက်အဲ့ဒီပုံမှာသူတို့အာယုံစိုက်တယ်အဲ့ဒီပုံမှာသူတို့လှုပ်ရှားတယ်လှုပ်ဆောင်တယ်ဒါကြောင့်သူတို့ဘာဖြစ်လဲလောတကိုပြန်ကယ်တင်နိုင်တယ်ပြန်ကယ်တင်နိုင်တယ်ကျွန်တော်တို့ခဏခဏကြားဖို့ပါလိမ့်မယ်ကျွန်တော်တရားဟောရင်လည်းမကြားခဏပြောဘူးလေနော်တခါမှာတဲ့ငှက်တွေနဲ့ညီကြီးပေါ်မှာရှိတဲ့တရဝါလေးနဲ့တိုက်ပွဲဖြစ်တာပေါ့အတောင်နဲ့ပြန်တဲ့အုပ်စုနဲ့ညီကြီးပေါ်ကခြေနှချောင်းတွေရောခြေလေးချောင်းအုပ်စုတွေပေါ့တိုက်ပွဲဖြစ်ကြလင်းတို့ကငှက်အုပ်စုထဲမှာသူကပါဝင်တိုက်ခိုက်တယ်အဲ့နဲ့လင်းတို့မိသွားတယ်ရေပြင်အဖွဲ့တွေကမိတော့လင်းတို့စီရင်ချက်ချတော့မယ်အဲ့မှာလင်းတို့ကပြောတယ်ငါ့ကိုမတတ်ပါနဲ့ငါပြန်တက်တာတော့မှန်တယ်ငါမျက်နှာမင်းတို့သေချာကြည့်ငါမျက်နှာကကြွက်နဲ့တူတယ်ဟုတ်ဘူးလားကြည့်လိုက်တော့ဟုတ်နေတာဟာကြွက်ရုပ်ဆိုတော့ငါမင်းတို့ညီပြင်တက်သားတွေနဲ့တော်ဆက်ပါတယ်နောက်တစ်ခါတိုက်ပွဲဖြစ်ရင်ငါမင်းတို့ဘက်ကပဲပါဝင်တိုက်ခိုက်တော့အဲ့နဲ့နောက်ကတိုက်ပွဲဖြစ်ပေါ့ညီပြင်ဘွားတရဝါတွေနဲ့ကောင်းငင်ကတရဝါတွေအဲ့တိုက်ပွဲမှာတခါလင်းတို့ကအဖမ်းခံရပြန်အောင်အဲ့နဲ့ငှက်အုပ်စုတွေကလင်းတို့ကိုစီရင်ချက်ချတော့မယ်ဘာပြောလဲငါမှအတောင်ရှိတယ်ကြည့်မင်းတို့ကလေထဲမှာပြန်လိုက်တယ်ဒါဘာလဲကန်တာရီဆန်ဆန်ပေါ့နောက်ပိုင်းမှာတဲ့ငှက်အဖွဲ့ကလည်းလင်းတို့ကိုကျင်လိုက်တယ်ရေပြင်အဖွဲ့လင်းတို့ကိုကျင်တဲ့ကမှလင်းတို့ကတော့ဆိုညပဲအပြင်ထွက်ရတယ်ဒါကြောင့်လင်းတို့တွေကညမှဟာလားအမောင်ကိုအမိပြုပြီးအစာရှာတယ်ဆိုပြီးတော့ပါစက်ရာဆိုတော့ဒန်တာရီဆန်ဆန်ပြောချင်တာလင်းတို့ကဘာလုပ်လဲစိတ်နှခွနောက်အမေရိကန်ပြည်တွင်းစစ်မှာကျွန်တော်အားလုံးသိပါတယ်ဒီသမရလင်ကုန်းဥစသမရလင်ကုန်းကိုကြောက်ထောက်ခံပြုတဲ့ဒီနက်ပြရောင်ဝစ်စုံဝစ်တဲ့အပြာရောင်တပ်ဖွဲ့တွေနဲ့ဒီဘာခေါ်မလဲကျုံပိုင်ရှင်စနစ်ကိုဆက်ပြီးအသက်သွင်းခြင်းနဲ့မိခိုးရောင်ဝစ်ထားတဲ့အဖွဲ့တွေပြည်တွင်းစစ်ဖြစ်တာအမေရိကန်တောင်ပိုင်းနဲ့နောက်ပိုင်းစစ်ဖြစ်တယ်အဲ့ဒီစစ်ပွဲမှာလူတစ်ယောက်ကအများလူလေကြသူကသူသွားမဲ့နေရာကတောင်ပိုင်းစစ်တပ်တွေလည်းရှိတယ်မြောက်ပိုင်းစစ်တပ်တွေလည်းရှိတယ်အဲ့တော့ဘာလို့ဆိုရင်အပေါ်ပိုင်းကိုမိခိုးရောင်အင်ကြီးဝစ်တယ်အောက်ပိုင်းကိုနက်ပြရောင်ပေါင်းပြီးအပြာရောင်တပ်ဖွဲ့တွေကသူ့ခန္ဓာကိုယ်မှာအပြာရောင်တွေ့ရင်သူ့ကိုမပြစ်အောင်မိခိုးရောင်တပ်ဖွဲ့တွေကသူ့ခန္ဓာကိုယ်မှာမိခိုးရောင်တွေ့ရင်မိခိုးရောင်မပြစ်အောင်သူကအဲ့လိုခွာချက်ပေါ့ဗျာဒါသူထင်တယ်လို့မဖြစ်လာဘူးဗျာအဲ့ဒီနှစ်ဖက်တပ်တွေစိုင်ထားတဲ့နေရာမှာသူဖြတ်လျှောက်တဲ့အခါမှာသူ့ခန္ဓာကိုယ်ကမိခိုးရောင်ရောနက်ပြရောင်ရောဖြစ်တဲ့အခါမှာမိခိုးရောင်အဖွဲ့ကအပြာရောင်မြင်တော့ပြစ်တယ်အပြာရောင်အဖွဲ့ကလည်းမိခိုးရောင်မြင်တော့ပြစ်တော့သူကတကယ်ခွေးပြွက်ပြရတာမသိုံတပိတ်ကျွန်တော်ပြောချင်ဒီလူကတစ်ဖက်မှာပြက်သားမရတည်ဘူးဗျစိတ်နှခွအာဗြဟံရဲ့318ယောက်ဟာစိတ်နှခွမရှိပါခေါင်းဆောင်ကြီးအာဗြဟံရဲ့ဥဆောင်မှုနောက်မှာတရားသူတို့နာခံတယ်ညရင်းချင်းသွားတယ်ဆိုသူတို့သွားတယ်
给俺都把比西马没有家养了表演，好给呗。表情呐，这罗地，谁那块么西的都得撇的，这叫老干嘛熬米的都得积累吧。ကိုလုတ်တဲ့အလုပ်တစ်ခုတည်းကိုပဲအာယုံစူးစိုက်တဲ့သူတွေအောင်မြင်တာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဒီနေ့စဉ်းစားရအောင်ကျွန်တော်တို့ကယေရှုခရစ်သူရဲ့အနေနဲ့ဘယ်လိုစစ်တပ်ကြီးထဲမှာကျွန်တော်တို့ပါဝင်နေလဲ။အာဗြဟံစစ်တပ်ကိုကျွန်တော်ဏိကုံးပြန်ချုပ်မယ်ဆိုရင်အိမ်လိုက်ပွားတဲ့သူများနဲ့ဖွဲ့စည်းထားတဲ့စစ်တပ်ဖြစ်တယ်။လက်နဲ့တပ်ဆင်ထားတဲ့စစ်တပ်ဖြစ်တယ်။သင်္นานပေးထားခြင်းခံရတဲ့သူတွေနဲ့ဖွဲ့စည်းထားတဲ့စစ်တပ်ဖြစ်တယ်။ဦးဆောင်တဲ့ခေါင်းဆောင်ပေါ်မှာယုံကြည်မှုရှိတဲ့လူတွေနဲ့ဖွဲ့စည်းထားတဲ့စစ်တပ်ဖြစ်တယ်။ညီညွတ်မှုရှိတဲ့သူတွေနဲ့ဖွဲ့စည်းထားတဲ့စစ်တပ်ဖြစ်တယ်။စိတ်နှခွမရှိသူများနဲ့ဖွဲ့စည်းထားတဲ့စစ်တပ်ဖြစ်တယ်။ဒီကျွန်တော်တို့ကိုစစ်တပ်က21ရာစုအသင်းတော်တွေကိုမေကုံမေးနေပါတယ်။မင်းတို့ကောယေရှုခရစ်သူရဲ့များအနေနဲ့မင်းတို့ကောဘယ်လိုစစ်တပ်မျိုးလဲ။မင်းတို့ခရစ်တော်နဲ့ဒုတိယချင်းမွေးပြီလား။ဝိညာဉ်ရလက်နဲ့တွေတက်ဆင်ထားခြင်းခံရပြီလားသင်္นานတွေရောပြီးထားခြင်းခံရပြီလားကောင်းဆောင်မှုမင်းတို့ဘယ်လောက်ယုံကြည်နေလဲနောက်တလုံးတော်ဟာဒီဖြစ်မှုညီညွတ်မှုဘယ်လောက်ရှိလဲစိတ်ဟလားအာယုံစူးစိုက်မှုတစ်ခုတည်းရှိလားစိတ်တစ်ခွရှိလားဒီနေ့မိမိကိုမိမိပြန်လဲစမ်းစစ်ဆင်ခြင်ဖို့ဖြစ်ပါတယ်ဒါကြောင့်တတတီတီမှာအာဗြဟံရဲ့စစ်တပ်ကနေကျွန်တော်တို့သင်ခန်းစာယူပြီးတော့မှလာမဲ့လာလက်တော့အနာဂတ်ကာလမှာယေရှုခရစ်စစ်သူရဲ့များပြီးအမှုတော်များကြီးထဲမှာပါဝင်တဲ့အခါမှာအာဗြဟံစစ်တပ်ကဲ့သို့တကယ်ပဲဘုရားနှစ်သက်လူလာတဲ့အသက်တာနဲ့တိုက်ပွဲဝင်တဲ့သူတွေဖြစ်ဖို့ကျွန်တော်တို့ကတော့အားဖြင့်တိုက်တွန်းအားပေးချင်ပါတယ်။ရောက်တဲ့မှာဘုရားရှင်ကောင်းချီးပေးပါစေ။ခဏလေးနှုတ်ကတော်တဲ့စတော့အနာဖြစ်ပါတယ်။ယေရှုရှင်ဖဒီနေ့အာဗြဟံဤစစ်တပ်အားဖြင့်သားတို့ကိုစကားပြောတော့ကြောင့်ယေရှုတင်ပါတယ်။အာဗြဟံစစ်တပ်ရဲ့ပုံသက်တွေကိုသားတို့သည်နှုတ်ကတော်ကြားနာခြင်းကနေတဆင့်သင်ခန်းစာယူပြီးတော့မှလိုက်လျှောက်နိုင်ဖို့အတွက်ဘုရားရှင်မဆာပါနောက်ရှိတဲ့ယာမန်သမ ्या ကိုယေရှုပြိုင်တဲ့သောနာမနဲ့စတလက်ထေရှားဖြစ်ပါတယ်။ဘုံနာမတက်တာထင်ရှားစေပါ။တဲ့တော်ထဲမှာသားတို့ရဲ့တမန်ကျမ်းစာသင်ကြားခြင်းမှုရကိုပြန်လဲစက္ကန့်အနှံ့တဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမားကြောင့်ဝန်ခံလဲရှင်ယေရှုပြိုင်တဲ့သောနာမနဲ့ချီးမွမ်းတဲ့ချိန်တိုင်းကိုလက်တော်၌စက္ကန့်အနှံ့ပါတယ်။အပထာဝရကဆတ်တော်ဘုရားရှင်။အာမင်။ကြောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေတော့။